ရောပရာချန်နယ်ကိုအားပေးနားဆင်နေကြတဲ့ပရိသတ်များအားလုံးမင်္ဂလာပါရှင်။ဒီကနေ့မှာပရိသတ်များအားလုံးကိုတင်ဆက်ပေးမယ်စိတ်ဝင်စားစရာဇာတ်လမ်းကြောင်းလေးကစာရေးဆရာဒရေးဆက်ကရေးသားထားတဲ့နေမောင်ပါဝင်သောကိညာမော်ဝင်ကျိုးလို့များတဲ့ဇာတ်လမ်းကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ပရိသတ်များအားလုံးကလိုက်ပါခံစားနားဆင်ပေးပါဦး။တင်လက်စာရေးကျမတို့ channel လေးကို subscribe နဲ့ notify bell လေးနှိပ်သွားပေးဖို့အတွက်လည်းတောင်းဆိုပါစေရှင်။အားလုံးကိုကျေးဇူးတင်ပါတယ်။ဒါဆိုရင်ဇာတ်လမ်းလေးကိုခုပဲစတင်လိုက်ပါပြီ။မြန်မာနိုင်ငံနေရာနဲ့ပြားမှာတရေကျန်းတဲ့အိမ်ကြီးမျိုးပါဝင်အိမ်များ၊ကျောင်းများ၊ဇရက်များအဆောက်အဦပါများစွာတို့လည်းတစီတရေတို့ချောင်းလန်လေးရှိတဲ့အဖြစ်ပြက်များရှိခဲ့ကြပြီ။ထို့အတူကဘာရဲရဲတို့မှလည်းတလုတ်ကဲတို့တစီတရေချောင်းလန်နဲ့အဆောက်အဦများနေရာများစွာတို့ရှိကြပါရဲ့။တစီတရေနဲ့ပတ်သက်တဲ့စူးစမ်းလေ့လာမှုများလည်းအများပြားရှိခဲ့ကြတယ်။နာနာဘဝလို့ခေါ်တဲ့ဝိညာဉ်များနောက်ကိုခြေရာကောက်ကလိုက်လံရှာဖွေတဲ့နာနာဘဝမျိုးစုံများပင်ရှိခဲ့ကြပါတယ်။ဒီလိုတစီတရေတို့နောက်ကိုခြေရာကောက်လိုက်ကြတဲ့နာနာဘဝသူတေသည်နာနာဘဝမျိုးစုံတို့ဟာကဘာပေါ်မှာတရေအချောက်ဆုံးနေရာများနဲ့ဒူးဆန်းတဲ့ဝိညာဉ်ဓာတ်ပုံများကိုပေါ်ထုတ်တင်ပြနိုင်ခဲ့ကြပါတယ်။ကဘာပေါ်ရှိတရေအချောက်ဆုံးနေရာများတွေမှာဆယ်နေရာကိုရွေးနှုတ်ပြီးတော့ဖော်ပြခဲ့ကြလေ။လွန်ခဲ့တဲ့နှစ်ပေါင်းတရာကျော်အချိန်ကာလမှာရှိခဲ့တဲ့မြန်မာနိုင်ငံရဲ့အခြေအနေဟာနိုင်ငံတကာမှာမျက်စိကျလောက်အောင်သဘာဝတည်ရဲ့ဇာတာပေါ်များတဲ့နိုင်ငံတစ်နိုင်ငံဖြစ်ခဲ့တယ်။မြန်မာနိုင်ငံအလဲပိုင်းနဲ့အောက်ပိုင်းဒေသများမှာအရှံပဲထွက်တဲ့စံစဘာအလဲပိုင်းနဲ့အထက်ပိုင်းဒေသများမှာပေါက်တဲ့ကျုံပြေကရိုတဲ့မွေးစတဲ့တံမိုးရှိတဲ့တစ်များမိုးကုတ်တနယ်လိုတူးချင်တဲ့နေရာတူပရများစတဲ့ကြောက်မြတ်ယတနာများရခြင်းဖားခဲ့နေတဲ့ကြောင့်ဘယ်နေရာတူတူကြောက်စင်းရခြင်းခဲမဲ့ဖြူအပြိုင်နဲ့ဘောငွေရွှေအစရှိတဲ့တတ်တို့များရေနံအစရှိတဲ့တဘာဝတွင်းထွက်ပစ္စည်းတို့မှာမြန်မာပြည်နေရာအနှံတူးဖို့ယူလို့မကုန်နိုင်အောင်ပေါများစွာရှိခဲ့ပူပါတယ်အဲ့ဒီချိန်တွေကိုနိုင်ငံခြားသားများကမျက်စိကျခဲ့ကြလို့နီးပရိယံမျိုးမျိုးသုံးကမြန်မာနိုင်ငံကိုတိုက်ခိုက်သိမ်းပိုက်ခဲ့ကြပါတယ်ဒါမဲ့နိုင်ငံခြားသားများကတချို့လောက်သာထုတ်ယူနိုင်ပြီးအတော်များများကြံခဲ့ကြတယ်။နေပေါင်းတရာကျော်များစေကြိုက်ထုတ်ယူခဲ့ကြတော့လေမကုန်ပြီ။နောက်ပိုင်းမြန်မာနိုင်ငံလွတ်လပ်ရေးရခဲ့ပြီးနောက်ပိုင်းမှာတော့ခေဆက်ဆက်အုပ်ချုပ်ခဲ့သူများကအမြင့်ကျယ်ကျယ်နဲ့၎င်းတို့ထုတ်ယူဖို့မတတ်နိုင်တဲ့တယံဇာရများကိုအိမ်နေချင်းတိုင်းပြည်များကိုကိုပစ္စည်းမဟုတ်တလို့ဈေးချိုချိုနဲ့လက်ညှိုးထိုးကရောင်းစားခဲ့ကြတယ်။ကျွန်သိရေနံစံစဘာကြောက်စိန်ကျင်းနီရွှေငွေစားရတွေကိုရောင်းချခဲ့ပါတယ်။ထို့ယူခင်ရသူများကတစ်တော်များကိုအပြောင်ရှင်းနေတရုတ်နိုင်ငံမှာတိတ်ခုတ်လဲရင်ကြီးလေးတဲ့အပြစ်ဒဏ်ပေးတော့လေမြန်မာနိုင်ငံတွင်းကိုဝင်ရောက်ခုတ်ယူတဲ့အခါမှာအပင်သားမကပဲအမြစ်ပါတူးယူကြပါတယ်။တောင်များကိုအလုံးလိုက်တည်ယူလို့မရတဲ့အခါဖြိုယူတယ်။မြစ်ကြီးလေးစင်းကိုပါတိမ့်ပိုက်ယူဖို့ကြိုးစားလာကြတယ်။နောက်ဆုံးမြန်မာနိုင်ငံမှာအမျိုးသမီးများကိုပါဈေးပေါ်ပေါ်ဖြင့်ဝယ်ယူကြတယ်။လူကုန်ကိုချင်းကိုတတိယရောက်ဓာစီကြတယ်လို့ကျွေးကြော်တန်များနဲ့ကျွေးကြော်ဓာစီနေတော့လေမရေမတွက်နိုင်တဲ့အမျိုးသမီးများတရုတ်ပြည်ဘက်ကိုရောက်ကုန်ကြတယ်။မွေးရဇေဝများကိုထိန်းချုပ်သည်လို့ပြောနေနေလော်လီကားများနဲ့ဝင်ရောက်လာတယ်။မလွဲသာလို့ဖမ်းမိတော့လေပိုင်ရှင်မပေါ်တဲ့မွေးရဇေဝများဖြစ်ရတယ်။သတင်းစာများမှာတစ်တော်နဲ့တစ်ပင်ချစ်ခင်သည့်လူမျိုးတစ်ပင်ကိုနှစ်စင်ဆိုင်ရွှေတိုက်ကိုစုဆိုရဲဆောင်ဖို့များကိုနေ့စဉ်တွေးကြရတယ်။တပတ်မှာတလူပြောရင်းနဲ့တပတ်မှာလည်းတစ်တော်များကိုပြောင်းအောင်ခုတ်ခဲ့ကြတယ်။ဆောင်ဖို့နဲ့ညီအောင်တစ်ပင်တော့ပြန်ဆိုင်ပါရဲ့။ဒါပေမဲ့ကျုံးပင်မဟုတ်ပဲတခြားပင်များဖြစ်နေတော့ဘာမှအသုံးမတည့်ခဲ့ပြီ။မြန်မာနိုင်ငံကိုနေပေါင်း90ကျော်များကြာအောင်တင်ပိုက်အုပ်ချုပ်ခဲ့ကြတဲ့အချိန်ကာလအတွင်းမြန်မာနိုင်ငံလုံးဘာမှမကြံအောင်လက်ညှိုးထိုးရောင်းစားသွားခဲ့ကြတယ်။၎င်းတို့လူစုကတော့တတမကဆဲသက်စားလို့မကုန်အောင်ကျွဲဝချမ်းသာသွားခဲ့ကြတော့လေမြန်မာတပြည်လုံးကတော့ဆင်းရဲတွင်နေခဲ့ကြတယ်။အာနာရှင်များနဲ့အပေါင်းအသင်းပြုတ်လုံနိုင်တဲ့လူတစုတချို့လည်းဘီလျံနာဘဝရောက်ခဲ့ကြပါတယ်။မြန်မာနိုင်ငံရဲ့အထက်အခြားကြတဲ့နေရာများစီးပွားရေးလုပ်ငန်းများအားလုံးသူတို့လက်ထဲရောက်ကုန်ခဲ့ကြလိမ့်ပြီ။မြန်မာနိုင်ငံမှာတည်တော်များလည်းမရှိတော့ပြီ။မြန်မာနိုင်ငံမှာတည်တော်များလည်းမရှိတော့ပြီ။1950ခုနှစ်ဝင်းကျင်လောက်ကဆိုရင်ပြင်ရဲတည်တော်ဘကိုးရုံမတည်တော်နဲ့အထက်ပိုင်းရှိအဓိကရတည်တော်များမှာလူတယောက်တိုးဝင်ဖို့ပင်မလွယ်လောက်အောင်ကောက်လာပြီးအထက်ပိုင်းတည်တော်များမှာဂျုံပြေကရိုအစရှိတဲ့တန်ဖိုးရှိတဲ့တည်တော်ကြီးများမှာအပင်ချင်းရှက်အကိုင်းခက်ချင်းဆက်ကနေပြောက်မတိုးအောင်ကောင်းကြတယ်
အပိုင်းဒီရတဲ့မြဝကျုံပေါ်တေတော်ကြီးများမှာလေကနေစိုးပင်ညပပင်ကဗလာပင်အစရှိတဲ့တိပင်ကြီးများနဲ့ညို့နေအောင်ကောင်းလာပါတယ်တေတော်ကြီးများမှာရှိကြတဲ့စင်ချာကြတဲ့မွေဝဝမိချောင်းမြောင်းစားတဲ့တော်ရိဆိုင်တို့ကလေတက်ဆိုင်ရတော်များမှာရှိကြပါတယ်ဒါကြောင့် တော်အကြောင်းတောင်းကြောင်းများကိုစိတ်ဝင်စားအောင်ရေးမယ်ဆိုပါကခြံခွေးရ၅၀ပြည့်နှစ်နောက်ပိုင်းကာလများကသာအခြေတည်ပြီးရေးရခြင်းဖြစ်ပေ။အခုပေါ်ပြမယ့်အချိန်ကာလမှာခြံခွေးရ၅၀ပြည့်နှစ်ဝန်းကျင်ဖြစ်ပါတယ်။နေရာကအဲဒီအချိန်ကာလကအတွားလာခက်ခဲလာလို့လူသူအယောက်ပေါက်နေတဲ့ဂတုကနန်ဒေသဖြစ်ပါတယ်။ဂတုကနန်ဒေသဟာပင်လယ်ကူးမြို့နယ်အတွင်းပါဝင်ပြီးတော့တောင်မြင့်ကြီးများဝန်းရံလျက်ရှိတ
ပေးနေထောင်ကျော်၃၄ပါးမြင့်တဲ့တောင်များဝင်းရံထားလျက်ပေးနှထောင်နေရာတဆယ်မြင့်တဲ့လက်က၃တောင်နှထောင်၆၅၈ပေးမြင့်တဲ့၃ထက်၄တောင်အဲ့ဒီ၃ထက်၄တောင်နဲ့မင်းမွေးမှာတမောချောင်းနဲ့၁၄တောင်တို့ရှိကြတယ်။အဲ့ဒီတောင်များရဲ့တခြားတစ်ဖက်မှာတော့ပေပေါင်း၂၅၂၈ပေးမြင့်တဲ့နွားလပုတောင်ရှိပါတယ်။ဒါဖြင့်၂၅၉၈ပေးမြင့်တဲ့ပင်ပေါ်တောင် ပေပေါင်း၂၉၂၄ပေမြင့်တဲ့အုံးပင်တောင်နဲ့ပေပေါင်း၂၄၉၉ပေမြင့်တဲ့ရိုးမတောင်တို့ဟာဂရုကနန်ဒေသအားဝန်းရံထားကြပါတယ်။အဲ့ဒီတောင်များမှာဈေးဖြူတောင်နဲ့ကြီးမှပါဝင်ကြလေဒိုတောင်များကတာမန်အမြင့်ပေရှိတဲ့တောင်များသာဖြစ်ကြပြီးအရှေ့ဘက်တကြောမှာဈေးကထားတဲ့တောင်ကြီးများကပုံမြင့်ကြပါတယ်။ဂရုကနန်ဒေသရဲ့အရှေ့မြောက်ဘက်မှာပေပေါင်း9,956ပေမြင့်လေအရှေ့ဘက်မှာပေပေါင်း3,156ပေမြင့်တဲ့မှန်ကင်းတောင်ကြီးရှိတယ်။အနောက်ဘက်မှာတော့ပင်လယ်ဝူးဒေသမှာညနေမိတ်အစုံကိုမိုးမြင့်ကပိုင်းခြားထားလျက်မိုးမြင့်မှာကြောက်တန်းကြောက်ဆံများပေါ်လာလို့တေးပေါင်များမျောချဖို့အသုံးပြုလို့မရပေ။အချိန်ပြင်းစွာနဲ့စီးလာတဲ့ရေစီးရဲ့ကြောက်တန်းကြောက်ဆံများက ကန်လန့်ခန်နေလို့အဲ့ဒီနေရာတဝိုင်းမှာဝဲကရော့ကြီးများရေတကုန်ကြီးများကိုဖြစ်ပေါ်စေပါတယ်။ဝဲကရော့ကြံပြီးတော့ကြောက်ဆောင်ကြောက်တဲများပေါ်လာလို့တဲဖောင်နဲ့တော်လည်းကောင်းလေနဲ့တော်လည်းကောင်းသွားလာလို့မရပါ။တောင်မြင့်ကြီးများပေါ်လို့ကြောက်ကပားကြီးများကနေရာမလဲရှိပါတယ်။ဒါကြောင့်ရှင်းနဲ့တော်လည်းကောင်းခြေလင်းနဲ့တော်လည်းကောင်းသွားလာလို့ခက်ခဲတယ်။ဒါကြောင့်ရှေးခဲခါကဂရုကနန်ဒေသမှာတခြားဒေသများမ
ာပါတယ်အဲ့ဒီတတော်ကြီးများမှာကျွန်ပြင်ကလေးဖက်ဝင်းပြင်းမာစီတူတင်မွေးပင်ပေါ်တယ်တင်မွေးမှာအမြုတ်တေတမျိုးဖြစ်ပြီးမဟာကားလို့ခေါ်တဲ့တစ်တမျိုးမှာရပြည့်တင်မွေးမှာကြောက်တူးသလိုကံကောင်းမှရနိုင်တဲ့အမြုတ်တေတမျိုးဖြစ်ပါတယ်အဲ့ဒီတင်များပြင်နေရအနက်မှာကျိန်တော်ဝါတော်ကြီးများကလည်းလူလိုမပေါအောင်ကောက်လာပါတယ်။ဒါပြင်ဆေးဘက်ဝင်အပင်များဖြစ်တဲ့လက်ဖက်၊ဟင်းပြင်၊ရင်းပြညူ၊ရင်းပြဖြူ၊ကျင်းပြန်၊ပိန်းပြန်၊နှင်းနှင်းနဲ့ကမုန်းပင်မျိုးမျိုးတို့ရှာဖွေတွေ့ရှိနိုင်ပါတယ်။ဒီနေ့မှာသုံးထက်ကြီးတောင်နဲ့မနီးမွေးမှာရှိတဲ့ဓမောချောင်းကြီးရဲ့နေရာကိုလူရွယ်၃ယောက်တို့ရောက်လာကြပါတယ်။အဲ့ဒီ၃ယောက်မှာတခြားမဟုတ်ပေမော်ခါရွာမှာနေကြတယ်။နေမောင်စောတီငမဲအောင်တို့၃ယောက်ပင်ဖြစ်ကြပါရယ်။၎င်းတို့၃ယောက်စလုံးမှာအသက်၂၅နှစ်အရွယ်ခန့်ရှိကြပြီးလူပြိုလူလူများဖြစ်ကြပါရယ်။သူတို့ဟာမိုးဆိုးလုပ်ကိုဆွဲဆွဲမြင်းမြင်းမလုပ်တော့လေ။ဒေါတောင်ကိုသွားကြရတဲ့အခါမှာလေးများဓာလန်လည်းနဲ့စရာတွေကိုတော့ပြည့်စုံအောင်ယူဆောင်လာကြရယ်။သူတို့ရောက်လာတဲ့နေရာမှာလူသူအယောက်ပေါက်နေပြီးတောနဲ့လာတဲ့နေရာဖြစ်ပါရယ်။အဲ့ဒီနေရာကိုလာရောက်ကြခြင်းမှာတင်မွေးအမျိုးတွေရှာဖွေဖို့တွေတကူတကတက်လာကြခြင်းဖြစ်လေတမောချောင်းမှာတိတ်တော့မကြိလာပြီဒါပေမဲ့လူသူအယောက်ပေါက်နေတဲ့အဲ့ဒီချောင်းများတွိုင်းမှာတင်မွေးအမျိုးတွေရနိုင်တဲ့မဟာကာပင်များရှိရဒါကြောင့်တကူတကတက်လာကြခြင်းဖြစ်ပါတယ်အခုလေထိုချောင်းဘက်ကိုတခါတရံရောက်ဘူးတော်လေတလူနှစ်နှစ်ဆက်ဆက်ကြည့်ရှုဖို့ရောက်လာခြင်းမဟုတ်ပဲဖြတ်သွားပြက်လာသဘောမျိုးနဲ့ရောက်လာကြခြင်းဖြစ်ပါတယ်တို့ရောက်တာတနည်းကအရင်ညာတဝိုက်ကိုလှဲ့လေပြီးတော့တင်မွေးရှာဖွေကြပါတယ်။တင်မွေးရှာဖွေရဲ့အလုပ်မှာကြောက်တူးတဲ့အလုပ်လိုပဲကံတရားနဲ့တက်ဆိုင်တဲ့အလုပ်မျိုးဖြစ်ပါတယ်။ကြောက်တူးတဲ့အလုပ်ကလည်းဘယ်ကြောက်အောင်မဲမမသိရကြောင်းစံတော်ဝါတူးကြရှာဖွေကြရတယ်။တင်မွေးရှာဖွေရဲ့အလုပ်ကလည်းအဲ့ဒီတိုင်းပဲဖြစ်ပါတယ်။မဟာကာတိပိန်ပေါင်းများစွာမှာဘယ်တိပိန်မှာတင်မွေးရှိမီကိုမသိရလို့စိတ်ထင်နဲ့တင်တော်တဲ့တိပိန်များကိုလဲဖြက်ရှာဖွေကြရတယ်။
ကံမရှိလို့တော့လည်းကောင်းအစင်မသိလို့တော့လည်းကောင်းတိပင်များစွာလဲပြလို့ပိုင်းတဲ့ရှာပွေတော်လေတကြက်သားနှစ်ကြက်သားပင်မရတတ်ပေကံကောင်းတဲ့အခါမျိုးမှာတိတပင်လဲပြရုံနဲ့ပင်တိမွေးကိုပေးတဲ့ချိန်နဲ့ရတတ်ကြတယ်ဒါတဲ့ကံကောင်းသူများကသူ့လိုလိုလဲကြပြီးဆွေးမိနေတိများရေမှာတိမွေးအတုံးခဲလိုက်တွေ့ရတတ်ပေတခါတည်းရင်တခြားသူများက တိပင်စီတိပင်လုံးလဲပြီးပိုင်းတဲ့ရှာဖွေပါတော့လေမတွေ့လို့အတိုင်ထားခဲ့ရတယ်။နာမရောက်လာသူများကသူတို့မရှာဘဲထားခဲ့တဲ့တိပင်အပိုင်းပြက်ထဲမှာမမျော်လင့်မဲ့တိမွေးတို့များအစဉ်သင့်တွေ့ရတဲ့တာမျိုးလေးရှိပါတယ်။နေမတို့တော့ရဟာတဏီကိုနေရာအနက်ကိုတိမွေးရရှိနိုင်တဲ့မဟာကပင်များလိုက်ရှာကြတယ်။တမောချောင်ရိုးတခြားမှာမဟာကပင်အတော်များများကိုတွေ့ရပါတယ်။တိမွေးရှိနိုင်မဲ့ထင်တဲ့တိပင်တချို့ကိုလဲပြက်ရ
ตมอชาวโหชาวปูจาตอเลชามยาเป็ดอเนียกูยอลาจาบาเรตมอชาวโหชาวปูจาตอเลชามยาไปกูตะคามะไม่อยากพูแกจาบิจาจาด้วยเตมะเมนเตมะอะเตสันผิดนี่จาบาเรตะเนียโดทูจาเรเมียนกวนโหเมียนด้วยจาเรตมอชาวเยฮูเป็ดแกเนดีเป็ดแกมาจ้วงเป็ดเนเป็งป่องนี่เลตะเป็งลงอเนยอย่างต้านนี่เลจ้วงเนเป็งอะเมียวซาผิดบาเรจ้วงเป็ดมาอะผิวๆๆอวายาวนันนุ้ยตายาวอเนยอย่างมาชีฮาอะผิวอย่างเนอวายามา ပေါ်လာပြီးတော့အနဲ့ယောင်တန်းနေတဲ့အပေမျိုးမှာရှာပါလာတယ်။အနဲ့ယောင်မှာတပင်လုံးမဲနဲ့နေခြင်းမျိုးမဟုတ်ပဲအပင်နဲ့အရွက်တို့မှာအနဲ့ယောင်တန်းနေခြင်းမျိုးဖြစ်ပါတယ်။ဒုစရနဲ့အချက်မှာတမောချောင်းဟိုဘက်ကနေဒီဘက်ကနေရှိကြတယ်ကျွန်းနဲ့ပင်နဲ့ပင်မှာလူစားပြိုးထားတဲ့တိပင်များကဲ့သို့တညီတဲ့တရွေတွေတပုံစံနဲ့ရှိနေကြခြင်းမျိုးဖြစ်ပါတယ်။ကျွန်းနဲ့နေပင်မှာလားတညီတဲ့ဖြစ
ပြောဆိုတိုင်းမျိုးချောင်းနဲ့မနေမွေးနေရာမှာပဲစကိုင်းချကြလေအချိန်ကာလမှာစောက်ကိုနေကူးကာလကူးပြောင်းစာချိန်ဖြစ်တော်လေအေးတက်ကရှိနေသေးရေမြောက်ပိုင်းချိန်ရောက်တော့နေမောနေပွဲများကြာစင်းလာရေကောင်းကင်မှာလာရောက်ရှိတော်လေဝူရဝါလောက်တာအလင်းရောင်ရှားပါရေဒီမှာတို့တို့ရမှာချောင်းနဲ့မနေမွေးနေရာမှာရှိရေကူပေါက်တပေါက်ကိုဝင်းကအပေါဝါမှာမီးဖို့ထားရေ ပါလာတဲ့စားသားများကိုချက်ပြုတ်စားသားပြီးနောက်တရီတမောအေးကြပါရယ်ကူပေါဝါမှာမီးဖို့ထားရကြောင်းတုံးရစလုံးတနေကိုမောပန်းလာသမျှတရီတမောအေးကြလေညအုပ်ပိုင်းချိန်ရတော့စောတီနဲ့ငမောင်တို့နှစ်ယောက်ကသာနေနေခြားခြားအေးပြော်နေကြတော့လေနေမှာတော့အိတ်မပြောသေးလို့လဲလောင်းရင်းနဲ့နားနေလေအတန်ကြာတော့အပြင်ဘက်မှာစကားပြောတယ်လို့အတန်ကြာလို့နားစွန့်လိုက်တယ် စကားပြောတယ်မှာယောက်ျားတယောက်နဲ့မိန်းမတယောက်တို့အချင်းချင်းပြောဆိုနေကြတယ်အတန်ပြစ်တော်လေအနှဲငယ်ဝေးနေရကြောင်းတဲတဲကိုခွေတော့မကြရပါဘူးနေမဆိတ်ထဲမှာတော့ဒေါ်ရီသွားလာနေသူများအချိန်လုံးမှအဲ့ဒီနေရာကိုရောက်တယ်လို့ထင်လို့ထားမကြည့်တော့ပါအတန်ကြာကြားနေရတဲ့အတန်များကချောင်းဘက်ကိုဆင်းသွားဟန်နဲ့တဖြည်းဖြည်းဝေးသွားလေမကြခင်မှာအဲ့ဒီနေရာမှာတချင်းဆိုရဲ့အတန်များကြားရတယ်စောစောကစကားပြောတယ်ကြားသည်ကမ
ဒါကြောင့်မနေနိုင်တော့လို့နေရာမှာထကာကိုပြင်းကိုထွက်ကြည့်ကြတယ်။အပြင်ဘက်မှာလာရောက်ရှိနေတယ်။တိပင်ရိတ်များရှိတဲ့နေရာဘက်မှာမလင်းတော့လေ။တိပင်ရိတ်လွတ်တဲ့ချောင်းဘက်မှာတော့အလင်းရောင်ရှိနေပါတယ်။တကြင်းတန်ကြားတဲ့နေရာမှာချောင်းဆက်မှာပေါက်နေတဲ့ကျိုးညီနာပင်နှပင်ရှိရာဘက်မှာဖြစ်ပါတယ်။နေမောင်ကစိတ်ဝင်စားလို့အပြင်ထွက်ကြည့်ဖို့ပြင်တော့စောတီနဲ့ငမန်းအောင်တို့နှစ်ယောက်ကနိုးလာကြတယ်။နေမောင်ဘေးသွားမလို့လဲ။အပြင်ဘက်ကတချင်းတန်ကြားလို့ထွက်ကြည့်လိုက်ဦးမယ်။မင်းကလေဒေါ်ရီသွားလာနေရကြားလာပြီ။ဒီချိန်မျိုးမှာတချင်းဆိုနေမှာတော့လူဟုတ်မယ်မထင်ဘူး။ဥစ္စာဆောင်နေနာနာဘဝတွေပဲဖြစ်မှာပေါ့။ငါသဘောပေါက်ပါတယ်။ဒါပေမဲ့အချိန်ကြီးတော့ထွက်ကြည့်လိုက်ဦးမယ်။နေမောင်ကနေဘေးမှာထောင်ထားတဲ့လန်ဒလက်ကိုယူပြီးကိုပြင်းထွက်တော့ကျန်တဲ့ယောက်ကပါမနေတာတော့လို့နောက်မှလိုက်လာကြတယ်။တချင်းတန်ကြားရဲ့ကျိုးနဲ့ညီနောင်နှစ်ပင်ရှိရာရောက်တဲ့အခါမှာတချင်းတန်ကရက်တန်သွားပါတယ်။သုံးယောက်သားအဲ့ဒီနေရာတစ်ဝိုက်ကိုရောက်တဲ့အခါမှာဥစွာနေမောင်ကစတင်တတိပြုမိသွားလေ။ဟိုမှာကြည့်လိုက်ကြစမ်း။ဘာလဲ။ကျိုးနဲ့နှစ်ပင်ကဟိုဘက်နဲ့ဒီဘက်ကားညွန့်ပြီးတော့အပြာချင်းထိနေပါလား။ဟေး။ဒီတော့မှစောဒီနဲ့ငမန်းအောင်တို့ကနေမောင်ပြောသလိုပဲချောင်းတစ်ဖက်ကန်းစီပေါက်နေတဲ့ကျွနဲ့နှစ်ပင်တို့မှာကန်းညွန့်လျက်ရှိတဲ့အပြားချင်းဆက်အရွက်ချင်းထိဆက်နေသည်ကိုတွေ့ရပါတယ်။နေဘက်မှာခရေကဒီတိုင်းဖြစ်နေကြရလား။မဟုတ်ဘူး။နေဘက်ကငါတည်တည်ချာချာကြည့်လိုက်သေးတယ်။အဲ့ဒီတုန်းကတော့တပင်စီပဲခွဲရှိနေတာ
ထူးဆန်းလိုက်တာဒါမျိုးတွေဟာဖြစ်တတ်ပါတယ်သစ်ပင်တွေဆိုတာလည်းအသက်ရှိနေကြတယ်မဟုတ်ကမှလည်းရောဒါကျွန်းဖို့ပင်နဲ့ကျွန်းမပင်ဖြစ်မယ်တင်နေငမန်းအောင်ကပြောပါတယ်ဒါပေမဲ့ဒီလိုထူးထူးခြားခြားဖြစ်နေရတော့ဒါမှန်ဟုတ်မယ်မထင်ဘူးဆရာကြီးဥပန်ကောင်းနဲ့တွေ့ရင်တော့ပြောပြရအောင်မယ်တယ်လို့ပြောပြီးသုံးယောက်သာမိမိတို့စကိုင်းချတဲ့ကူရှိရာဘက်ကိုပြန်လာခဲ့ကြတယ်၎င်းတို့ကူရဲဝင်ပြီးမကြခင်မှာပဲထူးထူးဆန်းဆန်းဖြစ်နေတဲ့ကျွန်းနဲ့နှစ်ပင်ရှိရဘက်မှာစကားပြောတဲ့ပြန်ကြရတယ်။ယောက်ျားတန်နဲ့မိန်းမတယောက်ပြောနေတဲ့အတန်မျိုးဖြစ်ပါတယ်။နောက်တော့အဲ့ဒီနေရာဘက်မှာတာယာတဲ့တချင်းတန်များပြန်ကြရတယ်။အဲ့ဒီချိန်ကလေညာဦးပိုင်းချိန်ကြော်လာပြီဖြစ်လို့တော်ရဲမှာတိတ်ဆိတ်ငင်းသက်စပြုတ်နေချိန်ပြီးလာရောင်တဖြည်းဖြည်းမြင့်တက်လာပြီးနှင်းကြတာကများလာတာကြောင့်တစ်ပင်များပေါ်မှာနှင်းဆက်ကြတဲ့တပြောက်ပြောက်အတန်များပေါ်ထွက်လာတယ်။တပြောက်ပြောက်တပေါက်ပေါက်နဲ့စီးကျက်ဝါကျက်မှန်မှန်ပေါ်ထွက်လာတဲ့အသက်များကတချင်းတန်အားစီးကျက်ဝါကျက်လိုက်ပေးနေတယ်လို့ရှိလျက်ညနေပိုင်းရောက်တော့ညီမတို့သုံးယောက်မှအိပ်ပျော်သွားကြပါတယ်။နောက်တစ်နေ့နနက်ပိုင်းချိန်ရမှသုံးယောက်သာပြန်နိုးလာကြတယ်။ပြန်နိုးလာတဲ့ဂူပြင်ကိုထွက်ကြည့်ကြတဲ့အခါညအပင်ချင်းရှက်အရွက်ချင်းထိဆက်နေတဲ့ကျွန်းနဲ့နေပင်မှာပြန်လဲတက်မက်လဲရှိနေပြီးတပင်ချင်းစီပြန်ခွဲနေသည်ကိုအံ့ဩစွာတွေ့ရပြီးတော့တယ်။သူဆန်တဲ့ကျွန်းနဲ့မောင်နဲ့အကြောင်းကိုဒီမတို့သုံးယောက်ကတွေ့မြင်သွားကြသလိုတခြားရွာများမှတိုးတက်လာတဲ့မိုးဆိုးတချို့ကလည်းတွေ့မြင်သွားလို့အဲ့ဒီတဲ့ရင်ကအတော်ပင်ပြည့်နှံ့သွားပါတယ်။ဒီမောင်ကရွာကိုပြန်ရောက်တဲ့အခါအဲ့ဒီရွာမှာနေထိုင်တဲ့အသက်အရွယ်ကြီးလာပြီဖြစ်တဲ့အဘဦးဘိုးလူကိုမင်းမြန်ကြည့်ရလေ။ဦးဘိုးလူမှာကတူးအမျိုးသားတဦးဖြစ်ပြီးအဲ့ဒီအရက်မှာပဲတသက်လုံးနေထိုင်လာခဲ့တဲ့ရှေးမီနောက်မီလူကြီးတဦးဖြစ်ပါတယ်။ငယ်ရွယ်စဉ်ကမောဆူလုံးနဲ့ဒိုနီယာများကိုလက်လေသွားခဲ့ရသူမရောက်ဘူးတဲ့နေရာမရှိသလောက်ရှားပြီရဲ့အဘတော်ရဲမှာကျိုးနဲ့နေပင်တွေ့ခဲ့တယ်တမောချောင်းပြဘက်မှာမဟုတ်လားဟုတ်ပါတယ်ချောင်းတစ်ဘက်ကန်စီပေါက်နေပြီးတော့နေဘက်မှာဒီတိုင်းနေရညဘက်ရောက်တော့အပင်ချင်းကိုင်းပြီးတော့အပြားချင်းထိသွားကြတယ်နောက်ပြီးစကားပြောတဲ့တချင်းတန်တွေလည်းကြားခဲ့ရတယ်ဥဘလူကကိုနှမြမြဝါနေမှာခေါင်းညိပြတယ်အဲ့ဒီကျွန်းနဲ့မောင်းတဲ့အကြောင်းကိုအဘသိသလား။သိပါတယ်။ဒါပေမဲ့ရာဇဝင်တော့မဟုတ်ပါဘူး။အရင်တော့တမောချောင်းကအဲ့ဒီနေရာမှာမရှိသေးဘူး။မြေပြင်အတိုင်းပဲရှိသေးရဲ့။ဟုတ်ကဲ့။ငါတို့ငယ်ရွယ်စဉ်လောက်ကအဲ့ဒီနေရာနဲ့မင်းဝင်းမှာရှိရဲ့ရွာဒီရွာမှာယောက်ျားလေးတယောက်နဲ့မိန်းကလေးတယောက်တို့ချစ်သူပြေးခဲ့ကြတယ်။တော်ရဲမှာသူတို့ချင်းတွေ့နေတော့လူကြီးတွေတိပြီးတော့လိုက်လာတော့ထွက်ပြေးကြတယ်။ညီမကခေါင်းကြီးပြတယ်။နဖက်မိဘတွေကလည်းသဘောမတူကြတော့အတင်းလိုက်ကြတဲ့အခါမှာကြောက်ကြောက်လန့်လန့်နဲ့ပြေးနေအဲ့ဒီနေရာကိုရောက်သွားကြတယ်။အဲ့ဒီနေရာရောက်တော့တယောက်တနေရာစီဖြစ်သွားကြတယ်။ဟုတ်ကဲ့။သူတို့နှစ်ယောက်လည်းမလွတ်နိုင်မဲတိကြတာနဲ့နှစ်ယောက်စလုံးကိုကိုကိုတက်တည်သွားကြတော့တယ်။လူကြီးတွေရောက်လာတော့အသက်မရှိတဲ့အလောင်းတွေပဲတွေ့ကြရတော့တယ်။ဒါကြောင့်သူတို့တည်ရဲ့နေရာမှာပဲတနေရာစီခွဲပြီးတော့မြုပ်ထားခဲ့ကြတယ်။စိတ်မကောင်းစရာပါပဲ။ယောက်ျားလေးအလောင်းနဲ့မိန်းကလေးအလောင်းကတနေရာစီဆိုတော့တည်တဲ့နေရာမှာပဲတနေရာစီမြုပ်ခဲ့ကြတယ်။နေတော်ကြာတော့တိုက်တိုက်ဆိုင်ဆိုင်ဆူလိုပဲသူတို့မြေမြုပ်ခဲ့တဲ့နေရာကကျွန်းနဲ့ပင်တွေတပင်စီပေါက်လာတယ်။ဥဘိုးလူကကိုနှမြမြဝါနေမှာဒုံမှတ်သားထားတဲ့အချက်တွေမှာမှတ်မိတယ်လို့ပြန်လဲပြောပြလေ။အခုတွေ့နေတဲ့ကျွန်းနဲ့နေပင်ကအဲ့ဒီချိန်ကလေးကပေါက်ခဲ့တာဖြစ်မှာပေါ့နော်။အေးဟုတ်တယ်။ဒါဖြင့်ချောင်းကဘလို့ဖြစ်ပြီးရောအလေအားချသွားရလေပါရှေးရအဲ့ဒီညမှာချောင်းမရှိသေးဘူးမြေပြင်ပဲရှိရလူတွေမြုပ်ထားတဲ့မြေပုံပေါ်မှာကျိုးနဲ့နှစ်ပင်ပေါက်လာပြီးနောက်မှာတောင်ကျရေတွေဆင်းလာပြီးအခုလိုချောင်းချသွားတာပါပဲဒီလိုပြောပြရဲနေမောင်စိတ်ထဲမှာတော့တောင်ကျရေဆင်းလာလို့ချောင်းဖြစ်ခြင်းမှာသဘာဝအတိုင်းဖြစ်တဲ့သို့တော်ညာလေးထူးဆန်းတယ်လို့တော့အထင်မိပါတယ်နောက်ပိုင်းမှာနေမောင်တို့လည်းတခြားနေရာများကိုသွားလာနေကြတာကြောင့်ကျွန်းနဲ့မောင်းနဲ့လို့ခေါ်တဲ့နေရာကိုထပ်မရောက်ဖြစ်ကြတော့ပြီ။သူတို့မရောက်တော့တဲ့လပိုင်းတွဲမှာအဲ့ဒီနေရာမှာထူးထိုင်တဲ့အဖြစ်ပြက်များဖြစ်ပျက်ခဲ့ပါတယ်။ဒီနေ့မှာတော့ကျွန်းနဲ့မောင်းနဲ့ရှိတဲ့ဓမောချောင်းပြဘက်ကိုလူသုံးယောက်ရောက်လာကြပါတယ်။တယောက်ကအသက်50ကျော်ရွယ်ခန့်ရှိပြီးဂျန်တယောက်ကတော့ဒေသခံလူရွယ်နှစ်ဦးဖြစ်ကြလေ။ရှေးမှာဦးဆောင်လာတဲ့လူကြီးရဲ့အမည်မှာဦးရွှေမောင်ဆိုသူဖြစ်ပြီးဘဘူးထူချင်းအလုံးနဲ့အသက်မွေးဝမ်းကြောင်ပြည့်သူဖြစ်ပါတယ်။သူဟာပင်လယ်ဘူးမြို့ပတ်ဝန်းကျင်မှာနေထိုင်သူဖြစ်တယ်။သူ့ကိုအဲ့ဒီမြို့မှာနေထိုင်တဲ့ငွေကြေးချမ်းသာသူတူကဘဘူးယိုတူတယုတ်အဲ့ထားတာကြောင့်တေကောင်းဝါကောင်းရှာဖွေဖို့ထွက်လာရင်မှမော်ခါရွာဘက်ကိုလာခဲ့ကြခြင်းဖြစ်တယ်။သူနဲ့အတူပါလာတဲ့အဖော်နှစ်ယောက်မှာမ
မော်ခါရွာသားနှစ်ဦးဖြစ်တဲ့တန်းရွှေနဲ့စိတ်မတ်တို့နှစ်ဦးဖြစ်ကြပါတယ်သူတို့နဲ့တွေ့ပြီးတော့မင်းများစုံစမ်းတဲ့အခါသူတို့ကြကြကျွန်းနဲ့ပင်ရှိရဲ့တရင်ကိုကြားလို့သူတို့ဘာအခကျင်းဝင်ပေးပြီးခေါ်ကခေထွက်ခဲ့ကြခြင်းဖြစ်ပြီးမင်းတို့တွေ့ခဲ့တဲ့ကျွန်းနဲ့ပင်ရှိရဲစွာဘယ်နေရာမှာလဲတမောချောင်းပြပတ်မှာရှိတယ်လို့ပြောတယ်ကြားရတယ်မင်းတို့တွေ့ခဲ့တာလားမဟုတ်ပါ
တဲ့လိုတွေ့ရင်တော့တပင်ကိုအရင်လဲပြတ်ယူသွားမယ်ကျန်တဲ့တပင်ကိုတော့နေရာမှတ်ထားခဲ့ပြီးနောက်အတုံးလိုတော့မှလာလဲယူရမယ်တဲ့လိုစိတ်အားထက်သန်သွားတဲ့ပြောလေတုံးရသားစကားတပြောပြောနဲ့လာကြရနေလဲပဲချိန်ရောက်တော့တမောချောင်းပြပတ်ကိုရောက်လာကြပါတယ်ချောင်းပြပန်ရောက်တော့ချောင်းချားကိုကန်တဖက်တစ်ချက်စီမှာတညီတဲ့ပေါ့နေတဲ့ကျွန်းနဲ့မောင်နှံကိုတွေ့ရပါတယ်ဥွှေမောင်ကတဲ့ပင်တပင်ကိုကြည့်ပ
ူးလဲပြရမှာတော့နှမျောစရာပဲဒါပေမဲ့ဒီလိုကျိုးနဲ့ပင်မျိုးတွေဘူးကဒါပေမဲ့ဒီလိုကျိုးနဲ့ပင်မျိုးတွေ့ဘူးကမလွယ်ဘူးမဟုတ်လားမန္တာပေါ့ကွာတိုးတောင်တွေထဲမှာတခြားကျိုးမင်တွေသာတွေ့ချင်းတွေ့မယ်ဒီလိုကျိုးနဲ့ပင်မျိုးကတော့တွေ့ရခဲ့တယ်ဒီကျိုးနဲ့တုံးကဘပုထုလိုက်ရင်တော့ငါးလက်ရမျိုးနဲ့သာဆိုရင်ကြိုက်တဲ့စီတောင်းယူလို့ရနိုင်တယ်ဥရွှေမောင်ကခက်ကြွားကြွားလေးတန်းနဲ့ပြောလိုက်တယ်အဲ့နောက်မှာတော့ကျိုးနဲ့တပင်ကိုလဲချဖို့လော့တာပစိန်တို့ကိုပြင်ဆင်နေဒီလိုပြင်ဆင်နေချိန်မှာပဲအလဲရောင်ပြောက်သွားပြီးဒေါ်တော်လုံးမိုးမောင်ကြသလိုမဲမောင်ကြလာတယ်လေပြင်းများတိုက်ခတ်လာတယ်ဘလို့ဖြစ်တာလဲမိုးရွာတော့မယ်ထင်တယ်အချိန်ခါမဟုတ်ကွာဒီလောက်လေကျန်းနေရင်တော့တဲ့ပင်လဲလို့ဖြစ်မှာမဟုတ်ဘူးခဏတော့စောင့်ကြည့်ရအောင်ပဲဒီလိုပြောဆိုကမိုးလေခွဲနေရာမှာဝင်နားနေကြတယ်အတန်ကြာတော့မှလေမိုးများပြန်ငြိမ်သွားတဲ့အတွက်တဲ့ပင်ရှိရာလာပြီးလဲဖို့ပြင်ဆင်ကြပြန်တယ်အဲ့ဒီအချိန်မှာပဲနောက်ထပ်လေပြင်းများတိုက်ခိုက်လာပြန်လို့စောင့်ကြည့်ကြတယ်။ဒလုံးနဲ့တပြေးပြေးနဲ့ညနေဆောင်ချိန်ရောက်သွားပြီးဖြစ်တာကြောင့်တိပင်လေဖို့မဖြစ်တော့လို့မနီမွေးမှာရှိတဲ့ဂူတကူတဲကိုဝင်လာကြလေ။ဂူရင်းရောက်တော့စိုင်းတောင်ရင်နဲ့တန်းရွှေကပြောတယ်။ပြောတန်ကြတာတော့ညချိန်ရောက်ရင်ကျိုးနဲ့တပင်ကအပြားချင်းထိပ်ပြီးတချင်းဆိုတန်ကြရတယ်တဲ့။ဟုတ်နိုင်ပါမလားကွာ။တိပင်ကတော့တချင်းဆိုနိုင်ပါမလား။ဒေါ်ချောက်တာများဖြစ်မှာပါ။စိမ့်မက်ကပြောပါတယ်ညချင်ရတော့၃ယောက်သားပြင်ထွက်ပြီးအချိန်ကြီးထွက်ကြည့်ကြတယ်။ကျွန်းနဲ့တပင်မှာနေလည်ကတွေ့ရတဲ့အချိန်ပဲရှိနေကြပြီးအပြားချင်းလည်းမရက်ပြီးတချင်းတိုင်လည်းမကြရပြီးဒါပေမဲ့ထူးခြားမှုတစ်ခုတော့တွေ့ရတယ်။မိုးလည်းမရွာနှင်းလည်းမကြပဲကျွန်းနဲ့ပင်အပေါ်မှာရေစက်ရေပေါက်များအစမပြေကျနေခြင်းပင်ဖြစ်ပါတယ်။မိုးမရွာပဲရေစက်တွေကျနေရဲ့။တစ်ပင်ဆိုတာရေတော့ပြီးပြန်ထုတ်ပြစ်လေရှိရဲ့။ဒါမျိုးဖြစ်မှာပေါ့။ထဲပြောပြီးတော့ကူတွင်းကိုပြန်ဝင်သွားကြပါတယ်။နောက်တနေ့နနက်လင်းတော့လေလဲမတိုင်းရာသီဥတုလည်းကောင်းလို့ကျိုးနဲ့ပင်ကိုလဲဖို့ပြင်ကြလေ။ဒီလိုပြင်နေကြချိန်မှာပဲသစ်ပင်ပေါ်မှာမိုးရွာချနေသလိုရေစက်ရေပေါင်းများတပါးပေါင်းနဲ့တပြောက်ပြောက်ကျနေပါတယ်။ကျိုးနဲ့ပင်မှာလုံးဘက်ရွယ်စားတိတ်မကြီးလာတာကြောင့်လက်ဆွဲလာနဲ့တိုက်ဖြတ်ရမှာအလွယ်တကူပင်ပြတ်တောက်သွားလေ။သစ်ပင်ကိုလွှာနဲ့တိုက်ဖြတ်နေချိန်မှာပဲထူးခြားမှုတစ်ခုတိုက်တွေ့ရသေးတယ်။တိပင်မှာသွေးရောင်ကဲသူနေရနေတယ်တစ်စင်းရည်များစိတ်ထွက်လာတယ်။နောက်ဆုံးတော့တန်းရွှေနဲ့စိမ့်မတ်တို့နှစ်ယောက်ကတက်ညီလက်ညီလွန်နဲ့တိုက်ဖြက်ကြလို့ပင်ချေရှိပင်စီမှာပြတ်တော့သွားလေရယ်။ဒါပေမဲ့တိပင်ကမလဲပဲပင်ချေပေါ်မှာပဲမမက်ကြီးရှိနေတာလေတိုက်ရင်တကြွရွနဲ့လဲနေတန်းရွှေဟာတန်တက်ထက်ကပစိန်နဲ့ထုတယ်။ပတ်ဝန်းကျင်တစ်ခုလုံးပတ်တင်ထက်နေပါတယ်။တန်တက်ရိုက်သွင်းတော့လေတိပင်ကမလဲသေးပဲအောက်ခံမြေစုံပေါ်မှာသာလဲနေလေတိုက်တဲ့ခါမှာဟိုရင်တီရင်နဲ့ရင်ထိုးနေတော့တယ်တောမှာမွေးတောမှာကြည်ကြတဲ့တန်းရွှေနဲ့စိမ့်မတ်တို့နှစ်ယောက်ကတော့အဲ့ဒီအချိန်တွေကိုမြင်ရုံနဲ့တာမန်ချင်းတွေမျိုးမဟုတ်ပဲတီးကြရလို့မျက်လုံးပြူးနေကြတယ်နောက်တော့ခါပြက်နေတဲ့တိပင်ကြီးဟာလဲကြတော့မတက်ဖြစ်ကရင်ထိုးလာသည်ကိုမြင်တဲ့ခါမှာမနေဝန်းကြတော့ပဲခြေဦးတင်ရထွက်ပြေးကြပြီးတော့တယ်တိပင်ကြီးမှာအရက်မူးသမားတယောက်ကဲသူအတို့ကြောင်ရင်ထိုးနေပြီးမှလဲကြသွားလေရယ်တစ်ပင်လဲနေရာဘက်မှာတန်းရွှေထွက်ပြေးသွားတဲ့နေရာဘက်ဖြစ်ပါတယ်လဲကြလာတဲ့တစ်ပင်ကတန်းရွှေဘူလဲကြလာတော့လေကံအားလျော်စွာတစ်ပင်ကတခြားတစ်ပင်တစ်ပင်ရဲ့ကိုင်းပေါ်တင်သွားလို့တက်တာရရသွားတယ်ဟူတော်ပါသေးရဲ့ကံကောင်းလို့မသိသေးဒီလိုပြောရင်အပေါ်မောကြည့်လိုက်ရတင်နေတဲ့တစ်ပင်ပေါ်မှာရက်နေတဲ့လူတစ်ယောက်ကို
တွေ့လိုက်ရလို့အံ့ဩသွားတယ်။ဟေးအဲ့လူကစိတ်ဆိုးတော့တာထွက်နေတဲ့အမူအရာနဲ့ခါထောက်ကသူ့ကိုငုံကြည့်နေပါတယ်။နောက်တော့တိတ်ကိုင်းပေါ်မှာတင်နေတဲ့တင်လောင်းခြေထောက်နဲ့ကန်ချလိုက်သည်ကိုမြင်လိုက်ရတယ်။အဲ့ဒီအချိန်လေးကြောင့်တန်းရွှေဟာကြောက်လန့်တကြားနဲ့နေရာမှာထားဖို့ကြိုးစားသေးတယ်။ဒါမှမဟုတ်မလွတ်တော့ဘူး။အပေါ်မှာပြုတ်ကျလာတဲ့သစ်ပင်ကြီးဟာသူ့ရဲ့ကိုယ်ပေါ်မှာပြုတ်ကျသွားလျော်တယ်။တန်းရွှေရဲ့အော်တန်ကြီးဟာစူးစူးပေါ်မှာပေါ်ထွက်လာလျော်တယ်။အဲ့ဒီအချိန်လေးကိုမြင်တော့လေအဒူလာကြတဲ့အဖော်နှစ်ယောက်ကဘာမှမတက်နိုင်ကြတော့ပါချေတဲရွှေတော့တည်ပြီဘယ်လိုလုပ်ကြမလဲဆရာကြီးငါတို့တက်လာမှမဟုတ်တာတိပင်ပြီးပြီးတော့တည်ရပဲမတက်နိုင်တော့လိုချင်တဲ့တိတ်တုံးကိုဖျက်တောက်ပြီးတော့ဒီနေရာနဲ့အမြန်သွားကြရအောင်တယ်လို့ပြောပြီးကျုံးပင်ရဲ့အရင်ပိုင်းနှစ်ပိုင်းကိုတင်တလောက်ဖျက်တောက်ယူပြီးထိုနေရာမှာပြန်လာခဲ့လေအဲ့ဒီပြက်ပြက်များဖြစ်ပြက်ခဲ့ပြီးဥရွှေမောင်ဟာရလာတဲ့ကျုံးတိတ်တုံးကြီးအားပပူယုတ်စတင်ထူတယ်ကျွန်းနတ်တုံးကြီးမှာနှစ်တုံးဖြစ်လို့တတုံးကိုထားပြီးတတုံးကိုရုတ်တုစတင်ထုပါရဲဥစွာထုလုပ်တဲ့ရုတ်တုမှာဂိညာရုတ်တုဖြစ်ပါရဲသူစိတ်ကူးကကျွန်းနတ်တုံးနှစ်တုံးကိုဂိညာရုတ်တုနဲ့ဂိနီရုတ်တုအဖို့မနှစ်ခုထုလုပ်ဖို့ရည်ရွယ်ချက်ဖြစ်ပေရဲ့တနေ့တော့မော်ကားရွာဘက်မှာရောက်လာကြတဲ့လူနှစ်ယောက်ကတနေ့တော့မော်ကားရွာဘက်မှာရောက်လာကြတဲ့လူတစ်ယောက်ကသတင်းတစ်ခုပြောပြပါရဲသတင်းကတော့မကောင်းလာဘူးဆရာကြီးဘလို့ဖြစ်လို့လဲတခါဆရာကြီးတော်ရဲခေါ်သွားတဲ့နှစ်ယောက်ပေါ့တန်းရွှေကတော့တော်ရဲမှာပဲတစ်ပင်ပြီးပြီးတော့တေးရရှာတယ်မကြပါဘူးသူမိမနောက်ယောက်ကြယူသွားတယ်ဗျတပင်လဲလို့တပင်ထူတာပဲစမ်းသလားကွယ်တန်းရွှေမိမအသက်ကလည်းငယ်သေးတယ်အရင်ကတော့ယူယူအေးနေတာပါယောက်ျားတေတော့မှဘလို့ဖြစ်သွားတာလဲမသိဘူးဗျယူမဲယူတော့မိမရှိရဲ့သူများယောက်ျားအောင်မှယူပြီးယူရတယ်လို့ဗျအခုတော့အရင်မိမရဲ့မောင်ကမခံနိုင်လို့ထင်ပါရဲ့ဗျနေကင်းကြီးမှာဓာတ်နဲ့ခုတ်တက်တာတေးပါရောလားအဲ့ဒီစကားကြတော့ဥရွှေမောင်ကပပူးထုနေရမှာစိတ်မချမ်းသာတဲ့အမူအရာနဲ့တက်ပြင်းချလိုက်ပါတယ်ဒါပြင်နောက်တစ်ခုလည်းကြံသေးတယ်ဗျပြောပါအောင်ကွတန်းရွှေနဲ့အတူလိုက်သွားတဲ့စိမ့်မက်ရဲ့မိမပေါ့သူကရောဘလို့ဖြစ်ပြန်တဲ့ရောစိမ့်မက်မိမလည်းငငယ်ကြောကြောပါပဲအရင်ကတော့အနေထိုင်အေးပါတယ်တလောအမှာဘလို့ဖြစ်တယ်လည်းမသိပါဘူးစိမ့်မက်တော်ရဲသွားနေတော့ရွာတွေကကာလာသားတယောက်နဲ့ဖောက်ပြန်ကြတဲ့စိမက်ကတရင်ကြလို့ထင်ပါရဲ့ဒေါ်ရီသွားမယ်ဆိုပြီးပြန်ချောင်းတယ်လို့ပြောတယ်အဲ့ဒီနေရာရောက်တော့ဥရွှေမောင်ကဒူနဲ့ဇောက်ကိုချကစိတ်ဝင်စားစွာနားထောင်နေပါတယ်သူတို့ကစိမက်သွားပြီဆိုတာနဲ့ဖောက်ပြန်နေကြဆိုတော့ဂျာဂူလီခိုးတဲ့ငနေဟာရောက်လာတာပေါ့အဲ့ရောက်ပေါ်မှာနှစ်ယောက်စလုံးရှိနေတော့ရုတ်တရက်စိမက်ပြန်ရောက်လာပြီးခြေတလုံးမွေးကြအောင်တွေးထားတဲ့မျက်ခုတ်ထားနဲ့ဝင်ပိုင်းတာနှစ်ယောက်စလုံးတည်ကြပါလိရောဗျာဖောက်ပြန်တော့ဒီလိုပဲဖြစ်မှာပေါ့ဆရာကြီးနဲ့တော်ရဲလိုက်ကြတဲ့နှစ်ယောက်စလုံးရဲ့မိမတွေဒီလိုဖြစ်သွားကြတာတော့အတော်ကလေးတိုက်ဆိုင်လာရဲ့ဗျာဘာဆိုင်တလေကွသူ့အကြောင်းနဲ့သူဖြစ်ကြတာပဲအခုစိမ့်မက်တယောက်ဘင်လယ်ဘူးကက်ကအချုပ်ထဲမှာရောက်နေတယ်နှလုံးပြန်တက်တာဆိုတော့ကြိုးစင်မတက်ရရင်တော့မှတကြုံတော့ကြမှာပဲဥရွှေမန်ကတက်ပြင်ချလိုက်ပါတယ်အဲ့ဒါသူတို့နဲ့တွေ့တော့ဆရာကြီးကိုပြောစရာတွေရှိလို့တက်ခေါက်လာခဲ့ဖို့မားလိုက်လို့တကူတကကျွန်တော်လာပြောတာပါအေးအေးငါအလုပ်အားရင်တော့တက်ခေါက်တော့သွားတွေ့လိုက်ပါမယ်ဒီလိုဝစ်ကြိမ်တန်းကြီးပြန်ပြောလိုက်ရတရင်လာပြောသူကဥရွှေမောင်ကိုနှုတ်ဆက်ကပြန်သွားလိုက်ရယ်သူပြန်သွားတော့လေအဲ့ဒီကြောင့်များကဥရွှေမောင်ရဲ့စိတ်ထဲမှာကြံရိပ်ခဲ့ပြီးတော့ရယ်သူပြန်သွားတော့လေအဲ့ဒီကြောင့်များကဥရွှေမောင်ရဲ့စိတ်ထဲမှာကြံရိပ်ခဲ့ပြီးတော့ရယ်ဥရွှေမောင်မှာပင်လယ်ပုံးမျိုးရဲ့မြို့ဆွန်တနေရာမှာနေထိုင်သူဖြစ်တယ်။သူဟာအသက်50ကျော်ကန်တာရှိသေးပြီးလက်ရှိတော့ပပူးထူရဲ့အလုံနဲ့အသက်မဝန်းကျင်ပြုတ်နေသူဖြစ်ပါတယ်။၎င်းနေတဲ့အိမ်မှာတစ်သားနဲ့စောက်ထားတဲ့ရှေးရင်တလုံးဖြစ်တယ်။အဲဒီအိမ်မှာဥရွှေမောင်နဲ့မိန်းမဖြစ်သူကြော့မီတို့နေကြတယ်။ကြော့မီမှာအသက်30ရွယ်လောက်သာရှိသေးပြီးလုံကြီးပေါက်လာနေဆွဲဆောင်မှုရှိတဲ့ရုပ်ရည်မျိုးရှိသူဖြစ်ပါတယ်။ကြော်မီမှာဥရွှေမောင်တယောက်အသက်အရွယ်ကြီးမှယူတဲ့အိမ်တော်ဖြစ်တယ်။အရင်ကယူခဲ့တဲ့မိန်းမနဲ့တားသမီးများကတော့ရဲဝေးမှရှိကြတယ်။ဥရွှေမောင်မှာကြော်မီနဲ့အိမ်တော်ပြုတ်လိုက်ဒီမှာမကြလာသေးဘူး။ကြော်မီကအဲ့ဒီအရက်သူဖြစ်ပြီးဆင်းရဲချို့တဲ့သူဖြစ်လို့ဥရွှေမောင်နဲ့တွေ့တဲ့အခါမှာအာကိုအာထာရစေဖို့အတွက်အသက်အရွယ်ချင်းခွာတော်လေးယူလိုက်ခြင်းဖြစ်ပါတယ်။ဥရွှေမောင်နဲ့ရပြီးတော့အဲ့ဒီအိမ်ကြီးမှာပဲနှစ်ယောက်တည်းပဲနေထိုင်နေ။ဥရွှေမောင်ခီးသွားတဲ့အခါမှာတော့ကြော်မီယာတားချင်းထဲမှာမဝမ်းခွဲတယောက်နဲ့ဒူးမတယောက်ကိုအဖို့ခေါ်ထားလေအဖို့ခေါ်ထားတဲ့တင်ဝေးနဲ့မိဖြူတို့ဟာမောင်နှမဖြစ်ပြီးတော့အဲ့ဒီအိမ်မှာလက်တူလက်တောင်းလာရောက်လှုပ်ကြိုင်နေကြသူများလည်းဖြစ်ပါတယ်
ဥရွှေမားကလေမောင်နှမသားချင်းများလာရောက်ဆောက်ရှောက်ပေးရကြောင်းတခါတည်းရဲ့ညညသုံးညကြောင်းပြီးခီးထွက်လေတခြားเจ้าများတော့မဟုတ်ပေဘဘူးထူလို့ဖို့အတွက်တိတ်ကောင်းဝါကောင်းအရှာထွက်ခြင်းဖြစ်ပါတယ်တင်ဝေကအသက်20ပင်မပြည့်သေးပဲလူပြိုပေါင်းအရွယ်ဖြစ်တော်လေအလုတ်ကျန်းသမားတယောက်ဖြစ်လို့ကိုခန္ဓာကကြန့်ခိုင်တောင်တင်းသူဖြစ်တယ်ကြော်မီနဲ့မောင်နှမဝန်ခွေတော်ရဲလူသားသိရတော်လေပဲနဝန်ခွေတော်ဆက်တီကိုပင်မသိရပေဥရှိမောင်တယောက်အိမ်မှာရှိတဲ့အခါမှာတော့တင်ဝေနဲ့မိဖြူတို့မောင်နှမနှစ်ယောက်ကအလုတ်ရှိရင်နေဘက်လာပြီးညဘက်ပြန်ကြတယ်ဥရှိမောင်မရှိရင်တော့နှစ်ယောက်စလုံးညဘက်မှာအဖုံအဖြစ်စောင့်အိပ်ပေးကြတယ်။အဲ့ဒီအိမ်မှာအတော်တန်ကျဲဝင်းပြီးတော့ခေါင်းရင်းဘက်မှာတော့ဥရှိမောင်ဘဘူးထူတဲ့ပစ္စည်းများနဲ့ပြည့်နေပါတယ်။စူး၊ဇောက်၊လွှာ၊ဒါစရီပြင်းလက်ရက်တန်များလည်းအမျိုးမျိုးရှိပါတယ်။ပိုင်းပြတ်ထားတဲ့သစ်သားပိုင်းသစ်သားတို့များပုံကြမ်းလောင်းထားတဲ့ရုပ်တုအမျိုးမျိုးအချောတက်ထားတဲ့ရုပ်တုအမျိုးမျိုးတို့လည်းရှိကြပါတယ်။ဗုဒ္ဓရုပ်ပွားတော်များတရားမင်းယုတ်တူမဲတော်ဘိုးတော်ယုတ်တူနှစ်မျိုးစုံယုတ်တူများကခေါင်းရင်းဘက်မှာထားလျက်စင်ယုတ်တူမြင်းယုတ်တူကလုံးနဂါချင်းသိမနုတီဟာစရဲယုတ်တူများယောက်ျားယုတ်တူမိန်းမယုတ်တူများတော့ပုံတရမျိုးမျိုးနဲ့ထုလုပ်တာကနေရာအနက်ပြားမှာရောနှောထားလျက်အဲ့ဒီယုတ်တူများနဲ့ရောနှောမထားဘဲတည်ချထားတဲ့ယုတ်တူတစ်ခုလည်းရှိပေတယ်တခြားမဟုတ်ပေကျွန်းနဲ့သားနဲ့ထုလုပ်ထားတဲ့ကေနီးယားယုတ်တူပင်ဖြစ်လျက်သုံးပေကံမြင်ပြီးတော့ထွေးလုထားပုံမှာလက်ရကောင်းလာလို့တက်ရှိကိန်းညာတယောက်ကဲတို့ပင်အသက်ဝင်နေတဲ့ပုံတယ်မျိုးရှိနေပါတယ်။အဲ့ဒီရုပ်တုပြီးပါကငွေကြီးများစွာရမယ်ဖြစ်တာကြောင့်ခေယူဒီဇိုင်းထွေးလုခြင်းပင်ဖြစ်လေ။တမောချောင်းမှရခဲ့တဲ့ကျွန်းနဲ့သားနှစ်တို့မှာတတော်ကိုကိန်းညာရုပ်တုထွေးလုထားပြီးကျန်တတော်ကိုတော့ကိန်းဒီရုပ်တုထွေးလုပုံယူရထားပြီးတော့စင်ပေါ်မှာတီးထားတင်ထားလေ။အဲ့ဒီကိန်းညာရုပ်တုထွေးလုခြင်းမှာပဲကျော်ကျော်မမထုလုပ်ခဲ့ရသည်တော့မဟုတ်ပေ။အနောက်ရှက်မျိုးမျိုးနဲ့ကြုံတွေ့ပြီးမှအဲ့ဒီစင်တီရောက်ခဲ့ခြင်းဖြစ်ပါတယ်။တနေ့တော့အလုတ်ကိစ္စတစ်ခုရှိလို့ဥရှိမောင်တယောက်ခီးထွက်သွားရတယ်။ကျောင်းတကာတူက၎င်းဆောက်လို့လူတန်းထားတဲ့ကျောင်းဆောင်တဲ့မှာကနုတ်ပန်းများနဲ့မုံမှန်တက်ဆင်လို့ရကြောင်းဥရှိမောင်ကိုတကူတကာလာရောက်ခေါ်ပြီးအလုတ်အလုတ်လိုက်သွားရခြင်းဖြစ်တယ်။ဒီလိုအလုတ်မျိုးဝင်လာရင်ငွေရရှိမှုများတဲ့ဆိုတော့လေအလုံးမပြီးမချင်းအဲ့ဒီနေရာမှာနေရတယ်မျိုးလည်းရှိပါတယ်။ဥရွှေမောင်ကခီးထွက်ခါနေမှာတင်ဝေတို့မောင်နှမကိုခေါ်ပြီးတော့အိမ်မှာအဆောက်ထားခဲ့လေ။ညချိန်ရောက်တော့ကြော့မီကရေချိုးတနက်ခါလေးပါလွာတဲ့အင်ဂျီတဲဝက်ကတင်ဝေအနီးကိုလာပြီးတော့မှားစရာရှိတာမှားတယ်။ညကြတော့အိမ်တကားတွေကိုတေးသေးချာချာပိတ်ထားမိဖြူအိတ်သွားရင်ငါအိတ်တဲ့ခန်းနဲ့ခဏလာခဲ့哦။ဘာလို့မလို့လဲမမငါကိုယ်ရည်လက်တွေနာနေလို့လာနှိပ်ပေးစမ်းပါဟုတ်ဟုတ်ကဲ့ညနေပိုင်းရောက်တော့မိဖြူအိပ်ပျော်သွားတဲ့အချိန်မှာအခန်းတွင်းဝင်သွားလေနေရလေကြားလိုက်တာမိဖြူအိမ်မှာလာခဲ့ဆိုလို့ပါကဲကဲဂရင်မော်တက်ပြီးကြောရည်ရင်ဘတ်တွေနှိပ်ပေးစမ်းတလုခိုင်းလို့နောက်ဘက်မှာဝင်ထိုင်ပြီးတော့ကြောဘက်ကိုနှိပ်ပေးရတယ်တလုနှိပ်ပေးနေချိန်မှာကြောမီကူမတနခါနဲ့အမွေရက်နဲ့များချောင်းခြေတုံလက်တုံဖြစ်လာပါတယ်နေရလေဘလို့ဖြစ်နေရလဲနှိပ်တာတောင်တစ်ချက်မြောက်တစ်ချက်နဲ့ကဲကဲနောက်ဘက်တော်ပြီရှေ့ဘက်နှိပ်ပြီဒီလိုပြောပြောဆိုဆိုပက်လက်လန်ပြီးလေအထွေကြောင့်မရှိတဲ့လူပြိုပေါက်တင်ဝေးမှာကြောမီပြောတဲ့နေရာများကိုနှိပ်ပြီးနေရာမှာနောက်ဆုံးတော့ရမတ်ကွန်ရက်အတွင်းကိုတက်စင်းရောက်သွားခဲ့ပြီတော့ရယ်နောက်ညများမှာတော့ကြောမီအပြင်ခေါ်စရာမလိုတော့ပြီနာမဖြစ်သူမိဖြူအိတ်တာနဲ့အဲ့ဒီခန်းတွင်းကိုရောက်သွားကကာမကြောကွဲမှရုံမထက်နိုင်အောင်ဖြစ်နေလေတော့ရယ်ဥရှိမောင်ပြန်ရလာတော့တင်ဝေရဲ့ပုံမှန်တန်နဲ့ဟန်မူရကိုအကဲခတ်ကြည့်ုံနေပဲအခြေအနေကိုရိပ်မိလေဒါမဲ့ဒရီဒူဒူတော့ဘာမှမပြောပဲတနေ့တော့ကေနီယုတ်တူကိုအကျော်တက်နေရင်မှထူးခြားမှုတစ်ခုကိုတတိမြုပ်မိလေအဲ့ဒီယုတ်တူရဲ့မျက်လုံးနှလုံးမှာသွေးနေအောင်ဖြစ်နေတဲ့မျက်ရည်များကျလာခြင်းပဲဖြစ်တယ်မြင်ကားစားကသွေးရည်များစီးကျနေတယ်လို့အသေးစားကြည့်တော့မဟုတ်ပါလူတယောက်မျက်ရည်ကျတယ်လို့မျက်ရည်စီးကျနေခြင်းဖြစ်တယ်ဒါပေမဲ့ရိုးရိုးမျက်ရည်မဟုတ်ပဲသွေးမျက်ရည်များဖြစ်နေတော့တယ်။ဒါကြောင့်စက်မထူတော့ပဲရက်ထားလိုက်တယ်။အဲ့ဒီနေရာမှာပဲအိယာတခုခင်းထားရာခေထနာတဲ့သဘောနဲ့ကြောချလိုက်ရာမိကနေအိပ်ပျော်သွားလျက်ဒီလိုအိပ်ပျော်သွားချိန်အိမ်မက်ထဲမှာယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက်တို့တွေ့ရပါတယ်။နှစ်ယောက်စလုံးဒေါသဖြစ်နေဟန်နဲ့၎င်းကိုတက်ဖြတ်တော့မလို့ဖြစ်နေကြလျက်နောက်ဆုံးတော့သူ့ကိုမတက်ပဲအိမ်တိုင်းများကိုကန်ပြီးလှုပ်ရမ်းကြလျက်တေလုံးတိတ်တိတ်တုံနေရတယ်။ဒ
ကြောင့်မိခနဲ့အိပ်ပျော်နေရာမှာဥရွှေမောင်တယောက်ပြန်နိုးလာပါတယ်။ကြည်လိုက်တော့အိမ်မက်ထဲမှာအတိုင်းပင်တဲအိမ်လုံးတိမ့်တိမ့်တုံနေတယ်။အောက်မှာချထားတဲ့ပစ္စည်းများတွဲတွဲခါများလုံနေသလိုစိန်ပေါ်မှာတင်ထားတဲ့တေတုံများလည်းလိမ့်ကျလာလျော်တယ်။အဲ့ဒီတေတုံများထဲမှာပါလာတဲ့ကျွန်းတေတုံကြီးကလဲနေတဲ့ဥရွှေမောင်ရဲ့ခါပေါ်ကိုတဲတဲမဲမဲကြည့်ပြီးကြားလာတော့တယ်။အာလုံကြပါဦး။ဒီလိုကြပြီးကျွန်းနိုင်တုံကြီးကတနေရာကိုလှိမ့်သွားတယ်။လုံနေတဲ့အိမ်လေပြန်ငိမ့်သွားလေဥရှိမကတော့အိယာပေါ်မှာမထနိုင်တော့ဘူးနောက်ပိုင်းမြို့မှာစေးစရာများနဲ့ခေါ်ပြတဲ့အခါဥရှိမရဲ့အခြေအနေမှာမကောင်းလာပြီခါအပိုင်းတစ်ခုလုံးတီးသွားလို့နေရာပင်မရွှေ့နိုင်တော့ဘူးအိယာပေါ်မှာပင်နေရတဲ့ဘဝမျိုးရောက်သွားလျော်တယ်စေးမျိုးမျိုးအနှိမ့်စရာများအကြောစရာများနဲ့နှိမ့်နယ်ကူးတာတော့လေအခြေအနေမထူးတော့ဘူးခါအပိုင်းတစ်ခုလုံးတီးသွားတာကြောင့်လုံမရပါဘူးနေရာမှာမထနိုင်တော့လို့အလုပ်လည်းမလုပ်နိုင်တော့ပါအဲဒီခါကြော့မီကတလက်ပြန်လဲပြုစုပေးရတယ်ကြော့မီမှာအာကိုရစီဘိုးသဘောနဲ့မိမိတဲ့အသက်ရွယ်กว่าတဲ့ယောက်ျားကိုယူမိမှာဒုက္ခိတဘွားရောက်တဲ့အခါမှာပြုစုပေးရပြန်တော့တယ်ဒါပေမဲ့ဥရွှေမောင်ရှာပွေထားတဲ့ရွှေငွေဥစ္စာတချို့ကြံနေသေးရကြောင်းပင်ပင်ပန်းပန်းတော့ထွက်လို့စရာမလိုတော့ဘူးဥရွှေမောင်ကိုအိမ်ရှိခန်းမှာထားပြီးသူမှတော့အတွင်အိမ်ခန်းထဲသာအိတ်တယ်ဒါကလေသူ့အကြံနဲ့သူဖြစ်ပါတယ်ဥရှိမောင်မထနိုင်တော့တဲ့ခါညဘက်မှာတင်ဝေတို့မောင်မလားဆောင်ပြီးဝေယဝဆာလောက်ကန်ပေးကြတယ်။ဥရှိမောင်နဲ့မိဖြူတို့အိမ်တော့တင်ဝေကကြော့မီခန်းထဲကိုရောက်လာတယ်။အဲ့ဒီချိန်တွေကိုဥရှိမောင်ကရိပ်မိတယ်။ဒါမဲ့ဘာမှမတတ်နိုင်ပါ။တညာတော့တင်ဝေတို့ရောက်လာခင်ကြော့မီကအနားမှာနေပြီးပြုစုပေးနေချိန်ဥရှိမောင်ကမကြင်မနဲ့ပြောပါတယ်။မိမတွေဟာအတော်ကြောက်စရာကောင်းတာပဲ။ငါတော့မသေးသေးဘူး။နေတော့ဖောက်ပြန်နေကြတယ်။နေတော့ဖောက်ပြန်နေတာငါမသိဘူးထင်နေသလားဒီလိုပြောတော့လေကြော့မီယာမျက်နှာပြတ်မသွားပါဒါကတော့အကိုကြီးရဲ့အကိုကြီးလည်းဘာမှတက်နိုင်တော့တာမှမဟုတ်တာကျမအသက်ရွယ်နေအကိုကြီးနားမှာတသက်လုံးငုတ်တုတ်ထိုင်နေလို့ဖြစ်ပါမလားကျမဘက်ကလည်းကိုချင်းစာပေးဦးမှာပေါ့အဲ့ဒီစကားတော့ကြိတ်မနိုင်ခဲမရဖြစ်ခါအန်တကြိတ်ကြိတ်နဲ့ဒေါသဖြစ်နေုံမှလွဲပြီးဘာမှမတက်နိုင်တော့ပါကြော့မီယာတတိပေးတဲ့လေးတန်မျိုးနဲ့ဆက်ပြောပါတယ်အကိုကြီးဟာကျမနေရာထိုင်တာကိုသဘောမကျလို့ကြွားရှင်းချင်တပါဆိုရင်လေကျမဘက်ကကြွားရှင်းပေးပါမယ်တခုတော့ရှိရဲ့အကိုကြီးလိုဒုက္ခိတမျိုးတော့ဘယ်သူမှလာပြီးတော့ပြုစုပေးကြမှာမဟုတ်ဘူးဒီလိုပြောရဥရွှေမောင်မှစိတ်ထဲကမကျေမနဲ့တော့လေစိတ်ထဲကမကျေနဲ့တော့လေစမပြောတာတော့ပဲရှိနေပါတယ်ဒါပေမဲ့သူ့အဖြစ်ကအတော်လေးစိုးရတယ်မိမိမိမကအိမ်ခန်းထဲမှာတခြားယောက်ျားတစ်ယောက်နဲ့အတူရှိနေမယ်သိတော့လေထားမသွားနိုင်မဟန္တာနိုင်လောက်တဲ့အချိန်မျိုးမျိုးအန်တကြိတ်ကြိတ်နေတာရှိနေရရှာတယ်။အချိန်ကြီးကတယောက်ကထူပေးမှထနိုင်တဲ့အချိန်မျိုးဖြစ်လို့ဒီတိုင်းသာနေရရှာတယ်။တညမှာတော့ကြော့မီကသူ့နားရောက်လာရမကြေမနက်နဲ့ပြောပြန်တယ်။မင်းအပေါ်မှာငါကျေးဇူးတွေများရှိခဲ့တယ်။ဒီအချိန်မျိုးနဲ့နေနိုင်အောင်လေငါပဲလှုပ်ပြီးခဲ့ရပဲ။ဒီကျေးဇူးကိုမှမထောက်ပဲငါမျက်စိရှိမှနေဖောက်ပြန်နေ။တနေ့တော့ဝတ်လည်ပါလိမ့်မယ်။ဒီလိုပြောတဲ့အခါမှာကြော့မီရဲ့အမူအရာမှာပြောင်းလဲသွားသလိုအတန်လဲပြောင်းသွားပါတယ်အခုတော့နင်းသိပြီမဟုတ်လားဟေးဥရှိမကအလန့်နဲ့ကြောင့်မော့ကြည့်လိုက်တယ်နေမိမဒီလိုဖြစ်နေတာသူ့သဘောနဲ့သူလုံနေတာမဟုတ်ဘူးငါခိုင်းတဲ့အတိုင်းလုံနေရတာနင်းဘာတူလဲငါဘာတူလဲဆိုတာသိဖို့မလိုတော့ဘူးဘာကြောင့်လဲဆိုတော့နင်းကမကြခင်တေးရတော့မှာပဲဒါပေမဲ့မတေးခင်တော့ပြောရအောင်ပဲနင်းကငါတို့နှစ်ယောက်ရဲ့ချက်ချင်းကိုရဲရဲဆက်ဆက်ခွဲခဲ့တယ်ဒါကြောင့်ငါတို့ခံစားရတယ်လို့နင်းလည်းခံစားရအောင်ငါလုပ်ခဲ့တာကျုပ်မားတာရှင်လေတောင်းပန်ပါရဗျာခမ ्या ဘာလို့လဲတောင်းပန်လို့လည်းမရတော့ဘူးနေကျူးလွန်ခဲ့တဲ့အပြစ်ကဘလို့မှတောင်းပန်လို့မရတော့တဲ့အပြစ်မျိုးပဲနေသေးဖို့သာပြင်ပြီးတော့မသေးခင်နေမျက်စိရှိမှတယ်နေမင်းမှဖောက်ပြန်နေရအောင်လေကြည့်နေခံစားအောင်ပေါ့ဒါပြီးမှနေ့ကိုတက်မယ်ကျုပ်ကိုမတက်ပါနဲ့ဗျာမတက်ပါနဲ့တောင်းပန်ပါတယ်တလုံးကြောက်ကြောက်လန့်လန့်နဲ့တောင်းပန်ပြောဆိုနေလေ။အဲဒီအချိန်မှာကြော့မီမှာပုံမှန်ချိန်ဒီတိုင်းပြန်ဖြစ်နေလေပြီ။အကိုကြီးအကိုကြီးဘာရီအော်နေရလဲ။ဟင်းနေဥရွှေမောင်ကအထိတ်လန့်နဲ့ကြော့မီကိုကြည့်နေလေ။နောက်ရက်အနေငယ်ကြတော့ဥရွှေမောင်တယောက်တေးဆုံးသွားတော့တယ်။ဘလို့ကြောင့်တေးသေးကိုမသိတော့လေ။ဝွကျွသွားရှာပြီးလို့သာမှတ်ချက်ချကြလေ။ဥရွှေမောင်တေးဆုံးသွားပြီးနောက်ထူထားတဲ့ကိန်းညာရုတ်တူအားငွေပေးထားသူဟာလာရောက်သေးယူသွားလိုရတယ်။လာနေငယ်ကြတော့တင်ဝီနဲ့ကြော့မီတို့မှလည်းပေါ်ပေါ်ထင်းနေမင်းအတူနေကြတော့တယ်။ဒီလိုနေပြီးမကြခင်
အိမ်တဲ့အိမ်လုံးမီးလောင်ရာဘာဖြစ်စီမှမယူနိုင်တော့ပဲလက်လွတ်ထွက်ပြေးရတယ်တားပြင်ကြော့မီရဲ့မျက်နာမှာမီးဟက်ခံထားလို့ရုပ်ပြဆင်းပြချောက်သွားလျော်တယ်ကြော့မီမနေစရာအိမ်လည်းမရှိအဥ္စာပြစီလည်းဘာတစ်ခုမှမရှိတော့ရဖြင့်မျက်နာမှလည်းရုပ်ပြဆင်းပြပွားရောက်တဲ့အခါတင်ဝေကမနေတော့ပဲတခြားတယောက်ကိုရှုပ်ပြီးတော့တနေရာကိုထွက်သွားလျော်တယ်ကြော့မီမနေစရာမရှိစားစရာမရှိပွားနေဆေးရဟောင်းတစ်ခ
ပြန်လဲတရိယကနောင်တရနေမိတော့တယ်။ဂျေဇုရှိသူကိုပြန်မစော်ကားခဲ့ဘူးလို့အခုကဲသူဒုက္ခရောက်တဲ့အချိန်မှာအကူအညီပေးမဲ့သူမရှိတော့ဘူး။တ냐မှာတော့သူမှရှိနေတဲ့ဇေယျပေါ်ကိုတက်လာတဲ့ဝိညာဉ်ကိုတွေ့ရတယ်။သေးဆုံးသွားတဲ့ဥရှိန်မရဲ့ဝိညာဉ်ပဲဖြစ်ပေတော့တယ်။တိမ်မတူးနေမတူးပွားမျိုးနဲ့ဒုက္ခတွင်ရောက်နေတဲ့သူမအတွက်တော့ဝိညာဉ်နဲ့တွေ့ရတော့လေမကြောက်လန့်တော့ပါ။မင်းအခုတော့ငါပြောတဲ့အတိုင်းဒုက္ခရောက်နေပြီမဟုတ်လား။ဒီဘဝမျိုးနဲ့တော့မနေပါနဲ့တော့။ငါနဲ့သာလိုက်ခဲ့ပြီးတော့ဒီလိုခေါ်ပါရယ်။နောက်တနေ့မှာတော့ဇေယျအနီးမှာဖျက်သွားကြတဲ့သူများကဇေယျအပေါ်မှာခွေခွေလေးအသက်ပြောင်နေတဲ့ကြုံမီအလောင်းကိုတွေ့ကြရလေရယ်။ပပုစရာဥရှိန်မတေဆုံးသွားခဲ့ပြီဖြစ်တာကြောင့်ဇလန်ကပြီးသွားပြီဆိုတော့လေသူထုတ်လုပ်ခဲ့တဲ့ဂိညာယုတ်တုဇလန်ကတော့မရက်သေးပါအဲ့ဒီဂိညာယုတ်တုမှာတမောချောင်းမှယူလာခဲ့တဲ့ကျိုးနဲ့သားနဲ့ပြုတ်လုထားခြင်းဖြစ်ပါတယ်အဲ့ဒီယုတ်တုကိုမာစင်ဟာဂိညာယုတ်နဲ့ဂိနီယုတ်နှစ်ယုတ်ဖြစ်တော့လေပပူးစရာတည်သွားတာကြောင့်တယုတ်သားရလိုက်တယ်ယုတ်တုမာချထားသူမှာစီဝါရေးကောင်းသူဖြစ်ပြီးသူ့အိမ်မှာပပူးယုတ်တုအတော်များများစုဆောင်ထားလေအခုတော့ကျွန်းနဲ့ပြုတ်လုထားတဲ့ဂိညာယုတ်တုကိုသူနေတဲ့အိမ်ကိုတည်ယူသွားပြီးကောင်းမွန်စွာထားပါတယ်။အဲ့ဒီယုတ်တုအိမ်ပေါ်ရောက်ကြရသူတို့ရဲ့အိမ်တွင်းရေးမှာအဆင်မပြေတော့ပါ။မိမကတခြားယောက်ျားနဲ့ညီဆုံးတယ်လို့ယောက်ျားကလည်းတခြားမိမတူနဲ့ဖောက်ပြန်ပါတယ်။အဲ့ဒီအကြောင်းများသိသွားတဲ့အခါပြဿနာများဖြစ်လေတော့တယ်။နောက်ဆုံးတစုံတယောက်အိမ်ကိုမီးနဲ့ရှို့လို့မီးလောင်လေတော့တယ်။ညချိန်မတော်မီးလောင်လို့ဘာမှပြန်မရတော့ဘူး။တိမ်လုံးမီးလောင်သွားတော့လေထူးခြားမှုတစ်ခုကိုတော့ပတ်ဝန်းကျင်မှာလူများကတွေ့မြင်လိုက်ရတယ်။တခြားမဟုတ်ပါ။မီးတောင်မီးလျံများကြားမှာထပြန်သွားတဲ့ဂိညာငက်ကြီးတဲ့ကောင်ကိုတွေ့မြင်လိုက်ရခြင်းပဲဖြစ်ပြီးတော့တယ်။တနေ့မှာနေမနိုးနေတဲ့မောခါရွအတွင်းကိုတခြားရက်ဒေသမှလာတဲ့လူကြီးတယောက်ရောက်လာပါတယ်။၎င်းကတပတ်ဟောင်းတထဲကိုဥကောင်းမှာပတ်ထားပြီးကြီးမားတဲ့လွယ်အိတ်ကျလုံးကိုလွှဲထားတယ်။ဝါတောင်ဝေးတချောင်းလေးပါပြီးတော့ဝဇက်ကလည်းကိုနှမြမြုပ်ဝါလည်းရှိနေပြီတခြားတော့မဟုတ်ပြီဥပန်ကောင်းပဲဖြစ်တယ်ဥပန်ကောင်းကနေမနိုမိသားစုနဲ့တီကျွမ်းခင်မင်းသူဖြစ်တာကြောင့်တကူတကမင်းမြန်းစုံစမ်းပြီးရောက်လာခြင်းဖြစ်ပါတယ်နေမနိုနေတဲ့အိမ်ကိုရောက်လာတဲ့အခါမှာဥပရှိန်တော်ချင်းမီတို့နဲ့အရင်တွေ့ရတယ်ဥပရှိန်နဲ့တော်ချင်းမီတို့မှာနေမောင်ရဲ့မိဘများဖြစ်ကြပြီးဥပန်ကောင်းနဲ့မိဟောင်းဆွေဟောင်းများဖြစ်ကြတယ်ဟာဆရာကြီးဥပန်ကောင်းပါလားဘယ်ကနေဘယ်လိုရောက်လာတာပါလဲအခုလိုပြန်တွေ့ရတာဝမ်းသာလိုက်တာဗျာဒီလိုပြောဆိုကအိမ်ပေါ်ဖိတ်ခေါ်ပြီးတော့ကွန်ဆေးလက်ဖက်တို့နဲ့ကျွေးမွေးအခန့်လေးကျုပ်လည်းခမရတို့နဲ့အခုလိုတွေ့ရတာဝမ်းသာပါတယ်ဒါတဲ့နေမောင်တယောက်လည်းမမြင်ပါလားရွာရဲကကာလာသားကောင်းကမောင်းထုလို့ဆိုပြီးတော့ခဏသွားရဆရာကြီးတိုင်းနိုင်ကိစ္စရှိလို့ထင်ပါရဲ့မကြခင်တော့ပြန်ရောက်လာမှာပါဒီလိုပြောဆိုကရှေးပြေနောက်ကြောင်းကိစ္စများပြောဆိုနေကြတယ်ညနေပိုင်းရောက်တော့နေမောင်ပြန်ရောက်လာတယ်နေမောင်ကဥပန်ကောင်ရောက်နေသည်ကိုတွေ့မြင်တဲ့အခါများစွာအံ့ဩသွားပါတယ်။ပြီးမှဝန်တာအာရပြောတယ်။ဆရာကြီးရောက်နေပါလား။ဝန်တာလိုက်တာ။ဥပန်ကောင်ကခွန်းတို့မြုပ်မြုပ်ဝိုင်းနေခေါင်းကြီးပြားတယ်။ဒါတဲ့ဆရာကြီးဒီဘက်ကိုကိစ္စရှိလို့ရောက်လာတာလား။ဆိုပါတော့ဒူဒူကြာကြာပစ္စည်းလေးတွေရှိတယ်လို့သတင်းကြားတာကတကြောင်။မင်းတို့နဲ့လည်းမတွေ့ရကြတော့တွေ့ရအောင်ဆိုပြီးတကူတကလာခဲ့တာပါပဲ။ကျွန်တော်ကလည်းဆရာကြီးနဲ့တွေ့ချင်နေတာအတော်ပါပဲ။ပြောစရာတွေအများကြီးရှိတယ်။စောတီနဲ့ငမဲအောင်တို့ကလေဆရာကြီးရောက်လာမှန်းသိရင်တော့ဝမ်းသာကြလိမ့်မယ်။ငါကလည်းမင်းတို့ပြောတာတွေကိုနားထောင်ချင်ပါတယ်။ဒီလိုပြောဆိုကဥပန်ကောင်းတဲ့နေရာထိုင်ခင်းများစီစဉ်ပေးပါတယ်။ညဦးပိုင်းရောက်တော့စောတီနဲ့ငမဲအောင်တို့နှစ်ယောက်ပါရောက်လာကြတယ်။သူတို့ကလည်းဥပန်ကောင်းနဲ့တွေ့ရလို့ဝမ်းသာနေကြတယ်။လက်ဖက်ရည်တောက်ရင်းနဲ့နေမောင်ကတမောချောင်းပြဘက်မှာထူကြတဲ့ကျိုးနဲ့နှပင်အကြောင်းကိုပြောပြတယ်။တစ်ပင်နှပင်ကအသက်ရှိတဲ့လူတွေလိုပဲ။ညာဘက်ရောက်တော့ချောင်းချားနေတဲ့တိပင်နှပင်ကအပြာချင်းရှက်သွားပြီးတော့တချင်းတိုင်တွေကြားရတယ်။တိပင်ဆိုတာလေလူလိုပဲအသက်ရှိတာပဲ။ရေမြေလေမီတက်ကြီးလေးပါညင်ညော့မှအသက်ရှင်နိုင်ကြတာပဲ။ကြားရတဲ့တချင်းတိုင်ကဘလူတန်မျိုးလဲ။ယောက်ျားတန်နဲ့မိန်းမတန်ဆရာကြီး။ကျွန်းဖို့ပင်ကျွန်းမပင်ဖြစ်မှာပေါ့။ရွာရဲကအဘဥပိုးလူကိုမေးကြည့်တော့
အရှင်အဲ့ညမှာဇလန်းဟောင်းတစ်ခုရှိခဲ့ဘူးတယ်လို့သိရတယ်။နေမောင်ကဥဘိုးလူပြောပြတဲ့ချစ်သူညောင်ရဲ့ဇလန်းကိုပြောပြလိုက်ပါတယ်။စကားစုံတော့ဥပန်ကောင်ကပြောပါတယ်။ချောင်းချနေပြီးမှအခုလိုညချိန်ရောက်လာရင်အဖျားချင်းထိတဲ့အတဲ့ကိုင်းညုံနဲ့ကျွန်းပင်မျိုးဟာရှေးကလေးရှိခဲ့ဘူးတယ်။ဘယ်တော့လဲဆရာကြီး။ကုန်းမောင်ခေကရွေးခဲ့တဲ့ရွှေနှန်းသုံးပရပိုက်တွေထဲမှာပါတယ်။ဘိုးတော်ပြားလက်ထက်ကမိုးကောင်းဒေသဘက်မှာအဲ့လိုမျိုးထူးဆန်းတဲ့ကျွန်းပင်ကြီးနှစ်ပင်ရှိခဲ့ဘူးတယ်။ပြောပြပါအောင်ဆရာကြီးကျွန်းပင်ကြီးတမင်ရှိရဲ့နေရာကမိုးကောင်းမျိုးအရှိတ်ပဲရုံရုံခရီး3000ကျော်အကွာလောက်မှာမြေစုံတစ်ခုရှိရဲ့အဲ့ဒီနေရာမှာချောင်းတစ်ဖက်စီထားပြီးတော့ပေါက်နေတယ်ကျွန်းပင်ကြီးနေပြီရှိရဲ့တဲ့ရင်နေပြီဖြစ်လို့လုံးဘက်ကအတော်ကြီးရဲ့ဟုတ်ကဲ့အဲ့ဒီကျွန်းပင်ကြီးနေပင်ကလည်းမင်းတို့တွေ့ခဲ့တဲ့ကျွန်းပင်နေပင်လိုပဲနေဘက်ဆိုရင်ပုံမှန်တိုင်းပဲရှိကြတယ်နေဝင်ချိန်ကျော်ပြီးဆိုတာနဲ့တပင်နဲ့တပင်ကိုင်းညွန့်လာပြီးညအပိုင်းရောက်တော့အဖျားချင်းထိသွားလိမ့်ရှိရဲ့နောက်တနေ့မိုးလင်းတော့တပင်နဲ့တမင်ပုံမှန်တိုင်းပဲပြန်ဖြစ်နေကြတယ်။ဒီတောင်းကိုကုန်းမောင်ခေထူဆန်းအံ့ဖွယ်ပရပိုက်ထဲမှာဖော်ပြထားတယ်။တပင်ကဘာကြောင့်ဒီလိုမျိုးဖြစ်ရတာလဲဆရာကြီး။ဥပန်ကပါဇက်တွင်မှာဝါလက်စကုန်းဘက်များကိုလက်ဖက်ရည်နဲ့အာလုံးကျင်းလိုက်ပြီးမှဇာကားပြန်ဆက်ပါတယ်။စောစောပြောသလိုပေါ့။တပင်ဆိုတာလူတွေတရိတ်ဆန်တွေလို့အသက်ရှိတယ်။အသိရှိတယ်။တပင်အညွန်ကစူညံတဲ့အတန်တွေဆဲဆိုချိန်မောင်းနေတဲ့အတန်တွေမကောင်းတဲ့အနှံသက်တွေရှိတဲ့ဘက်ကိုမလာဘူးအဲ့ဒီဘက်ဝန်းကျင်မှာတိပင်ဆိုင်အသီးမတင်ဘူးအပွင့်သိပ်မပွင့်ဘူးဘန်းပွင့်တော့သိပ်မမွေးဘူးအံ့ဩစရာပါလားကျွန်တော်တို့ဖြင့်တကားမှသတိမထားမိပါဘူးဗျာတိပင်ပန်းမှန်တွေဆိုတာလူလိုပဲဘက်ဝန်းကျင်ကောင်းတာကိုပဲနှစ်သက်လေးရှိကြတယ်စူညံတဲ့အတန်တွေကက်ထန်ကြမ်းတဲ့အတန်တွေမရှိတဲ့နေရာမကောင်းတဲ့အနှံသက်တွေမရှိတဲ့နေရာတာယာရဲ့တချင်းတန်တရားတန်တွေကြားရတဲ့နေရာမှာဆိုရင်တိပင်ကပူဖြစ်တယ်။အသည့်တွေအပွင့်တွေလည်းပူပြီးတော့ဖြစ်ထွန်းလေးရှိတယ်။ဒါကြောင့်ဖရာအကြောင်းကအနည်းမှရှိရဲ့တိပင်တွေဟာအသည့်အပွင့်ပူဖြစ်လို့တောထဲမှာသဘာဝအတိုင်းပေါက်တဲ့တိပင်တွေကလည်းပူပြီးတော့ဖြစ်လေးရှိကြတယ်။မှန်ပါတယ်ဆရာကြီး။ဥပိုင်ကောင်ကလက်ဖက်ရည်တစ်ခွဲတောက်လိုက်ပြီးမှဇာပြန်ဆက်တယ်။တောထဲမှာမင်းတို့တွေ့ခဲ့တဲ့ကျွတ်နဲ့နှစ်ပင်ကဒီထက်ပူပြီးတော့စမ်းကြေတာရှိမှာပေါ့။ရှိတယ်ဆရာကြီး။နေမောင်ကအားတက်တယ်ရဝင်ပြောပါတယ်။ဘလို့ရှိရလဲပြောပါအောင်။ကျွန်းနဲ့နှစ်ပင်ကိုပင်လယ်ဘူးဘက်ကပပုစရာတယောက်ကတရင်ကြပြီးလာခုတ်ယူသွားတယ်။သူ့ကိုလိုက်ပြီးတော့အကူညီပေးတာတော့ဒီရွာကရွာခံတယောက်ပါပဲ။တိပင်လဲကလေးဟာတန်းရွှေဆိုတဲ့လူကဒေါ်ရဲမာတင်တိပင်ပြီးပြီးတော့သေးရတယ်လို့ပြောတိုင်ကြတယ်။အဲ့ဒီနေရာရောက်တော့ဥပန်ကောင်ကပါစိတ်ဝင်စားလာဖို့ရပါတယ်။ဘလို့တည်တာတဲ့လေ။သူတို့ပြောတာတော့တိပင်ကခါပြက်နေရတော့မလဲသေးပဲ။နောက်တော့မှသူ့ပေါ်လဲကြပြီးတော့တေးတာလို့ပြောတယ်။ဆရာကြီးကျွန်းပင်ဆောင်းတဲ့တရားလောက်တာလား။ငမန်းအောင်ကမေးပါတယ်။ကျွန်းပင်ဆောင်းတဲ့တရားလောက်တာမဟုတ်ပါဘူး။ဒီကျွန်းပင်တွေနဲ့တက်ဆိုင်နေမကြုံမလို့ကြသေးတဲ့ဝိညာဉ်တရားလောက်တာပါ။ဒါဖြင့်ကေညာရုတ်တုဝဲသွားတဲ့အိမ်မီးလောင်တော့မီးတောက်တွေကြားရရကေညာငှက်ကြီးတကောင်ပြန်ထွက်သွားတာကိုမြင်တဲ့သူတွေမြင်လိုက်ရတယ်လို့ပြောတယ်။အဲ့ဒါကတော့ဘယ်လိုသဘောလဲဆရာကြီး။နေမကမေးလိုက်ပါတယ်။တက်ဆိုင်ရဝင်းညင်ကသူနဲ့တက်ဆိုင်တဲ့ရုတ်တုကိုမပြက်စည်းစေဖို့နေရာရွှေ့သွားတာဖြစ်မှာပါဒီတိုင်းဆိုရင်တော့ဒီကိညာရုတ်တုကြီးဟာအသက်ဝင်နေလိမ့်မယ်နောက်တစ်ခါတယောက်ယောက်ကတွေ့လို့ယူဖို့စူးစမ်းရင်ပဲဖြစ်ဖြစ်ပြက်စည်းဖို့စူးစမ်းရင်ပဲဖြစ်ဖြစ်ဘေးအန္တရာယ်တွေနဲ့တွေ့ကြရလိမ့်အောင်ပဲထင်တယ်နေမတို့၃ယောက်ကတော့အသေးသေးတက်ပြင်းချလိုက်ကြပါတယ်ဒါတဲ့ဆရာကြီးပြောတဲ့မှတ်တမ်းမှာပါတဲ့ကျွန်းပင်ကြီးနှစ်ပင်အရောရှိသေးလားဆရာကြီးမရှိတော့ပါဘူးတပင်ကကြောက်ကမပြိုတဲ့တဲမှာပါသွားတယ်။အဲ့ဒီပင်လည်းမရှိရော။နောက်တပင်ကသူ့လူလူချောက်ပြီးတည်သွားတယ်လို့ကြားတယ်။ဇာကြီးပြောရဲ့မတ်တန်းတွေကိုမှန်မိတယ်လားပြန်ပြောပြပါ။ကျွန်တော်တို့စိတ်ဝင်စားလို့ပါ။အဲ့ဒီကဥပန်ကောင်ကခွန်းမြုပ်မြုပ်ဝိုင်းနေဘဟုသူရရစီဖို့ပြန်ပြောပြလေ။အဲ့ဒီဘရဘိုက်ကိုမတ်တန်းပြုစုခဲ့သူမှာမင်းတို့မင်းလက်ထက်တိုင်းတာမျိုးစားဝင်ကြီးမင်းကြီးမဟာသူရပွဲခံဦးကြီးဖြစ်တယ်။အဲ့ဒီမတန်များအပြင်ကိုလိုနီခေဦးကာလာမှာဝမစုမျိုးစားဝင်ထောက်ဟောင်းဦးလက်တစိဝင်ဟောင်းအမိန့်တော်ရင်းနဲ့စည်ရီတော်တို့ကထပ်မံဖြည့်ဆို့ရေးသားခဲ့တယ်။ဗရပိုင်မူရင်းများမှာအင်္ဂလန်နိုင်ငံလန်ဒန်မြို့တော်တနတဟာရယုံစာကြည့်တိုင်းမှာထားရှိရယ်။နေမနို၃ယောက်ကတော့ရှေးခေတ်ကထူးဆန်းတဲ့မတန်များကိုတီးခွင်ရလို့များစွာကြီးနဲ့သွားကြလေ။ညနေပိုင်းရောက်တော့ဇာဝိုင်းသိန်းကအေးအာဝင်ကြပြီးတော့တယ်။ကရုကနဲလို့ခေါ်တဲ့နေရာများမှာမြို့နဲ့မိုင်20ခန့်ဝေးတဲ့နေရာများမှာနေထိုင်ကြသူရွာကြီးရွာငယ်များစူပေါင်းခေါ်တဲ့အမိတခုဖြစ်ပြီးရဲ့
အဲ့ရရတေးသားမှာတွားလာရေခက်ခဲလာလို့လူသူအယောက်ပေါက်နေတယ်။အဲ့ရရတေးသားမှာနေထိုင်ကြတယ်။တိုင်းသားများမှာလည်းရှေးရိုးတိုင်းသားနေထိုင်ကြတယ်။တိုင်းနိုင်ကိစ္စများလည်းစူပန်လို့အာနဲ့အသုံးပြုကြတယ်။ရွာဦးရွာကောင်းလို့ခေါ်တဲ့ရွာလူကြီးကအုတ်ချုပ်တယ်။မော်ခါရွာရဲ့ရွာလူကြီးမှာဦးထံဖို့ရှင်ဖြစ်ပါတယ်။လူပြိုလ်ပြိုလူငယ်လူရွယ်များကိုလူပြိုကောင်းကအုတ်ချုပ်တယ်။အဲ့ရွာရဲ့လူပြိ
ကျွာရဲမှာရှိတဲ့လူပြိုအပြိုများအစုံလင်လာရောက်ပြီးတော့အကူညီပေးနေကြတယ်။ကာလာသားကောင်းဆောင်လူပြိုကောင်းကိုတူဝန်ကလည်းအလုတ်ကိုင်းစီစက်ဒေတာတို့ဖြစ်တာကြောင့်ဘွေးစားတည်နေပြီးအင်ကိုပဲမပြောင်းတော့ပဲလူအတဲကိစ္စများလူပြိုအပြိုရော တချို့ရမှာနေကြတယ်လူပြိုအပြိုတို့ပါတလူကဲတို့ပွဲလန်းသဖြင့်ရှိလာသည်ကိုဝမ်းတာပျော်ရွှင်ကြတယ်ကြေးရွာများမှာတဝမ်းတခါလုတ်ကင်စားတော့နေကြလို့အလူတန်ပြုတ်လို့ဖို့မလွယ်ကူလာပါတနေ့လုံးကြာတော့မှအလူတစ်ခုဖြစ်ဖို့ပင်အတော်ပင်ကြိုးစားဆောင်ရွက်ရခြင်းဖြစ်ပါတယ်တလူအလူရှိပြီဆိုရင်ရွာထဲမှာအပြိုလူပြိုများရောရဲဝေးရက်နေမှာအပြိုလူပြိုများပါလာရောက်ကြလို့တွေးကြဆောင်ကြရတယ် ဒါကြောင့်ပျော်ရွှင်ကြခြင်းဖြစ်ပါတယ်အခုလေမော့ကားရွာရှိတဲ့ရွာဦးကျောင်းမှာရှင်ပြုတ်ပွဲရှိလို့နေ့ရက်၃ရက်ကြိုတင်ပြီးတော့ဝိုင်းဝန်းကူညီလုပ်ကင်ပေးကြရလေနေမောင်စောထင်းကမဲအတို့၃ယောက်မှာလူပြိုလူလူများဖြစ်ကြလို့အဲ့ဒီရံများအတွင်မှာအလုပ်ပင်မသွားကြတော့ပဲအလုပ်ကိစ္စအတွက်ဝိုင်းဝန်းကူညီပေးကြလေမင်္ဂလီတက်တိုက်လေကြိုတင်ရောက်ရှိကြပြီးတော့မောင်းထောင်းဆန်ပြချက်သွန်ခွာဘဲရွေ
ဒီကနေ့ကျွန်တော်တို့ကလေ့လာမယ့်အပြုအမျိုးစုတွေကတော့ဒီကနေ့ကျွန်တော်တို့ရဲ့လောကိုင်းဆရာရှိသူများလောကိုင်းနေကြတယ်။တခြားတစ်လုံးမှာတော့အပြုအမျိုးရှိနေကြပါတယ်။ထမင်းစားသပွဲဝိုင်းစီများအလဲတွင်ချက်ကကျဲ့သူနွား၊ကျဲ့သူလီ၊ဘဲရွေး၊ငါချောင်းနွေရည်နဲ့စကားပြောတဲ့များစုညံနေပါတယ်။မန္တလေးဆက်နေကြတယ်။တမန်တက်မှာရှိနေကြတဲ့လူပြုံများမှာမကြတကြလမ်းစာနေသူများလည်းရှိရဲ့။အပြုအမျိုးရှိတဲ့မန
သူတို့ဟာမော်ကားရွာမှာပြီးနေထိုင်ကြပြီးမိဘများကလက်လုံလက်စားများဖြစ်ကြတယ်။မြသည်သူဟာစင်ရဲချို့တဲ့တော့လေချုံမောလာပါလို့မာနကြီးရဲ့နေမောင်ကမြသည်သူကိုနေတဲ့သဘောကြလို့သူမရဲ့မေတ္တာကိုရစေဖို့ကြိုးစားနေသူဖြစ်ပါတယ်။နေမောင်ဟေးမြသည်သူတို့၃ယောက်ချောင်းဖက်ဆင်းသွားတာတွေ့လိုက်တယ်။မင်းလိုက်သွားပြီးတော့စကားပြောပါလား။စောဒီယာလာပြောပါတယ်။ဖြစ်ပါမလား။ဘာကြောင့်မဖြစ်ရမှာလဲ။လူပြောအပြူကိုစကားပြောတာပဲဟာနောက်ဆိုရင်တော့ဒီလိုခွင့်ရမျိုးရဖို့မလွယ်ဘူးစော်ဒီနဲ့ငမဲအောင်တို့ဟာဝိုင်းဝန်းတိုက်တွန်းလို့နေမောင်ကလည်းစိတ်လှုပ်ရှားစွာနဲ့ချောင်းရှိရဘက်ကိုလိုက်သွားလျက်ချောင်းရှိရဲ့နေရာမှာမဝေးလာပါတေတော်များကြားမှာရှူတွင်းမှာဆင်းသွားပါကရောက်နိုင်တဲ့နေရာရှိလျက်ကြောင်ကန်းဆက်ကိုရောက်တဲ့အခါရေခန့်နေကြတဲ့မြသင်းသူနဲ့အဖော်နဲ့ကိုတွေ့ရတယ်အဖော်နဲ့ကမာလာနဲ့မင်းနင်းတို့နှစ်ယောက်ပင်ပြစ်ကြတယ်သူတို့နှစ်ယောက်ကလည်းနေမောင်နဲ့ခင်မင်းရင်းနှီးကြသူများဖြစ်လို့နေမောင်ဆင်းလာတာမြင်တော့မာလာလှမ်းမိတယ်။နေမောင်ငါတို့သုံးယောက်တည်းဟာဘသူ့ကိုစကားပြောချင်လို့လာရလဲ။မာလာကသဘောပေါက်လို့ပုံမွင့်လင်းလင်းမေးလိုက်ရ။မြသင်းကျူမင်းငော့ပြတယ်။အေးဒါပြေငါတို့ညဟိုဘက်နာမှာခဏသွားနေပေးမယ်။ပြောစရာရှိရာကိုမြင်မြန်ပြော။တိတ်တော့မကြစင်းနဲ့နော်။နေမောင်ကခေါင်းကြီးပြလိုက်တော့အဖော်ပါလာတဲ့မင်းကလေးနှစ်ယောက်ကတဏှာကိုရှောင်ပေးကြလေ။နေမောင်ကစိတ်လှုပ်ရှားစွာနဲ့မြသင်းကျူနဲ့မနှီးမွေးမှဝင်ထိုင်လိုက်တယ်။မြသင်းကျူကရေစမ်းမှရှိတဲ့ကြောက်တုံးတုံးပေါ်မှာဘေးသောအနေထားနဲ့ထိုင်နေလေ။နေဘာပြောမလို့လဲ။တခြားတော့မဟုတ်ပါဘူး။ငါနဲ့ကိုမေတ္တာရှိနေတဲ့အကြောင်းပြောချင်လို့ပါ။ငါဒီကြောင်းတွေစိတ်ဝင်စားသေးဘူး။ဒါပေမဲ့ငါမေတ္တာကိုတော့စဉ်းစားပြီးပါ။ငါမိဘတွေကစီးပွားရေးအဆင်မပြေကြအောင်သူများကိုပေးဆက်စရာတွေလည်းရှိတယ်။ဒါတွေကိုဘယ်လိုလုပ်ပေးရမလဲလို့ပဲငါစိတ်ပူနေတယ်။ကျန်တာတွေငါဘာမှစိတ်ဝင်စားသေးဘူးဒီလောက်ပြောမှတော့နောက်ထပ်ဆက်ပြောစရာမရှိတော့လို့တက်ပြင်းချကနေရာမှပြန်ထခဲ့တယ်
နေမပြန်ထွက်သွားတော့မာလာနဲ့မင်းနင်းတို့နှစ်ယောက်ကအနားပြန်ရောက်လာကြတယ်။နေဘယ်လိုပြောလိုက်တလဲ။သူပြောတဲ့အကြောင်းလေးကိုစိတ်မဝင်စားသေးဘူးလို့ပြန်ပြောလိုက်တယ်။နေမမစိုးပါဘူးဟဲ့။ဘယ်လိုမစိုးရလဲ။ရိုးသားတာရောအလုပ်ကျိုးသားတာရောစင်းရတာချမ်းသာတာတော့အကံတရားပေါ့။ငါတို့ရွာမှာရှိကြတဲ့လူပြိုတွေကရိုးသားကြတာများပါတယ်။ရိုးသားတိုင်းငါစိတ်ဝင်စားရမှာလား။တလူပြောလို့ကြံယောက်ကဘာမှထက်မပြောပဲရေးခက်ပြီးနောက်ပြန်တက်လာကြတယ်။အလူပွဲရရောက်တော့လူပြိုများရောအပြိုများပါဝိုင်းဝန်းလှုပ်ကန်ကြလေ။အဲ့ဒီရံများမှာတော့မြတ်သိန်းကျူတခြားလူပြိုကာလာသားများလာရောက်ရောနှောကစကားပြောတော့လေနေမောင်းနဲ့တော့ထပ်မတွေ့ရတော့ပါ။လိုက်ရှာကြည့်တော့အပြိုများရှိရာမလာတော့ပဲမန်းတန်နဲ့ဝေးရဲ့နေရာမှာထင်းပေါက်မီးထိုးတဲ့နေရာမှာတယောက်တည်းထိုင်နေသေးကိုလှမ်းမြင်ရတယ်။အဲ့ဒီနေရာကလူလက်ပိုင်းများလှုပ်ကန်တဲ့အလုပ်ဖြစ်တယ်။လူပြိုလူရွယ်များတော့အပြိုများရှိတဲ့နေရာတိုင်းမှာအလုလုပေးရသေးရောပင်နေသက်သဘောကျနေပါရဲ့။မြတ်သိန်းကျူကောင်းဆောင်တဲ့ရွာကန်အပြူများတော့ဧည့်သည်များအတွက်ကွန်ဆေးလက်ဖက်ပြင်ဆင်ပေးရတဲ့တာဝန်ကိုယူထားကြရလေ။နေ့လယ်ပဲရောက်တော့နေမောင်ထင်းခွဲနေရာကိုမင်းနီးရောက်လာတယ်။သူမလက်ထဲမှာလက်ဖက်တပွဲလေးပါလာတယ်။နေမောင်နေစားဖို့လက်ဖက်ပွဲလာပို့ပေးရ။ကျေးဇူးတင်ပါတယ်ဟာ။ငါ့ကိုကျေးဇူးတင်မနေပါနဲ့။ဒီလက်ဖက်ပွဲကိုမြတ်သိန်းကျူကအပုတ်ခိုင်းလိုက်လို့ငါလာပို့ပေးရ။ဟေး?နေမောင်စိတ်ထဲမှာအော်သွားမိပါတယ်။နေရလေမိန်းကလေးတယောက်ကိုရေးစားစကားတစ်ခါပြောကြည့်ရမရတာနဲ့အနာဟုတ်တော့မလာတော့မဟုတ်ပါဘူး။ဘာမဟုတ်ရမှာလဲ။နေမူရကြည့်ရနဲ့မသိဘူးများထင်နေသလား။ဒီမှာငါပြောမယ်။မိန်းကလေးဆိုတာသူ့စိတ်ထဲကဘလို့ပဲရှိနေနေနေတစ်ခါလာပြောရုံနဲ့လက်ခံမယ်လို့ထင်နေလို့လား။မဟုတ်ပါဘူး။နေမောင်ကအထက်ထက်ငုံငုံနဲ့မဟုတ်ပါဘူးတလုံးသာပြန်ပြောပါတယ်။နေသူ့ကိုတကယ်မြတ်တာရှိတယ်ဆိုရင်တော့တခါပြောလို့မရရနဲ့တော့ရှောင်မသွားသေးဘူးတခါနခါစူးစမ်းကြည့်လို့မရရင်တော့လေနင့်တဘောပေါ့ဒီလိုပြောပြီးပြန်သွားလေနေမကတော့မင်းနေလာပို့တဲ့လက်ဖက်ကိုဆိုင်နေအတွေးများစွာနဲ့ကြံခဲ့ပါတယ်အလိုရပြီးရဲ့အခါမှာအဲ့ဒီကြောင်များကိုစောတီနဲ့ငမဲအောင်တို့နှစ်ယောက်ကိုပြန်ပြောပြတဲ့အခါငမဲအောင်ကပြောရဲသူပြောရမှန်တာပေါ့ကွာမင်းကလေးဆိုတာဒီလိုပဲမူကြတာကသူတို့အလုပ်ပဲနောက်ပြီးယောက်ျားလေးတယောက်ရဲ့မြေတားကိုလက်မခံသေးခင်မှာသူတို့ဟာအပေါ်စီကနေရတယ်လက်ခံပေးပြီးရင်တော့သူတို့ဟာအောက်ကနေကြရတော့တယ်အဲ့ဒီစကားကြောင့်စောတီကမျက်လုံးပြူမျက်ဆန်ပြူပြောပါတယ်မင်းစကားအတိပယ်ရလေကွာနားထောင်ရတဲ့သူအားတောင်ကြက်သိမ်းထလာပြီတလွဲတွေချောင်မတွေးစမ်းပါနဲ့စောတီဟာငါပြောတာကယူယူပါအဖြစ်မပေးခင်မှာသူတို့ဘက်ကအပေါ်စီကဆက်ဆံရတာကိုပြောတာပါမင်းကဒီလိုပြောရအောင်မင်းကြိုက်နေတဲ့မင်းနင်းနဲ့ရောအဆင်ပြေပြီလားမပြေပါဘူးအခုတည်းတော့ငါအောက်ကပဲရှိနေသေးတယ်။အဲဒီစကားကြောင့်ဒီမှာနဲ့စောတီတို့နှစ်ယောက်ကသဘောကျစွာနဲ့ရေမော့လိုက်ကြတယ်။ကဲဒါဖြင့်ငါကဘယ်လိုဆက်လုပ်ရမှလဲပြောပါဦး။မင်းနေပြောသွားတယ်လို့မင်းထပ်ပြီးတော့ကြိုးစားရမှာပေါ့။သူဒီလိုလာပြောတာကလေမြတ်သိန်းကျူရဲ့သဘောကိုတည်တံ့တည်ွေးတည်လို့လာပြောတာလေဖြစ်ချင်းဖြစ်မှာပေါ့။ဒီမောင်ကစိတ်လှရှားစွာနဲ့တည်ပင်းချလိုက်တယ်။အဲဒီခါစောတီကအကြံပေးရဲ့ဒီလိုလို့မနဲ့စောစောမင်းကလေးတွေအိပ်ရာထားပြီးဆန်ဖွတ်တဲ့အချိန်မှာရည်သားစကားပြောလို့အကောင်းဆုံးပဲလို့ပြောကြတယ်။ချစ်သူရှိတဲ့မိန်းကလေးတွေကလည်းအဲ့ဒီအချိန်မှာချစ်သူကိုချိန်ထားလို့ရှိတယ်။ဒီတော့မနဲ့စောစောသူဆန်ဖွတ်တဲ့အချိန်မှာမင်းသွားပြီးတော့စကားပြောကြည့်ပေါ့။နေမောင်ကလည်းစောတီပေးတဲ့အကြံကိုလက်ခံတယ်။ဂရုကနန်းဒေသမှာနေကြတဲ့ကျေးလက်ရွာများမှာမိမိတို့စားတောက်ဖို့ဆန်ကိုကိုယ်တိုင်လက်ဆောင်နဲ့ထောင်းကြရတယ်။အဲ့ဒီတောင်ကိုအများအပြားတော့မိမပြူများမှတာဝန်ယူလုပ်ကင်ကြရတယ်။အဲ့ဒီအချိန်မျိုးမှာအပြိုတယောက်ဆန်ထောင်းနေတဲ့နေရာကိုပူပန်းနေတဲ့လူပြိုရောက်လာတည်ရတော့အစမ်းမဟုတ်လာပြီ။မြတ်သိန်းကျူကနေမောင်ရောက်လာတော့ဆန်ထောင်းတာကိုရှက်လိုက်ပြီးလက်ဆောင်တွေမှထောင်းပြီးသားဆန်များကိုသကောတဲ့ထဲကပြာရင်မီးလိုက်ပါတယ်။နေပါလာလို့တာလေ။ငါနေနဲ့စကားပြောချင်လို့ပါ။ဒီချိန်လာပြောရအောင်။နေနဲ့ငါနဲ့ဘာဖြစ်ကြသေးလို့လဲ။ငါတောင်းပန်ပါတယ်မြတ်သိန်းကျူရဲ့။နေငါမြစ်တာကိုလက်ခံပေးနိုင်မပေးနိုင်။ဒီချိန်လို့အရေးစွန်ပြီးတော့လာမိရပါငါနဲ့ကိုပြောထားပြီးပြီလေလောလောဆယ်ငါဒီเจ้าတွေကိုစိတ်ဝင်စားသေးပါဦးငါမိဘတွေအတွက်အရင်စဉ်းစားပေးရအောင်မယ်ငါလည်းအခုပြောတာမဟုတ်သေးပါဘူးနောက်ပိုင်းနင်စဉ်းစားတဲ့အချိန်တိုင်းငါ့ကိုထည့်စဉ်းစားပေးဖို့လာပြောရပါနောက်ပြီးနင်တို့အခက်ခဲတွေကိုလည်းငါအကူအညီပေးတင်တယ်ဒါကလည်းစေနာနဲ့ပြောတာပါဒါပေမဲ့နင်အခုလိုလာပြောတာငါကျေးဇူးတင်ပါတယ်လောလောဆယ်တော့နင်ဘဝကိုပဲအဆင်ပြေအောင်အရင်ကြိုးစားပါဦးဒါလည်းပြောလို့နီမောင်နေနောက်ထပ်ဘာမှပြောစရာမရှိတော့လို့နေရာမှာထကလာလန်းအတိုင်းအမောင်တဲကိုပြန်ဝင်သွားလိမ့်ရယ်။မြတ်သိကျူကတော့သူထွက်သွားရဘက်ကိုလှမ်းကြည့်ရင်လည်းဒ
တပြင်းတစ်ချက်ချလိုက်လေနင်းစံများကတဖြောက်ဖြောက်ကြာစင်းနေတော့လေရွှေထဲမှာတော့အေးမြခြင်းမရှိလာပြီနောက်ထပ်ရဲနှင်းငယ်ကြားတဲ့ခါမှာတော့နေမောင်တို့နေတဲ့မော်ခါရွာမှာဒါမကပဲအဲ့ဒီတိုင်းမှာတရင်တစ်ခုပြန့်နှံ့လာလေရယ်တခြားမဟုတ်ပြီတော်ရဲဝင်သူများတောင်ပေါ်တက်သူတို့မှကျောက်ဆရာကောင်းတဲ့ဂိညာငတ်ကြီးတကောင်ကိုတွေ့ကြရတယ်ဆိုတဲ့တရင်ဖြစ်ပါတယ်အဲ့ဒီတရင်ကြတော့ဥပန်ကောင်ကနေမောင်ကိုပြောတယ်နေမောင်ဒီတစ်ခါမင်းတို့တောင်ပေါ်တက်ရင်ငါပါလိုက်ခဲ့မယ်ဆေးပင်ရှာဖို့လားဆရာကြီးဆေးပင်လဲရှာရင်းနဲ့သူတို့ပြောတဲ့ဂိညာငတ်ကြီးလည်းတွေ့လို့တွေ့ညာပေါ့ဒီငတ်ကြီးကမီးတော့တွေကြားရပြန်ထွက်သွားတဲ့ဘဘူးရုပ်ကြီးများဖြစ်နေမလားမသိဘူး။ဒါပဲရှိမှာပေါ့။တစ်သားနဲ့ထုထားတဲ့အယုတ်ကြီးကဒီလိုအသက်ဝင်လာပြီးတော့သွားလာနေလို့ရလားဆရာကြီး။ဝိညာဉ်ပုကတ်နေတဲ့ဆိုရင်ဘယ်ရုပ်တုမျိုးမဆိုအသက်ဝင်ပြီးလှူရှားနိုင်တယ်။ဥပန်ကောင်ကဒါရကားတခုကိုပြောပြတယ်။ရခိုင်ဘက်မှာညားကစားဇနီးမောင်နှံတယောက်တို့ကဲချီဘက်ကိုလမ်းလျှောက်ထွက်ရင်းနဲ့ကဲဆက်မှာတင်းနေတဲ့ရုပ်တုတခုကိုတွေ့လို့ယောက်ျားအိမ်ကိုတည်ယူလာပြီးကောင်းမွန်စွာထားလျက်နောက်မှယောက်ျားအလုပ်ကိစ္စနဲ့ခီးထွက်နေတဲ့အချိန်မှာမိမတခြားယောက်ျားနဲ့ဖောက်ပြန်လျက်အဲဒီအချိန်မှာပဲရုပ်တုကြီးကအသက်ဝင်လှူရှားလာပြီးဖောက်ပြန်တဲ့ယောက်ျားကိုတက်ဖြက်ပြစ်လိုက်လျက်တရားရုံးကခီးထွက်တဲ့ယောက်ျားပြန်ရောက်လာတာနဲ့တွေ့လို့တက်ဖြက်လိုက်တယ်လို့ထင်လို့ဖန်ဆီးစစ်စီတယ်နောက်တော့မိမကိုစစ်စီတဲ့အခါငင်းမရတော့လို့ထိုလူနဲ့ဖောက်ပြန်မိကြောင်းဝန်ခံပြီးရုပ်တို့ကြီးကတက်ပြတ်လိုက်ကြောင်းထွက်ဆိုလျက်တရားသူကြီးကအားလုံးကိုစင်ကျင်သုံးသက်ပြီးယောက်ျားကိုအမှုမှပလက်စီပြီးကြောက်ဆရာကောင်းတဲ့ရုပ်တို့ကြီးအားဖျက်ဆီးပစ်ဖို့အမိန့်ချလိုက်တယ်။အဲဒီလိုရုပ်တို့တွေကအသက်ဝင်လာပြီးလူတွေတရိစံတွေကိုတတ်တာမျိုးတွေအများကြီးရှိတယ်။ဒါတဲ့ကျောင်းနယ်ပင်နဲ့တက်ဆိုင်နဲ့အဖြစ်ပြက်မှာပါတဲ့ချစ်သူနှစ်ယောက်ဆိုတာသူတို့နာမည်တွေကဘယ်သူတွေတဲ့လဲ။ဥပန်ကောင်ကစိတ်ဝင်စားစွာမေးလိုက်ပါတယ်။လူကြီးတွေပြောတာတော့မောင်ဖိုးတူနဲ့မောင်ဖိုးဖြူလို့တော့ပြောတိုင်ကြပူတယ်။တော်ရဲရောက်တဲ့အခါသူတို့နဲ့တွေ့ရရင်တော့ကောင်းမယ်။ငါတို့ကြံနေသေးတဲ့ကျောနဲ့ပင်ရှိတဲ့နေရာဘက်ကိုသွားကြအောင်။မင်းတို့အဲ့ဒီနေရာဘက်ရောက်ဘူးတယ်မဟုတ်လား။ရောက်ဘူးပါလေဆရာကြီး။အဲ့ဒီနေရာမှာတော့တညာအိတ်ခဲကြပါသေးတယ်။ဒါလိုပြောဆိုတိုင်းပြီးတော့နေမာတို့၃ယောက်နောက်တစ်ခေါက်တော်ရဲကိုသွားတဲ့အခါဥပန်ကောင်းမှလိုက်လာပါတယ်။သူနဲ့တူကြီးမားတဲ့လွယ်အေးကြီးတစ်လုံးလည်းပါလာလေ။ဒီလွယ်အေးကြီးကအတွင်းမှာတော့သူလိုတဲ့ပစ္စည်းများစုံလင်စွာထည့်ယူလာလေ။သုံးယောက်သားစကားတပြောပြောနဲ့လာကြရာညနေပိုင်းချိန်မှာကျောနဲ့ပင်ရှိတဲ့တမောချောင်းဖျားဘက်ကိုရောက်လာကြတယ်။အရှိဘက်ကမ်းမှာရှိတဲ့ကျောနဲ့ပင်ကတော့မရှိတော့ဘူး။တင်းကုတ်တုံနဲ့ပင်စီကိုပိုင်းပြတ်ထားတဲ့အပိုင်းအစ်များတစ်ဖျားပိုင်းများသာကျန်ခဲ့တော့တယ်။နေမန်တို့ကတရင်ကြားခဲ့ရသည်မှာဟုတ်မဟုတ်သိလို့လို့ထိုနေရာတစ်ဝိုက်ကိုလိုက်လံကြည့်ရှုကြရာတနေရာရောက်တော့တိတ်ပင်ပြီလို့ဒေဆုံးနေတဲ့အလောင်းတစ်လောင်းကိုတွေ့ရလေ။ဒါပေမဲ့တည်ဆုံးခဲ့သည်မှာအတော်ကြာခဲ့ပြီဖြစ်လို့ရုပ်ပြဆင်းပြဖြစ်နေပါတယ်။တိပင်ကိုင်းကခါးလယ်မှာပြက်ပြီးထားတာကြောင့်ဦးကောင်ပိုင်းနဲ့ခြေထောက်နှစ်ချောင်းကအပေါ်ကိုကော့တက်နေပြီးခါးပိုင်းကတော့မြေကြီးထဲနှစ်ဝင်နေလေတယ်။တန်းရွှေအလောင်းဖြစ်မယ်တင်နေ။စိတ်မကောင်းစရာပဲ။ဒီလိုပြောပြီးအရင်ခါကနေမနိုအိတ်ခဲတဲ့ကူထဲမှာပဲဝင်ရောက်စခန်းချကြတယ်။အဲ့ဒီနေရာရောက်တော့ဥပန်ကောင်ကထမင်းဟင်းများချက်ခံလို့သုံးယောက်သားမိမွေးပြီးတော့ထမင်းဟင်းချက်ကြလေ။ညာဥပန်ရတော့အင်ဘက်ကြီးများကိုခင်းပြီးထမင်းဟင်းများကိုကူပေါင်းနဲ့မနီးဝဲမှာရှိတဲ့တစ်ပင်အောက်မှာပုံနေတဏျာစီတပုံစီခွဲပုံထားခြင်းဖြစ်ပါတယ်။နေမတို့၃ယောက်ကတော့ဥပန်ကောင်းပလူရွယ်ချက်နဲ့ပြုတ်လို့နေသည်ကိုမသိရတော့လေ။လူရွယ်၃ယောက်ကညစွာစိတ်ဝင်စားကြလေ။နောက်တော့မနေနိုင်တော့လို့စောတိကမေးပါတယ်။ဆရာကြီးထမင်းဟင်းတွေကဘာလို့ပုံထားရလဲ။ဒီနေရာမှာရှိကြတဲ့သက်ဆိုင်ရာဝိညာဉ်တွေရဲ့နဲ့မေးစီဖွဲ့ရမယ်။ဒါမှကိုမေးချင်တာတွေမေးလို့ရမယ်။တေးချင်တာတွေသိလို့ရမယ်။ဝိညာဉ်တွေနဲ့မေးစီဖွဲ့လို့ရသလား။ရတာပေါ့ကွာ။လူပဲဖြစ်ဖြစ်တရိစံပဲဖြစ်ဖြစ်ဝိညာဉ်လောကပရလောကသားတွေပဲဖြစ်ဖြစ်မေတ္တာနဲ့မေးစီဖွဲ့ရင်ဘယ်သူမှစူရနိုင်ပါရဲ့။ဒီလိုပြောဆိုနေကြချင်းနေဝင်ရီရောချင်းရောက်တဲ့အခါတေပင်ရိတ်တောရိတ်များကြောင့်ပတ်ဝန်းကျင်မှာမောင်စပြူလာလေ။ဥပန်ကောင်ကထမင်းဟင်းများပုံထားတဲ့နေရာနဲ့မနီမွေးနေရာရက်ကပါဇက်မှာတရွတ်တွန်းနဲ့ရွတ်ဆူတိုင်တဲ့နေရယ်နေမတို့ကတော့နောက်ဘက်မှာရက်ကအချိန်နေကြည့်နေပါတယ်ညာဘက်ချိန်ရောက်တော့ဝါရောများတွဲမှာတကြွင်ကြွင်နဲ့နေလျှောက်လာတဲ့ဇေတံကိုကြားရတယ်တစ်ပင်ဝါပင်များကိုလက်နဲ့ဖယ်ရှားထွက်လာတော့လေပုံရိပ်တရံကိုတော့မမြင်ကြပါတစ်ပင်များဘေးကိုရှဲသွားပြီးလှူရှားနေသည်ကိုသာမြင်ရတယ်အတန်ကြာတော့ကျွန်းပင်ကြီးတစ်ပင်နားမှာအဖိုးကြီးတယောက်ထွက်လာပါတယ်အသက်ရွယ်ကြီးလာပြီး
ရှိုးရဝတ်စားများဝတ်စင်ထားပြီးကောင်းပေါင်းတထည်ပေါင်းထားရအရှာမောင်းကတားမဲလူထဲနှစ်ဆမျက်နေရာကြောင့်မော့ကြည့်ရတယ်။သူဟာတိပင်တပင်အောက်မှာရက်နေရာထောက်ဝက်ခံချောင်းနေတယ်။တောင်မန်ကြီးဆိုပါရင်တောင်တရဲ့ပင်အောက်မှာစားတောက်ဖွဲရပြီးပူဇော်ထားပါတယ်။စားတောက်တော်မူပါစားတောက်ပြီးပါကနောက်ပါတပည့်လက်သားများကိုလည်းစုံကျဲကျွေးမွေးပေးတော်မူပါ။ဥပန်ကောင်ကလက်အုပ်ချီလျက်ရိုးရိုးတေးတေးပြောလိုက်တဲ့အခါ
တလူရက်လိုက်တာနဲ့အစားအသောက်များမှအငွေများထွက်လာပြီးနောက်၎င်းရဲ့ကိုခန္ဓာအတွင်းကိုစိတ်ဝင်သွားသည်ကိုမနေမွေးမှရှိတဲ့နေမောင်တို့သုံးယောက်ကအတိုင်းသာမြင်နေရလို့စိတ်တွေမှများစွာအံ့ဩနေကြပါတယ်။နေမောင်တို့မှတောတောင်များကိုတက်လာကနေတိုင်းတောပိုင်းတောင်ပိုင်းတို့ကိုတလိထုံးဆန်ရှိတဲ့အတိုင်းတင်မြောက်ပသသွားကြရတယ်။ဒါပေမဲ့တစ်ချိန်တစ်ခါမှမမြင်ဘူးခဲ့ကြသေးပဲ။အခုတစ်ချိန်မှသာမျက်စိနဲ့တွေ့မြင်ကြရခြင်းဖြစ်ပေရဲ့။အတန်ကြာတော့အစားအသောက်များမှထွက်နေတဲ့အငွေ့များရပ်တန့်သွားတယ်။အဲဒီခါရပ်နေတဲ့လူကြီးဟာခြေလမ်းတလမ်းထဲနဲ့တောင်ပေါ်ပြန်တက်လာလျော်တယ်။သူထွက်သွားပြီးမရှိမနာပါပဲ။အမောင်ရဲ့တွင်မှစောင့်ကြည့်နေကြရန်ရှိတဲ့သရေသပက်များမှနေရအသီးသီးမှထွက်လာကြပြီးတောင်တည်းရဲ့ပင်ကြီးအောင်မှချထားတဲ့အစားအသောက်များကိုလူရက်ကစားတော့ကြတယ်။ဘာမှမကြံတော့မှအမောင်ရဲ့တွင်ကိုပြန်ဝင်သွားကြတော့တယ်။ဥပန်ကောင်ကဆက်လက်ရွတ်ဆိုနေပြန်ရ။အတန်ကြာတော့မြင်လာတဲ့သစ်ပင်ကြီးတစ်ပင်ပေါ်မှာအဖိုးကြီးတယောက်ဆင်းလာပြန်တယ်။မြင်လာတဲ့သစ်ပင်ထိပ်ဖြားမှာခြေတလန်းတဲ့နဲ့ဆင်းလာခြင်းဖြစ်ပါတယ်။တောပိုင်ကြီးဆိုပါလေ။ကဉ္ဉင်ပင်ကြီးအောင်မှာစားတော့ဖွဲ့ရများနဲ့ပူဇော်ထားပါတယ်။စားတော့တော်မူပါ။စားတော့ပြီးပါလေ။နောက်လိုက်နောက်ပါအစီပါများကိုတနာသဖြင့်ကျွေးမွေးတော်မူပါ။ဒီလိုရွတ်ဆိုတိုင်တယ်လိုက်တာနဲ့ကဉ္ဉင်ပင်အောင်မှာပြင်ဆင်ထားတဲ့စားတော့များရှိရကိုရှောက်သွားပြီးနှစ်ဘေးမှာရက်ပါတယ်။အဲ့ခါစားတော့များရှိရမှာမိခိုးငွေများထွက်လာလို့အငွေများထွက်လာပြီးသူ့ရဲ့ခန္ဓာကိုယ်အတွင်းကိုတဖြည်းဖြည်းစိတ်ဝင်သွားပါတယ်။အငွေများတဖြည်းဖြည်းရက်သွားတော့မှအဖိုးကြီးလည်းမြန်မာလာတဲ့ကျုံးပင်ပေါ်ကိုခြေလန်းနေနဲ့လှမ်းတက်သွားလျော်ရယ်။မင်းတို့တသက်လုံးတောပိုင်တောင်ပိုင်တွေကိုတင်မြောက်လာကြတာဒီတခါတော့မြင်ဘူးကြပြီမဟုတ်လား။မြင်ဘူးပါပြီ။အတော်လေးအံ့ဩစရာကောင်းပါတယ်။ဒါလည်းပြောနေချိန်မှာပဲအမောင်တွေးမှာတရေတပက်ကျက်မင်းသာစာရပရလောကသားများထွက်လာပြီးခြားထားတဲ့အစားတော်များကိုဝိုင်းဝန်းလူရက်ကစားတော့နေကြပါရဲ့အားလုံးကတော့မှအသည်သည်တော်တွင်ကိုပြန်ဝင်သွားကြရဲတလူကျွေးမွေးပြီးရောနေမတို့ချက်ထားတဲ့ထမင်းဟင်းများကကြံနေသေးရဲ့ဆရာကြီးထမင်းဟင်းတွေကြံသေးရဲ့ကျွေးရမွေးရမဲ့သူတွေကြံသေးရဲ့ခဏကြာတော့လာကြပါလိမ့်မယ်ဘယ်သူတွေလဲဆရာကြီးတရေဘွားရောက်နေကြတဲ့လူတွေပေါ့ကွာဟေးစောစောကတောင်ပိုင်းကြီးနားမှာရောတောပိုင်းကြီးနားမှာရောတစီတရေတွေပါလာတာအများကြီးပဲသူတို့မပါဘူးလားမပါနိုင်သေးဘူးသူတို့ကတရေတစီဘွားရောက်တာသိမကြသေးတော့တောပိုင်းတောင်ပိုင်းတို့ရဲ့တပည့်လက်သားအစင်မရောက်သေးဘူးဒါကြောင့်သူတို့တက်တက်ခေါ်ကြိုးရမယ်မင်းတို့ချက်ထားတဲ့ထမင်းနဲ့ဟင်းတွေကိုတဝက်စီခွဲပြီးကြံတဝက်ကိုဟိုသစ်ပင်တွေအောက်မှာဖက်တွေနဲ့ခင်းကြိုးရမယ်ဂိုင်းအင်ဖက်တွေကိုအရင်ခင်းချထားပေးလိုက်တယ်လို့ပြောတယ်အင်ဖက်ကြီးများကိုမနေမွေးနေရာများမှာခြားခင်းထားလိုက်ကြတယ်။ခဏကြာတော့တော်ရဲမှာတူကလုံးရုပ်ပြက်ဆင်းပြက်ဖြစ်ကခါးကျိုးနေတဲ့တရဲတကောင်ထွက်လာပြီးအစာတောင်းပါတယ်။ဘသူလဲ။တန်းရွှေပါ။ထမင်းကျွေးပါ။ဘာကြောင့်ဒီနေရာရောက်နေရလဲ။သူတို့နေတဲ့တစ်ပင်လဲမိလို့သူတို့ခိုင်းတာလှုပ်ပေးနေရတယ်။ထမင်းကျွေးပါ။စောင်းကြောင်ထိုင်ပြီးအတန်အော်အော်ကြီးနဲ့ထမင်းတောင်းနေလို့ဥပန်ကောင်ကိုယ်တိုင်ထမင်းနဲ့အဟင်းတစ်ချို့ကိုသွားပုံပေးလိုက်ပါတယ်။တရေဘွားရောက်နေတဲ့တန်းရွှေဟာအစားတော့များကိုအငံမရစားတော့ပြီးကုံတော်မှာထထသွားလေမရှိမနာပါပဲအဲ့ဒီနေရာကိုတရေတပတ်ရောက်နေသူများတယောက်ပြီးတယောက်ရောက်လာကြကအစားတော့များတောင်းကြလို့ကျွရပြန်တယ်၎င်းတို့မှာကျွနဲ့ပင်နဲ့ပတ်သက်ခဲ့ကြတဲ့ဘပူးဆရာနဲ့၎င်းမိမအပါဝင်ဖြစ်ကြလေသူတို့ကလည်းအဲ့ဒီနေရာမှာကျွနဲ့ပင်နဲ့တက်ဆိုင်သူများစေခိုင်းသူများလှုပ်ပြီးနေကြပါတယ်လို့ပြောကြတယ်တညာလုံးကျွေးမွေးပြီးရောခွဲထားတဲ့ထမင်းနဲ့ဟင်းများသာကြံပြီးတခြားမကြံတော့ဘူးသူတို့တွေဒီနေရာမှာဒီလိုဘွားမျိုးနဲ့ရောက်နေကြရတာစမ်းတော့မစမ်းပါဘူးကွာအသက်ရှင်နေတော့လည်းမကောင်းတာတွေလုပ်ခဲ့တယ်တည်သွားပြီးတော့လေသူတို့တွေရည်စူးပြီးဘသူအားမှကုသိုလ်ကောင်းမှုပြုလုပ်မပေးနိုင်ကြဘူးဒါကြောင့်ဒီဘွားမျိုးရောက်နေကြတာပဲတနာစရာပဲတချို့ကပရလောကသားရောက်နေတဲ့တစီတရေတွေနဲ့တွေ့ကြုံရရင်ကြောက်လန့်ကြတယ်တကယ်တော့သူတို့ဘွားကကြောက်စရာကောင်းတာတဲ့တနာစရာပိုကောင်းကြတယ်။
นี่จะนี่อยากบุอาซาจะเล่าซาอยากบุไม่รู้เวลาบุถ้าจะรู้เรียบร้อยแล้วก็ตายด้วยยิ่งซูบีอ๋อจะไม่ได้กูต้องการมุ่งเป็นแบบนี้อันนี้จะด้วยวิปปี้ไหนใจจะโจชิบอะไรจันนารูปาลูโบจันนี่เลยใช่แต่ก่อนจะอยากบีสโรงารูจูนั่นเป็นเสียเนี่ยตัวยังไม่หัวแบกงูไปลูกกูจำเลยหัวแบกงูมาเจ้าดงหนุ่ยเสียเสียเลยดูเสียเราไปเสียไอเนี่ยก็กูเองหัวแบกกูเจ้าเด็ก เจ้าเลี้ยบสูบีอ๋อชีเลมาเจ้าดมยาชีเนี่ยไปกูตัวไปไอเนี่ยมาจะไปแกงกูกูใจตัวเนี่ยดูทำไมเห็นเท่าไรโอ้ยมาบ่ายอยู่สองตัวใจจนเป็นเสียกูมันนี่ไม่ยาวเด็กค่ะลูกเดียวนี่ตัวแต่มอยู่เนี่ยแต่เช่นสุริแต่มอยู่แค่ดูใจยันน่าไปยาวลาไปพิจารณาเนี่ยใจเนี่ยแต่ว่ามีอาบอกมาเนี่ยใจเนี่ยจะเบาเบาจะเพียวเพียวแต่มยาค่ะแต่เช่นแต่อาซีจะว่าจะไล่ไปนี่เร็วสิบไปจานี่อะไรแต่เช่นแต่ก้า อันนี้ตัวมีตีโซนี่แต่เชื่อไปตัวเลี้ยวจนเนี่ยเป็นสิ่งที่อากูอยากดูจานี่อะไรแต่เช่นแต่เนี้ยก็เชื่อแต่ตัวเลยเดี๋ยวแต่เช่นแต่เชื่อตัวไปหรอแต่เป็นบ่มาไม่อยากดูเนี่ยแต่เนี้ยจ้าดูยี่สิบเอ็ดปีเนี้ยจ้าละลี่เลยเดี๋ยวพี่เนี่ยจะมาจะชาร์เนี่ยเนี้ยไม่ใช่เว้ยแต่เป็นเอาเดี๋ยวนี้เรามาเป็นพี่เนี่ยจะเชื่อไปนี่มันสิ่งที่มาหรอจะข้าอุปนิสัยพี่เนี่ยก็มาเข้ามาทุ่งแสงแอมเฟ่พอเราไป
Gege, Tessayario Cobby, Julia Muya. Hobana, Jobjaboma, Balare Tamina Hinu, Nabon Quebio, Bombiba, Jelabiolo, Nima Gurai, Jobjaboma, Impekinga, Bombi Lade. I gaze on your beer kama upanganga. Lay it emma thin balare, Mong it along with toga, like an etulie. Mountanga, Dimitri Ladole, Jason Yin than it, a chain pit hajao, but winching hoop janet dolly. Mount poo to ye, la la. Ma boo to ye, la la. Mount poo to ye, la la. Ma boo to ye, la la. Mount poo to ye, la la. Ma boo to ye, la la. Delu. Mount don't chat debut, call it all. They be more my Johnny, ye that ye bomb ya, yet and dry. But when Jamalay did say ye that dwally? A danzaro. Money we my she, they be ya, now by ma. Lou now twilight. She car a whistling she, a whistam ya whistling tatari. Yaw da diane, may my dear do pizzari. Nails alone a dead you and Majila the way. Show ye chomo jadum ya pibari. Mount poor to near my boob you do temae. Mamare. A gulu yala jara, jizu jamare. Mezu appear like and be mezuin. A sato di usato jaba. Jelupure kama. Chetim a dwadi ve niyama ado jareti. Shani jabare. Be my diam yana diotiga. Through begu lebi gauni piare. Ubanga madimata debian chalide. Mount po dune ma bupura. A sato mia chatare niyama sheka. And with them now being can you sato ni jare. Be my durushia begu. Pian shall labio me bare. Palo shibatale, Bama alum shibao. A gunyi bibu la jaraba. A gunyi bimesui, Sanya bezia de kuro shibai. A gunyi bezi tamari. Hilda pietua piobai. Pioda pioba. A gunyi bina nasui, bibame. De tarum hopa. Lujo mari letter town. Jo dunia quequa bio ni diari. A dunni guinya, juza biba. Ubanga at the wobbles on it, de pientete chalai bari. Jonem mauna, shinirani. The pain piazi dwarago, same gomba. Di a pain, bien piela burro, beluma mpianido, temare. Pianine ni lango, joke biobiabame. Mount potu so dua, bio thing biotide, damiao, upangama, biobiali. She kaga, Kaduganadi dama, luduni taimu mamiabe, didomiane, damia dimiaga, winya ga si tajare. Now by no eri niamiago, lumiozu de to winya la jaga, dinore niamiama, winya ni tajare. Aya di dama, yimmi, ya di udu galo, a dina saipuin, nyaswa pietolo, a te taka, ni tang kezare, chin lumumiane du, gadugane lumumiale, bala jare, gadugane lu, drekoga, she da jadole, gadulumuga, tete, canan lumuga, tete piabai. Jame, luni time mu delay tons amyane, sarapiosu mu bohara de tuaro, du jare. She kaka, damo ma she. Do ye yama, mount poor doodle, meet us to myaga, neat and jarry. Lagandua, see what osa piezon to my pieta by. Mabo churua, down to yama, neat and jarry. A mate yu adu yadamia pieta by. Lumio de madu dolly, Lagandu yama, de una do, neat them mushilo, chit the wago, yaukita by.
တဦးနဲ့တဦးခွဲခွာလို့မရတော့လောက်အောင်တန်ရုံးစင်ကျိုးနောင်တီခဲ့ကြပြီးမှ၎င်းတို့အကြောင်းမိဘဆွေမျိုးများတည်သွားကြတယ်။မဘိုးဖြူမိဘကပြဿနာမရှာတော့လေမောင်ဘိုးသူမိဘများတော့မျိုးနွယ်ချင်းမတူတာကြောင့်သဘောမတူကြပါ။၎င်းတို့ကတူရင်မျိုးနွယ်များဖြစ်ပြီးမဘိုးဖြူတို့ဘက်ကနေပါတဲ့အမားသေးမျိုးနွယ်များဖြစ်တာကြောင့်သဘောမတူပဲခွဲဖို့ကြိုးစားကြပါတယ်။အဲဒီခါကျေးသူဘွားရောက်နေတဲ့မောင်ဘိုးသူနဲ့မဘိုးဖြူတို့ညမှာလွတ်ရာကိုထွက်ပြေးကြတယ်။အဲဒီကြောင့်မိဘများကသိတဲ့အခါနောက်မှလိုက်ရှာကြလေ။ထွက်ပြေးကြတဲ့ကျေးသူနှစ်ယောက်တို့မှာအခုဓမ္မချောင်းရှိတဲ့နေရာထိရောက်လာကြတယ်။အဲဒီအချိန်ကဓမ္မချောင်းဖြစ်နေတဲ့နေရာမှာချောင်းမရှိသေးပဲမြေပြင်တိုင်းသာရှိနေသေးတယ်။အဲဒီနေရာရောက်တော့မဘိုးဖြူမှာဆက်မပြေးနိုင်တော့ပြီ။ကျမတော့ဆံမပြေးနိုင်တော့ဘူးသူတို့နောက်ကိုလည်းပြန်မလိုက်တော့ဘူးဒီညမှာပဲသေးလိုက်တော့မယ်ငါလည်းမင်းနဲ့ခွဲပြီးတော့မနေနိုင်ပါဘူးရှင်တော့လည်းတူတူသေးတော့လည်းတူတူပေါ့ပိုးဖြူရဲ့တဲလို့ပြောပြီးနောက်မှလိုက်လာသူများရောက်မလာခင်ပါပဲအစိရေများတောက်ကသေဆုံးသွားကြပါတယ်အစိရေကဒရီတူတူမဟုတ်ပဲမြားစိတ်အဖြစ်အသုံးပြုတဲ့ထိတဲ့အစိရေပဲဖြစ်ပါတယ်တောက်ပြီးတာနဲ့ချက်ချင်းသေစေနိုင်တဲ့အစိမျိုးလည်းဖြစ်တယ်အစိတောက်ပြီးတော့မပိုးဖြူဟာတနီယာမောင်ဖိုးတို့ကတနီယာစီတည်သွားကြပါတယ်။နာမလိုက်လာသူများရောက်လာတော့နှစ်ယောက်စလုံးအတက်မရှိတော့ပါ။ဒါကြောင့်ရွာကိုပြန်မတည်ကြတော့ပဲ။တည်ဆုံးတဲ့နေရာမှာပဲမြုပ်နှံတကြုံခဲ့ကြတယ်။ကာလာကြတော့မြေပုံနေရာမှာကျွန်းပင်နှစ်ပင်တစ်ပြိုင်နဲ့တည်းပေါက်လာလေ။ပေါက်လာတဲ့ကျွန်းနှစ်ပင်မှာဒါမှန်ကျွန်းပင်မျိုးမဟုတ်ပဲကျွန်းနှစ်ပင်မျိုးဖြစ်ပါတယ်။ကျွန်းနှစ်ပင်အတော်ကြီးလာတဲ့အခါကျွန်းနှစ်ပင်ကြားကိုတောင်ကျရေများဆင်းလာလို့ချောင်းငယ်တစ်ခုပေါက်လာလေ။အဲ့ချောင်းငယ်မှာလေကာလာကြတော့ကျယ်ဝင်းတဲ့ချောင်းတစ်ချောင်းဖြစ်လာခဲ့တယ်။ဓမ္မချောင်းလို့ခေါ်ကြတယ်။ကျွန်းနဲ့နှပေမှာလေအရှိနဲ့အနောက်ဖြစ်ကချောင်းချသွားခဲ့တယ်။ဒီလိုချောင်းချတဲ့အခါမှာနေ့ချိန်မှသာပုံမှန်တိုင်းရှိတော့လေနေဝင်ချိန်ရောက်တဲ့အခါမှစပြီးတညာလုံးလို့လို့အပေနှပေမှာဂန်းညွန့်လေအပြားချင်းရှက်လေရှိနေကြပါရဲ့။ညချိန်အဲ့ဒီနေရာကိုရောက်သွားသူများမှာအဲ့ဒီနေရာမှာတချင်းစုတဲ့များကြားရတယ်။တကြွရတော့တဲချောက်လန့်နေထင်လို့ထွက်ပြေးကြတယ်။အဲ့ဒီကျောင်းနဲ့နှပင်ကိုလည်းနှက်ကြီးရဲ့ထင်လို့ဘယ်သူမှမထင်ဝင်ကြပါ။ဂါလာအတန်ကြားတဲ့အခါအဲ့ဒီနေရာကိုလူသုံးယောက်ရောက်လာပြီးဘဘူးထူဖို့အတွက်မောင်ဖိုးတူမြေပုံနေရာမှာပေါက်နေတဲ့ကျောင်းနဲ့နှပင်ကိုလှဲယူလေတယ်။ဒါပေမဲ့အဲ့ဒီနေရာမှာတယောက်မှတစ်ပင်ပြီးပြောတည်ဆုံသွားခဲ့ပါတယ်။ဘဘူးဆရာနဲ့နောက်တယောက်မှလည်းတည်သူတည်ထောင်ထဲရောက်သူရောက်သွားကြတယ်။ဒီကျောင်းတွေမှာမောင်ဖိုးတူဆိုသူပြန်ပြောပြတဲ့အကြောင်းအရာတချို့ပင်ဖြစ်ပါတယ်။ဘဘူးထုထားတဲ့ဂိညာရုပ်ကြီးဟာအခုပဲရောက်နေပြီလေ။တော်ရဲမှာရှိပါတယ်။အသက်ဝင်နေတာဘလို့ကြောက်ပါလဲ။ဝိညာဉ်တူရဲ့အသက်သွင်းပေးပြီးကြုတ်ခိုင်းစီရဲ့အတိုင်းလုံနေတာပါ။ကျွန်းနဲ့ပင်ကိုခုတ်ယူသွားကြတဲ့လူတွေရဲ့မိသားစုတွေဖောက်ပြန်ပြက်စီးရတာရောဘလို့သဘောပါလဲ။ဒါကလေကျုပ်တို့လှုပ်တာပါပဲ။ကျုပ်တို့ရဲ့ချစ်ချင်းကိုခွဲခဲ့တဲ့အတွက်သူတို့ရဲ့မိသားစုတွေရဲ့ကွဲကွာပြက်စီးအောင်လှုပ်ခဲ့ကြတာပါအပြစ်ကြီးလာပါတယ်ဒီဘဝမှာတော့ခင်ဗျားတို့နှစ်ယောက်အပြစ်ဆိုးနဲ့ကြုံခဲ့ကြရတယ်ဒီလိုသာမကောင်းတာတွေလုပ်နေနောက်ဘဝရောက်ရင်လေဒီဝတ်ကြွေးတွေကိုပြန်ပြီးတော့ပေးဆက်ရလိမ့်မယ်နောက်နောက်ကိုစင်ကျင်ပါမယ်ဥပန်ကောင်းကအကောင်းတစ်ချက်ညှင်းပြပြီးမှဆက်မေးပါတယ်ကျုပ်တို့ကဘလို့ကူညီပေးရမှာလဲကျုပ်တို့နှစ်ယောက်ကိုအတူတူပြန်နေလို့ရအောင်ဆရာကြီးကကူညီပေးပါဘလို့လို့ရမလဲဆိုတာသာပြောပါတော်ရရောက်နေတဲ့ကိညာရုပ်ကိုရှာပြီးဒီညာကိုယူလာပေးပါအခုဆိုရင်အဲ့ဒီကိညာရုပ်ကိုလိုချင်လို့လိုက်ရှာနေတဲ့ဆရာတွေရှိလာပြီဘာအတွက်လဲစေးစင်ရင်ပြုလုပ်ဖို့အတွက်ဖြစ်ပါတယ်ဘလို့စေးစင်ရင်တွေလှုပ်လို့ရနိုင်ပါသလဲနောက်တော့စုံလင်အောင်ပြောပြပါမယ်လောလောဆယ်တော့ကိညာရုပ်တုကိုရှာပြီးဒီညာယူလာပေးပါကိညာရုပ်တုလှုပ်ပေးပါကိညာကိညာစုံလင်ဒီညာမှာနှက်ကွင်းတက်ဆောင်ဆောက်ပြီးအတူထားပေးပါကောင်းပါပြီဘဘူးရုတ်ထုတ်ထုတ်ပြီးဇာကြီးတို့အရွယ်တင်တဲ့လောက်ယူထားပြီးကျန်တဲ့အပိုင်းစားတွေအားလုံးကိုတစားမှမကြအောင်မီးရှို့ပေးပါဘာကြောင့်လဲတီကျုံနဲ့နှစ်ပင်ကတစ်သားတွေဟာအစင်ရင်လှုပ်လို့ရတဲ့တိတ်တိတ်ရှိတဲ့တစ်သားတွေဖြစ်ပါတယ်မတ်သမားတဲ့ဆရာတွေလက်ထဲရောက်သွားရင်အန်ဒီအများမှာစိုးလို့ပါမောင်ဘိုးတူကပြောပါတယ်ကောင်းပါပြီအခုညီပေးပါမယ်ဒါနဲ့တော်ရဲရောက်နေတဲ့ကိန်းညာရုပ်ကရောအလွယ်တကူရှာလို့ရနိုင်ပါမလားဒီတော်ရဲမှာပဲရှိပါတယ်ဆရာကြီးတို့ရှာရင်တွေ့နေပါတယ်။မောင်ဖိုးတူတို့ကအကူအညီပေးလို့မရဘူးလား။ကျုပ်တို့ကအမြဲတမ်းအကူအညီပေးလို့မရပါဘူး။တက်ဆိုင်ရာနတ်ဒီဝရာတွေရဲ့ခွင့်ပြုချက်ရမှအကူအညီပေးလို့ရပါတယ်။ဆရာကြီးတို့ကိညာရုတ်တုကိုရှာတဲ့အခါမှာ
အနောက်ရှက်တွေနဲ့တွေ့နိုင်ပါတယ်။ကောင်းပါပြီ။ဒါတဲ့မောင်ဖိုးတူတို့တွေ့ချင်ဒီညပဲလာရမှာလား။မှန်ပါတယ်။ဒီညကိုလာရင်တွေ့နိုင်ပါတယ်။ဒီလိုပြောဆိုတာတော်ရီကိုပြန်ဝင်သွားကြပါတယ်။နေမတို့လည်းကြွေးမွေးတဲ့ကိစ္စများပြီးသွားလို့ကိုရှိရာကိုပြန်လာကြတယ်။ကိုရင်းရောက်မှအစားအသောက်များစားတော့ရင်လည်းနေမကမေးပါတယ်။ဆရာကြီးကျိုးနဲ့သားနဲ့အစီရင်ရုပ်ထုလုပ်တယ်ဆိုတာဘယ်လိုရုပ်ထုမျိုးလဲ။တိတ်တိတ်ရှိရဲ့တစ်ပင်တစ်သားတွေဆိုရင်ဘလို့အစင်ရင်ရုပ်တုမျိုးမစိုးလှုပ်လို့ရတယ်။ကောင်းတာလည်းလှုပ်လို့ရတယ်။မကောင်းတာလည်းအသုံးချလို့ရတယ်။ဘလို့လို့ရမယ်ဆိုတာဆရာကြီးသိရမဟုတ်လား။လောလောဆယ်တော့မသိရသေးပါဘူး။အချိန်တိုင်းတော့ပြောပြမယ်လို့တော့မောင်ဖိုးတူကမာလိုက်ပါတယ်။ဒဲဟူအံ့ဩဆရာပါပဲ။လောကမှာကိုယ့်ရဲ့ဉာဏ်တရားဓမ္မနဲ့လိုက်လို့မမီနိုင်အောင်စမ်းကြတယ်။အကြောင်းအရာတွေများရှိရဲ့။နောက်တော့မင်းတို့တဖြည်းဖြည်းသိလာလိမ့်မယ်။ကဲကဲ။နောက်တနေ့ရောက်တာနဲ့ခင်ညာရုပ်ကိုအရှာထွက်ကြရမှာဆိုအိတ်ကြပြီးတော့ဒလပြောပြီး၃ယောက်သားမိဖို့နှစ်ပေးမှအိတ်ဖို့ပြင်ကြလေ၃ယောက်သားအိတ်ဖို့ပြင်နေနဲ့စောတရားပြောပါတယ်နေမောင်မြတ်သိန်းသူနဲ့အဆင်ပြေပြီလားမပြေသေးပါဘူးငါကြားတာတော့ဂိညာရုပ်နဲ့တက်ဆိုင်တဲ့လူတွေမှန်သမျှမိမနဲ့ကွဲကြတဲ့ဒေါ်တာမင်းတို့နှစ်ယောက်အတွေ့အနောက်ရှက်တွေများပေါ်လာမလားမသိဘူးသူနဲ့ငါနဲ့ကဘာမှပြစ်ကြသေးတာမဟုတ်ပါဘူးသူကလည်းငါ့ကိုလက်မခံပါဘူးပေါ်စရာအကြောင်းမရှိပါဘူးကွာ။နေမောင်ကစိတ်ပြက်နေတဲ့တန်နဲ့ပြောလိုက်ပါရယ်။တရင်ကြတာတော့သူတို့မိသားစုတွေကမန်တန်ရွာလူတယောက်နဲ့ပေးစားဖို့စစ်စစ်နေတယ်ဆိုလားပဲ။မင်းတို့တကယ်ချင်တော့ထက်ပြီးတော့စူးစမ်းကြည့်အောင်ပေါ့။ငမန်းအောင်ကအားပေးပါရယ်။မစူးစမ်းတော့ပါဘူးကွာ။ငါချိန်နေရသူသဘောကျလို့တဲ့ချိန်နေမျိုးမရှိဘူးထင်ပါရဲ့။ဒါပဲပြောပြီးစက်မပြောတော့လို့ဂျန်တယောက်ကလည်းဘာမှထပ်မပြောကြတော့ပါ။နောက်တနေ့ရောက်တော့ကိုရီးမာထွက်ကဂိညာရုတ်တုရှာပုံတော့ထွက်ကြလေဒေါ်ရီမာတိပင်များဝါရောများကလူလိုမပေါက်အောင်ကောက်ကြလို့တဏျာနဲ့တဏျာသွားလာဖို့မလွယ်တလို့တခုခုရှာပွေဖို့လည်းမလွယ်လာပါတဏျာပြီးတဏျာတဏီကုန်လိုက်လည်းရှာပွေတော့လေအစနာပြီးမတွေ့ရပါဒါကြောင့်ညနေစောင်းချိန်ရောက်တဲ့အခါတိပင်ကြီးတပင်အောက်မှာထိုင်နာနေကြချိန်တောတိုးလာတဲ့ခြေတန်းကိုကြားရတယ်ခဏကြာတော့ဒေါ်ရီမာလူသုံးယောက်ထွက်လာပြီးတအူးကအသက်ကြီးကြီးဖြစ်ပြီကျန်တဲ့ယောက်ကအသက်30ဝန်းကျင်သာရှိကြသေးတယ်။ရှေးမှာဦးဆောင်တဲ့လူကြီးကနှုတ်ခမ်းမွေးမိုးစိမ်မွေးအရှိများရှိတဲ့ပြင်ရှောင်းတစ်ဆောင်ထုံးကခေါင်းပေါင်းထားလျက်လွယ်အေးကြီးတစ်လုံးလွှဲထားကတောင်ဝေးတစ်ချောင်းလည်းကင်ထားရာမြေယုံနဲ့ဆရာတယောက်ဖြစ်မှန်သိတာလာပြီးရဲ့။ဥပန်ကောင်တို့ထိုင်နေသူကိုမြင်တော့အဲ့ဒီညာဘက်ကိုလျှောက်လာကအကဲခက်ကြည့်နေမေးလိုက်ပါတယ်။ကျိုးတို့လိုပဲစေးပင်စေးဦးရှာကြတာထင်ပါရဲ့။ဂျိုလူကြီးကမေးလို့ဥပန်ကကောင်းကြီးပြလိုက်ပါရယ်မှန်ပါရယ်ဒါတဲ့သွားရင်လာရင်ဂိညာရုပ်တုတစ်ခုများမတွေ့ခဲ့ကြဘူးလားဗျကျိုးတို့တော့မတွေ့ကြပါဘူးနောက်ပြီးအနဲ့ရောင်ဖြစ်နေတဲ့ကျွန်းပင်ကိုရောမတွေ့ကြဘူးလားကျွန်းပင်တွေတော့အများကြီးတွေ့ခဲ့ကြတယ်အနဲ့ရောင်ဖြစ်နေတဲ့ကျွန်းပင်တော့မတွေ့ခဲ့ရသေးဘူးကျိုးတို့ကဒီဘက်နယ်သားတွေမဟုတ်ကြပါဘူးချင်းမီနယ်ဘက်ကဆင်းလာခဲ့ကြတာပါဒီဘက်မှာထူးထူးဆန်းဆန်းအနဲ့ရောင်ဖြစ်နေတဲ့ကျွန်းပင်ရှိတယ်တရင်ကြလို့လာရှာကြတာဒီဘက်ဒေါရီယာနဲ့တော့နေရာတည်တည်ချာချာမသိရင်တော့ရှာရတာခက်လိမ့်မယ်ဗျဒါတော့မှန်ပါတယ်ဒါမဲ့ဒီလောက်ဝေးတဲ့နေရာကနေဒီညာရောက်တဲ့ထိတောင်လာကြပြီးမှတော့မတွေ့တွေ့အောင်စူးစမ်းရှာဖွေရတော့မှာပဲဂိုင်းအချိန်ရှိတော့သွားလိုက်ဦးမယ်ဗျပြောဆိုနှုတ်ဆက်ပြီးတော့လူသုံးယောက်တို့ကခီးဆက်သွားကြပါတော့တယ်ဥပန်ကောင်ကတော့မောင်ဖိုးတူပြောလိုက်တဲ့အနောက်ရှက်ပေးမဲ့သူများဖြစ်မယ်ထင်လို့တက်ပြင်းချလိုက်တယ်ညာသိန်းကျူတို့မိသားစုကမော်ခါရွာမှာနေထိုင်ကြသူများဖြစ်ကြပါတယ်။ညာသိန်းကျူရဲ့မိဘများမှာဥပဆယ်နဲ့တော်မြတ်မီတို့ဖြစ်ကြတယ်။သူတို့မိသားစုမှာလက်လုတ်လက်စားဘွားနဲ့ဆင်းရဲချိုးတဲ့ကြတယ်။အစင်မပြေတဲ့အခါတခြားရွာမှာမိဆွေများစီမှာကျွေးယူပြီးတော့လည်းကောင်းချင်းငါရွေတော့လည်းကောင်းစားတော့ကြရပြီဟာအတော်ပင်များနေပြီ။တကယ်တော့ဒီလိုချင်းငါစားတော့ရခြင်းမှာဥပဆယ်ကအသက်ရွယ်ရလာပြီးကျမကြီးမကောင်းလို့အလောက်ကန်ကောင်းစွာမလုပ်နိုင်တာကြောင့်ဖြစ်ပြီ။၎င်းတို့ကြွေးယူထားသူမှာမန်တန်ရွာမှာနေကြတဲ့မိဆွေရင်းချာများဖြစ်ကြတဲ့ဥတာယုံတို့မိသားစုထံမှာဖြစ်ပါတယ်။တနေ့တော့ညသိန်းကျူရဲ့မိဘများဖြစ်တဲ့ဥပါစင်နဲ့တော်မြတ်မီတို့ဟာသမီးဖြစ်သူကိုခေါ်မေးပါတယ်။ညသိန်းကျူငါသမီးမှာရည်စူးထားတဲ့သူတွေများရှိနေပြီလား။မရှိပါဘူးအမေရဲ့။ဘာဖြစ်လို့မေးရလဲ။တခြားကြောင့်တော့မဟုတ်ဘူးအေး။မျိုးကိုတင့်တော်တဲ့သူနဲ့အိမ်ထောင်ချပေးမလို့မေးကြည့်တာပါအခုလိုမရှိသေးတော့လဲအဆင်ပြေရပေါ့မြတ်သိန်းကျူမှာမိခင်ဖြစ်သူစကားကြောင့်မျက်လုံးပြူးသွားပါတယ်
ဘသူနဲ့လဲတခြားသူမဟုတ်ပါဘူးအမေတို့ဘောဂျေဇူးကန်ဂျေဇူးသားရှိရဲ့မန်တန်ရွာကဥကြယုံတော်မယ်မုံတို့သာမောင်ညိုမောင်နဲ့နေရာချပေးဖို့လူကြီးချင်းပြောဆိုပြီးကြပြီဟဲကျမသူ့ကိုသိတော့မသိဘူးမသိသေးတဲ့လူတယောက်ကိုအိမ်တော်ပြုတ်ဖို့ဆိုတာမဖြစ်နိုင်ဘူးထင်တယ်မေအစပိုင်းတော့ဒီလိုပေါ့နောက်တော့လည်းအစဉ်ပြေသွားမှာပါ ਈ ဒီလိုပါပဲဒေါ်မြမေကစီးပွားလေးကိုဖိုင်နဲ့ခက်ပေါ့ပေါ့ပင်ပြောပါတယ်သူစကားဆုံးတော့ဥပစေကအကျိုးတောင်းဝင်ပြောပြတယ်အဖေတို့ကငါသမီးကိုတင့်တော်မဲထင်လို့အိမ်တော်ချပေးဖို့စီစဉ်ကြတာပါဦးကြုံတို့ဒေါ်မေမိုးဆိုတာလေတခြားသူတွေမှမဟုတ်တာအဖေတို့မိသားစုကိုတသက်အလုံးဂူကြီးစောင့်ရှောက်ပေးခဲ့ကြတဲ့သူတွေပဲသူ့သားမောင်ညိုမောင်ဆိုတာလေအနေထိုင်ယူသားပြီးတော့သဘောကောင်းတဲ့ကလေးတယောက်ပါပဲဥပစေကစိတ်ရှည်လက်ရှည်ရှင်းပြတော့လေမိခင်ဖြစ်သူကတော့လူရင်းကိုသာပြောပြပါတယ်ညီသဘောပေါက်အောင်ပြောရရင်တော့ငါတို့ကဥကြမုံတို့ကိုပေးရမယ့်အကျွေးတွေအတော်များနေပြီမဆက်နိုင်တာကြတော့အားနာစရာလေးကောင်းလာပြီညီတို့အိမ်ထောင်ချပြီလို့ခမီးခမတ်ဘွားရောက်ရင်အဲ့ဒီအကျွေးတွေကိုအားလုံးလျှော်ပေးမယ်လို့လည်းပြောတယ်ဒီတော့ညီလည်းတင်ထောင်တင်တဲ့ဘွားရောက်မိဘတွေရဲ့ကျေးဇူးလည်းပြန်ဆက်ရရောက်တာပေါ့ဒီလိုမှမြတ်သိန်းကျူမှာအချိန်ကိုသဘောပေါက်သွားလေရယ်ဒါဖြင့်အမေတို့ကသမီးကိုကျွေးနဲ့တိုးဆက်လိုက်တာလားဒီလိုလည်းမဟုတ်ပါဘူးအေးမိဘတွေကကောင်းစီချင်းလို့စီစဉ်ကြတာပါဒါပဲနော်မိဘလက်နဲ့ရေးတာကိုခြေထောက်နဲ့ဖျက်ဖို့တော့မကြိုးစားနဲ့ငါစကားကိုနားမထောင်ဘဲနဲ့လှုပ်ချင်ရလှုပ်ရင်တော့တသက်လုံးတီခမ်းပြက်ပဲဒေါ်မြမေကရာဇသံပေးပါတယ်မြတ်သိန်းကျူရဲ့ဘွားကတော့ရှင်မတိုးတာနောက်မဆုတ်တာဘွားမျိုးနဲ့ညည့်ရီတုံနေရပါတယ်တနေ့တော့နေမောင်ရှိရာကိုစောတီရောက်လာတယ်။မျက်နှာသိပ်မကောင်းလား။ဘာဖြစ်လာလို့လဲစောတီ။မင်းတရင်ကြားပြီးပြီလား။ဘာတရင်လဲ။ညသိန်းကျူတယောက်မင်္ဂလာဆောင်တော့မယ်တဲ့။ငါ့ကိုမာလာလာပြောသွားတာ။သူနဲ့လက်ထက်မဲ့သူကမန်တန်ရွာကညိုမောင်လို့ပြောတယ်။ငွေကြေးအတင်းနဲ့ပြည့်စုံပြီးတော့သူတို့မိသားစုအပေါ်မှာဂျေဇူးမကင်းဘူးလို့ပြောထိုင်ကြတယ်။နေမောင်ကတပြင်းချလိုက်ပါတယ်။ချမ်းချမ်းသာသာထားနိုင်တဲ့သူနဲ့ယူတော့သူ့အတွက်ရောသူ့မိသားစုအတွက်ပါအစင်ပြရပေါ့မင်းကငါမပြောဘူးလားဂိညာယုံနဲ့ပတ်သက်တဲ့လူတိုင်းကျေစုံနဲ့ क्वे ရပါတယ်လို့အခုတော့ငါပြောတဲ့အတိုင်းတကယ် क्वे ရပြီမဟုတ်လားဂိညာယုံကြောင့်မဟုတ်ပါဘူးကွာသူနဲ့ငါနဲ့လည်းကျေစုံအစင်မရောက်ကြသေးပါဘူးသူကလည်းငါ့ကိုလက်မခံပါဘူးဘာပဲဖြစ်ဖြစ်သူတက်ဝမ်းသာပါတယ်ဒီလိုပြောနေတဲ့ချိန်မှာပဲနေမမျက်နှာပေါ်မှာညှို့ရိပ်တန်းနေပါတယ်နေလည်းပဲနေမရှိရကိုမင်းနေရောက်လာပြီးတော့ပြောပါတယ်နေမညသိကျူကနေနဲ့စကားပြောချင်လို့ငါ့အိမ်မှာစောင့်နေရဲ့နေသွားလိုက်အောင်မသွားတော့ပါဘူးဟာမသွားလို့ပဲဖြစ်ပါမလဲသူပါပြောချင်တယ်လေဆိုတာသွားပြီးတော့နားထောင်ပေးတင်တာပေါ့ဒီလိုပြောတော့မေနေနဲ့တူလိုက်သွားလေအဲ့ဒီအိမ်ရောက်တော့ညသိကျူနဲ့နှစ်ယောက်တည်းတွေ့ရတယ်သူဟာတစ်ချိန်လုံးငိုကြွေးထားရနဲ့မျက်နှာတစ်ခုလုံးနှီးမြန်းနေပါတယ်နေမောင်ကအခြေအနေအခက်ခဲကြည့်မနေဝေးနေရာမှာဝင်ထိုင်လိုက်တယ်ငါနဲ့တွေ့ချင်တယ်ဆိုလို့လာခဲ့တာဟုတ်တယ်နေနဲ့စကားပြောစရာရှိလို့မကြခင်မှာငါအမင်္ဂလာဆောင်တော့မယ်နေမှာတပြင်းတစ်ချက်ချလိုက်ပါတယ်ငါတရင်ကြပြီးပါပြီနေအတွက်ဝမ်းသာပါတယ်နေထင်းတယ်လို့မဟုတ်ပါဘူးလူကြီးတွေစစ်စင်ပေးတဲ့သူဟာမေတ္တာရှိဖို့နေနေသားသားတိတ်တောင်မမြင်ဘူးသေးပါဘူးငါစိတ်ထဲမှာချစ်လဲချစ်နိုင်မှာမဟုတ်ပါဘူးနေမောင်ကဘာမှပြန်မပြောဘဲတနေရာကိုကြည့်နေပါတယ်နေငါ့ကိုမေတ္တာရှိရဲစွာတကယ်ပဲလားဟင်နေမောင်ကလမ်းဖြတ်သွားတဲ့အမူအရာနဲ့သူမကိုကြည့်လိုက်ပါတယ်။ငါမေးတာတော့အမှန်တိုင်းဖြေပါ။အမှန်တိုင်းပြောရရင်အရင်ကနင့်ကိုတိတ်ပြီးတော့ချစ်ခဲ့မိပါတယ်။ဒါပေမဲ့ငါ့ကိုတကယ်ချစ်တယ်ဆိုရင်တဏျာကိုခေါ်သွားပြီးပါ။ဟဲ။နင့်ခေါ်ရင်နောက်ကိုငါလိုက်ခဲ့မယ်။ကိုမချစ်တဲ့လူနဲ့တော့တသက်လုံးစိတ်ဆင်းရဲကိုဆင်းရဲပွားမျိုးနဲ့ငါမနေချင်ဘူး။ငါ့ကိုလည်းနင့်မချစ်ခဲ့ဘူးမဟုတ်လား။နေမောင်စကားကြောင့်မြတ်သိကျူကမျက်ရည်စုံနဲ့မျက်ဝန်းနဲ့တစ်ချက်မော့ကြည့်ပါတယ်။နေကိုအပြေမပေးရသေးပေမယ့်ငါရင်ထဲမှာအနည်းဆက်ဆုံးကနေပဲရှိရဲ့အဲ့ဒီစကားကြောင့်နေမကမချိတဲ့အပြုံမျိုးနဲ့တစ်ချက်ပြောလိုက်ပါတယ်နင်းစရာဒီလိုစကားမျိုးသာအရင်ကကြားခဲ့ရရင်ငါတိတ်ပြီးတော့ပြောမိမှာပဲဝမ်းသာမိမှာပဲအခုတော့ဝမ်းမသာနိုင်တော့ပါဘူးမပြောနိုင်တော့ပါဘူးစိတ်မကောင်းပါဘူးညသိကျူနင်ပြောတဲ့အတိုင်းငါဘယ်တော့မှမလုပ်ပါဘူးဟင်ဘာဖြစ်လို့လဲငါတို့ကမချမ်းသာပါဘူးဒါပေမဲ့တစ္ဆာတရားနဲ့တိတ်ခါတော့တံမိုးထားတဲ့ကြပါတယ်။နေမိပါတွေလည်းဒီလိုပါပဲ။ငါတို့နှစ်ယောက်ပြောရှင်ဖို့အတွက်နဲ့တော့သူတို့တက်တက်လုံးအရှက်ရစေမယ်၊တိတ်ခါကြစေမယ်အဖြစ်မျိုး။ငါဘယ်တော့မှမလုပ်ပြစေနဲ့။အဲခါမြတ်သိန်းကျူဟာမျက်နှာကိုလက်ဝါးနဲ့အုပ်က
ชาจีจะเงยงัวจุ้ยนี่เลยในมารอบามามาจัดไหนนอเรมุยานเลยอนามาทันจีนี่อะไรแต่จารอมางามาตัวบาบีจดโตมาตัวเก็บบีในพี่เอ๋เชิงอาตาเนื้อและแขนบีเก๋งาคุโรพิมอยู่เนี่ยจงดูยามาเข้าบุทีลูกบอมยาเต็งจุ้ยอะคุยยิ้มสัวนักฮาเปลี่ยนไม่ใช่จ้าบ่าวนาบีแกนจะมาซีเมนได้ได้ไรหน้าจ้าเรศัวไปได้ไหนมารอมเลย เนี่ยบอกสิบีบาซีลูงาสุดดังบีเก็บไปเจ้าเลี้ยบีนี่มาก็เพียงช่วยตัวเลยเนี่ยที่จุดเดียวตาเองเดียมาเดียวเดจังเกะชายยิ่งเงยงัวจุ้ยนี่เลยเองน่าไปดันยามามาตาเนี่ยไม่นิโนเนียมาเลยยังเหยียววันตาเนี่ยเสมาเขาพี่นี่จ้าเดียรวยบีพามาไม่ได้ไหนจ้ารบีน่าเทเจเนี่ยเงยจ้ารบีบอกเขาอย่ามามิงลาบวยจะบวยเจ้ามาบุเพียงเส้นจ้าไปกระดูกกระเนื้อดีตามามิงลาบวยเจ้ามาจ้ายาเนี่ยมิวเชีย งูเจี๊ยมันได้ไหนลูอาจารย์เจ้าเนี่ยเจ้ามาเลยมิงลาป่วยไงเนี่ยจุยอาลงจะเนี่ยลูลาเดมยาเอเตลูจุยมือเอแค่เนี่ยมิงลาจีสูบยาเนี่ยมิวชิบายแต่รู้ตามมาแมนเจียมาพี่บีมีบ้านยามางูเจี๊ยบเพื่อสังตุมยาพี่ลูมิงลาป่วยจีเจ้าบ้าบีบูเส้นเส้นสาวยาบีนี่จ้าเจ้าพี่บายเท่าไหร่ไหนลูบิโอเขาสาวกูตัววันกูป่วยเอใจอะไร กูตัววันเดียวเลยไม่มีเรื่องมาอภิวเนตจะเจ้าอย่ามาลูบิโอมิงลาป่วยเจ็บบาดเจ็บไม่พิจารณาเจ้าลูเลดิมเชียวสาวยาปีบูจุดเด่นเพียงเส้นใจมิงลาป่วยยันนี่ลาโรกูตัววันลูบิโอพิมยาโกคอบีลูสาวยาเมกิสามยาโกพิจารณาไว้อาลูเปียนวารามากูตัววันก็นิมากูเจ้าเด็กคอบิโอเลยนิมางามีด้วยเสียงมะก้าวมาอูมิลาสาวเนเองอูเมมลาเบนี่จะเล่นนิบางามีอูคุณลูบีบามี ชาวบ้านกูยาจะรบมันเพียบเอาเราเนี่ยไปวางเบียกุญยลูกไก่ปีบามีมิงลาเปย์เจ้าเด็กค่ะกูต้องหวังเขาสาวเนี่ยลูกเบียวอับยูเพื่อมาเอาเจดีลูกไก่ปีใหญ่อาจูดีอะไรอ่ะไอเอ็งกูตัวยาวกาเชี่ยแค่เทียนเควจะเย็บเบียกี่สามยาวจูดีลูกไก่ปีอาบายไอเพื่อมาจะท้าลูกเบียวมีเนี่ยดูนี่มาบ้านไรตัวบีสาวยาปีเลยมาละไม่เนี่ยใส่ไม่แบบอยู่มีอารมณ์เจ้าตัวนี้เจ้าจะท้าจูมือบุกี่สามยาว เองบอกมาตัวเล็กเอามาตัวเล็กเอาไว้เพื่อเบียร์ลูกไก่ปีนี่จ้าแต่ไม่เมย์ลูกเบียร์เอาเพื่อมาตัวเล็กเอาเบียร์เพื่อมาตัวเล็กเอาวันเดียวชีตมีลูกไก่สาวยาปีจ้าตัวเลยเช่นเพื่อแกตัวเช่นโมแต่สังหารเบียร์สุดแต่มีติมิทอปะลูกเบียร์เอาเบียร์มาลูกเบียร์มิงลาเบียร์ชีมาจะอุ่นเนี่ยจะอุ่นเย็นนี้ส่งด้วยกุญยาจ้าตัวหลานเนี่ยสังหารเบียร์แต่เช่นแต่เช่นโมแต่มีเนี่ยสุญญานิทอปะเอากูรออาลุงอันนี้มาเนี่ยมีติมจูรุเนี่ยเช่
အလုံးလုံးနေကြတော့လေရေရေမောမောပျော်ပျော်ရွှင်ရွှင်မရှိကြပါသူတို့သမီးလောင်ဖြစ်သူမြတ်သိန်းကျူအားလေအခန်းထဲမှာအပြင်ကိုပြင်မထွက်တော့ပဲငိုနေပါတယ်နောက်တနေ့တော့မိမတောင်းမဲ့အဖွဲများရွာသူရွာသားများရောက်လာကြရရွာကန်များကလူလေသေးမရှိအောင်ကြွေးမွေးအပ်ခံပေးရလေသူတို့သားဘက်မှာဗိသိက်ဆရာပါလာလို့မင်္ဂလာပွဲကို၎င်းအပင်ဥဆောင်လုပ်ပေးပါတယ်သူဟာရှေးမှာတိုင်ပြီးရဲ့ဖရာတရားတန်ကမိပါနဲ့ရိုးရနဲ့များလူကြီးများကိုကြောချင်းနဲ့ကြောရရအိုင်နာဘိသိဆရာကမင်္ဂလာဘိသိရွတ်ဆိုပြီးရေးစက်ချကလက်ထပ်ပေးလျက်နေမတို့ကမနှီးမွေးမှလောက်ကင်နေသားရင်လည်းစိတ်မကောင်းစွာနဲ့ကြည်နေရတယ်။မင်္ဂလာဆောင်ပြီးတော့သူတို့သားဖြစ်သူကိုညိုမကလူပြိုကောင်းဆောင်နဲ့ကိုညီလောက်ကင်ပေးတဲ့အဖွဲကိုကျေးဇူးတင်စကားပြောပြီးလက်စာပစ္စည်းများပေးပါတယ်။ကိုညိုမမှာအသက်30အရွယ်ခန့်ရှိပြီးအသာမဲမဲအရွယ်မြင့်မြင့်နဲ့မျက်နှာပေါ်မှာကြောက်ပေါက်မှများရှိလို့ဒါမှမအပြစ်တော့ဥပရိယကောင်းသူမဟုတ်ပေ။ဒါပေမဲ့တဘောမနောကောင်းမှုပုံတော့ရတယ်မင်္ဂလာပွဲပြီးတော့မြတ်သိန်းကျူကိုမန်တန်ရွာကိုတပားရီခေါ်သွားကြလေမန်တက်သိန်းချင်းဖြာသိန်းရင်နဲ့နေမရွေထဲမှာအရှင်ကရှိခဲ့တဲ့ချစ်ချင်းတရားကိုလေအစသိန်းသွားခဲ့ပြီးဖြစ်ပြီးတော့တယ်လို့တော့ဖြစ်ပြက်များဖြစ်ပြက်ခဲ့ပြီးနောက်မှာမိမိတို့လောက်ကင်နေကြဖြစ်တဲ့တဲ့မွေးနဲ့ကြထားပစ္စည်းများရှာဝေးဖို့အတွက်ခီးထွက်ခဲ့ကြတယ်သူတို့တို့ရောက်တောဟုတ်သွားတဲ့ခါမှာဥပန်ကောင်းမှလိုက်လာပါတယ်ဒီမှာမှာစိတ်မချမ်းမြေ့စရာများနဲ့ကြုံတွေ့ခဲ့ရတော့လေအခုလိုအလုပ်ကိစ္စနဲ့ခီးထွက်တဲ့အခါမှာတော့အရင်ကလိုပင်တက်တက်ကြွကြွရှိနေပါတယ်တို့ရောက်တဲ့အခါမှာရောင်းချဖို့ဈေးကောင်းရနိုင်တဲ့ပစ္စည်းများကိုဦးစားပေးရှာဖွေကြတယ်၎င်းတို့နေထိုင်တဲ့ရဲဒေသမှာတည်တော်များပေါ်လို့နွေရာသီရောက်ရင်ပြားဟုများလဲများစွာပေါ်များတယ်မြေတွဲမှာလည်းပဒုချင်းများပေါ်တယ်တချို့ကပြားဖို့ပြီးဖျားရည်ရောင်းကဝမ်းစာရှာတယ်တချို့ကပဒုချင်းထဲမှာပဒုဆန်ရှာပွေရောင်းချကစားတော့ကြတယ်။တချို့ကတော့ဒေါ်ရွိဆန်များကိုပြစ်ခတ်တက်ပြက်ကဝမ်းရေးရှာကြတယ်။
Jan Ujo Sensui, Jada Yi, Jadita Yi, Sabaji Deji Sari, Teresa Nune Pata de Pisimia, Yao Tai, Zigang Yali Shibai, Dada Eritra Miao Lilan Tapia de Mosumiale, she, Nimaruaro, Telu Alumiane, Siwa Masha Java, Durusha Puyao Tari Pisia, Mahakabima Yashi de Timu Pibai, Dorema Nether Pu Netani, Ajo Garame Sari, Neta Timia, Santa Gupinia Shibai. I neta bimyaga a bayo, a do chari. Nima no shakwe de bizia, then we amute piabai. She ate amya boma, jessari, garu gamya, garum we ate ya dede. Jelobi, mahaga, dipimya de mali, then we amute yanai de. Telo yai, zigao yai, jambu shire. Tame, then we amutea, a lady go yanai de rom hopa. Then we amute shari aloma. Jow shari alum you get away. Ganga maga, debin nabin, lady yone. Then we amute yanai de lo, gamma gamma ga a bay mam yasa, lep yet shabu dole, pa ma mayanai de le shee. Dore maro, ubanga, toza and I, tamina him ya chepio be, do by down my no dame yaude. Be ma. May no a dim we yanai me a bay shabo. Nga, siba winne a bay we shame. Dilo shabu in a gain ya yodule, do yam shabu dame. Tello yalu, a na do yada, denia vitania lisha jabai. Nimadua a jo osui. Mahagabi duibaga, Balare loa da basinune, lepiabio, dim we shall we die. Throw the yard lepiabi, dim we shall jali. Ubanganga, a nipa wind and wago, lelega, a lochide, sepimia, lele shall we lee. Dim we yabuga, a nasal low bed, don't leave it a tashi, mahagabi murio, cole bainte, shall we yara zoro, tapin lepi shall we woo, dani gondali she. Dimimia two tessa bonny, dorima. Long by dear dipping to the bay. Maybe more later would he. Lepia yadima, lo gulari rom hobby. Binti ma biabio, late ole. A piabang at the tatipin board dinating. No domia board dinating ya piabaga. Kaka kake, that's on same ya juice I are. At that be any near a door near lomia piatari. Takadi and dipping leg anima. Leave him ya dakela daya. Lady bagu malebe. Matemata nia bagu, later the mule she. Erika. Dipping lay to be a nene, do ya dabai. They told him, Count on beating. Dipping beat him ya down, a dead day so yai. Nimano don ya garo, Dory ma nid and down, Dwala look and boo beep ya down. Be a name ya, shan't deny die. Danny long me miro does I ya lo ya lo tabby. Ne winchy ya dani, then not a good goo shall we be. We ya nasa bai. Me would a boo gooba mama, poor tabby. Bala it sado do, chep your sado be. A die. Ubangamaro denyalo, a lari meshiwe. Lepe ye thou lie, but is a line da nili. Denyamaro, throw yon nida gune manimui niama, jimare ngajitaka, piantan doire, then mu jalei. Disay ni da nida a tame pillow, damban katangu, a wee yanni jare. Padanle, ngajitaka, pianare, then muwe. Pian twaji yao. Delo biobi, though yon da gubian or twaji jare. Now one chain, lion ga shini dolly. Dipping yam yashilo, but winching will counsel mammy yaba. Dabby may, a wee up yanare, may meta and zero, dipping ya jama, shaken him yare. Near jita county, bonder and doodle, did they go away mammy yara down? Pelung at mupe me door, mati java. A dentaro, yanare, near the ya. Through she and yane, manimwe mashi, dipping ya jao, dipping ya jao, two cent wabai. Nato nebe, bang a jilem deal. Gain yang at him ya pinny odra. Sai, meeting my dear mabe. Tell up your sobe, don't you die good drink of young one I die. Najitigam, my sai, gain young Nadi lamadu. Pianine Ubanganga, but he's in yama, ee, pian your wire. Did I need to low tire you do dia? Dilu gong came up, yanni nabamla sai. Pianine mare. Did I need low tire so we may, do see my book and any winning her. Gamma say, did she a winning you, pianine? Pianine nabo. Did I you do my bione? Jow don't you do ya? Move up, Yania, do you booty? Tell up your bee. Asia wins up by. Now the neat nets or dotty marrow. Balare sada miago, tap you sada bee. Dor debu pianzai. Throw dore yaldima. Nay yet though ye shinny be pietole. Then we arrow, pila on mea diba. Time may say pias yarrow mahope. Gangalo debin do la yon ebbe. Sa lao dolla on. Shah deadimo, sway gangalne shall we double that yeezy by. Sada be an a doring or satin wins alley. Lagando udi de niama, nang ye di senore niabama piete. Deniado, don't I dream my two tire than a day,
စတင်ကြားရယ်မဘိုးတူကြီးလာလာမဘိုးပြူကြီးလာလာအဲ့ဒီအတန်ကြားတော့လေးယောက်သားနေရာမှာပဲရက်တန်ကနားစွန့်လိုက်ကြရယ်ကြားတဲ့အတန်ကဟိုတလောကဥပန်ကောင်ခေါ်တဲ့အတန်မျိုးဖြစ်တယ်တော်ရဲမှာအချင်းချင်းနာမည်ခေါ်မိပါကဂျဲများကမှတ်ထားပြီးထိုနာမည်ကိုပြန်ခေါ်တတ်တယ်ဂါယကန်ရှင်ချင်းချင်းခေါ်နေတဲ့ထင်းလို့ထိုနေရာဘက်ကိုသွားပါကဂျဲတို့ရဲ့ခြောက်လက်နောက်ဆက်ချင်းဖန်စားခြင်းကိုခံကြရတယ်ဒါကြောင့်တော်တက်သူများမှာဒေါ်ရီရောက်တဲ့အခါအချင်းချင်းနာမည်မခေါ်ကြပဲဥဒန်နဲ့အချက်ပေးကြရတယ်သူတို့နားဆွနေတဲ့အချိန်မှာပဲစောစောကကြားနေရတဲ့နေရာဘက်မှာပဲခေါ်တန်ထက်ကြရပြန်တယ်မောင်ဘိုးတူကြီးလာလာမောင်ဘိုးပြီလာလာဥပန်ကောင်ကအတန်ကြားဘက်ကိုမျက်နှာမူပြီးမျက်စိမိတ်ကအာယုံပြုတ်နေလေအတန်ကြားတော့မှန်တယ်အနောက်ရှက်မဟုတ်ပါဘူးအဲ့ဒီအတန်ကြားတဲ့ဘက်ကိုတွားရမယ်ကြားနေရတဲ့အတန်ကအဆက်မပြတ်ပင်ပေါ်ထွက်နေရထိုနေရာဘက်ကိုတွားကြရတယ်သူတို့လျောက်အတန်ကြားတဲ့နေရာကိုရောက်တဲ့အခါအတန်ရွက်တက်သွားတယ်ဒါကြောင့်ရှေ့ကိုတိုးကြည့်တဲ့အခါလူတော့မတွေ့ရပေတစ်ပင်တစ်ပင်မှာကက်နေတဲ့တောက်တဲ့တကောင်ကိုသာတွေ့ရတယ်အဲ့ဒီခိုက်မှာပဲတခြားနေရာမှာအတန်ကြားပြန်နေမောင်ဖိုးတူကြီးလာလာမောင်ဖိုးဖြူကြီးလာလာဒါကြောင့်ဒရီတူတူစဉ်းစားမလျော်ပဲအဲ့ဒီတန်ကြားဘက်ကိုသွားကြည့်ပြန်နေအဲ့ဒီနေရာရောက်တော့တေကံများပေါ်နားနေတဲ့လင်ကောင်ဘိုးလို့ခေါ်တဲ့ဒီတုံငက်တကောင်ကိုသာတွေ့ကြရတယ်။မှန်တယ်။ဘာမှန်တာလဲဆရာကြီး။အချက်ပြီးတာမှန်တယ်လို့ပြောတာပါ။တောက်တဲ့တို့ဒီတို့တို့ဆိုတာပြဟလောကသားတွေရဲ့တတ်ဆိုင်တဲ့တရားတွေပဲ။ဒါကြောင့်မှန်တယ်လို့ပြောတာမကြခင်နောက်ထပ်အတန်ကြားရလိမ့်ဦးမယ်တယ်လို့ပြောလို့မဆုံးခင်တနေရာမှာအတန်ကိုထက်ကြားရပြန်တယ်ဒါကြောင့်အဲ့ဒီနေရာဘက်ကိုသွားကြည့်ပြန်ရအတန်ကြားတဲ့နေရာရောက်တော့ဆွေးမြင့်နေပြီဖြစ်တဲ့တိတ်ခေါင်းကြီးတစ်ခုကိုတွေ့ရတယ်တိတ်ပင်ကြီးမှာလေတန်မိုးတန်ကြောင့်လဲကြကဆွေးမြင့်နေခြင်းဖြစ်တယ်သူတို့ရောက်သွားတော့မှကြားတဲ့အတန်ကရဲတန်သွားပြီတိတ်ခေါင်းတွင်းမှာတရဝတကောင်ထွက်လာတော့အကရွယ်စားကြီးမာတဲ့တင်းကွေကြိုက်တကောင်ပဲဖြစ်တယ်။တင်းကွေကြိုက်ကြီးဒိုးထွက်လာတာကြောင့်ဆွေးမြည်နေတဲ့တစ်ပင်များပဲ့ကြကုန်တော့တယ်။တင်းကွေကြိုက်ကြီးဟာအပြင်ရောက်လာတာနဲ့သူတို့ရှိရာဘက်ကိုတစ်ချက်ကြည့်ဟာတော်ရီကိုဝင်သွားလိတော့တယ်။နေမောင်ဟုတ်မဇော်ဒီယာလည်းညှို့ထုတ်ပြလို့ကြည့်လိုက်တော့တစ်ဆွေးများကြားမှာထွက်နေတဲ့အရာကိုတွေ့မြင်သွားတယ်။ဒါကြောင့်ဝမ်းသာအားရနဲ့အနားကိုရှောက်သွားပြီးအသေးစားကြည့်လိုက်တယ်။တခြားမဟုတ်ပေ။တင်းမွေးတုံးပင်ဖြစ်တယ်။တဘာဝအလျောက်ဖြစ်နေတဲ့တင်းမွေးအမြုတ်တရားတင်းခွေချက်ကြီးဒိုးထွက်လာလို့တေဆွေးများပဲကြသွားတော့မှပေါ်ထွက်လာခြင်းဖြစ်ပြီးနေမှာဝမ်းသာအားရနဲ့ကောက်ယူလိုက်တယ်တင့်မွေးတုံးမှာအကောင်စားဖြစ်လို့စောလစ်အမျိုးစားဖြစ်ပြီးအလေးချိန်ကလည်းတပိတ်တာကြောကြောခန့်ရှိပြီးတယ်တင့်မွေးတုံးကြီးကမနှဲပါလားဟုတ်တယ်ငါတို့တော့ဆင်းရဲတွင်ကနေလွတ်ပြီးကွာဒါလို့ပြောနေချိန်ဥပန်ကောင်ဝင်ပြောပါတယ်ဒါတာမန်မဟုတ်ဘူးမင်းတို့ဘုရားလောကသားတွေရဲ့ဝိညာဉ်တွေဟာကိုကြီးဆောက်ရှောက်ပေးလို့ရတာပဲသူတို့လည်းကျေးဇူးတင်ရမယ်။ပရလောကသားတွေကလူတွေကိုအနှောက်ယှက်ပြီးခြောက်လန့်တက်တယ်လို့သာကြားဘူးတယ်။ဒီလိုအကူအညီပေးရမျိုးရောရှိသလားဆရာကြီး။ရှိတာပေါ့ကွာ။လူတွေမှာလည်းကောင်းတဲ့လူရှိတယ်လို့မကောင်းတဲ့လူတွေရှိကြတယ်။ဝိညာဉ်တွေမှာလည်းကောင်းတဲ့ဝိညာဉ်တွေလူတွေကိုအကူအညီပေးတဲ့ဝိညာဉ်တွေရှိတယ်လို့မကောင်းတဲ့ဝိညာဉ်လူတွေ့တာနဲ့ဒုက္ခပေးကြတဲ့ဝိညာဉ်တွေလည်းရှိကြတာပေါ့ကွာ။ဟုတ်ကဲ့။အခုလို့သူတို့အကူအညီပေးလို့ရာသင်ရတိုက်တာရပြီဆိုတော့ငါတို့သူတို့အတွက်လှုပ်ပေးဖို့အထိပူရပြီပေါ့တယ်လို့ပြောပြီးကိုရှိရကိုပြန်ခဲ့ကြတယ်ကိုရဲပြန်ရောက်တော့ဥပိုင်ကောင်ကကောင်းတဲ့ဝိညာဉ်များနဲ့မကောင်းတဲ့ဝိညာဉ်များကြောင့်ဘဟုတုတရာရစေဖို့ပြောပြလေပရလောကသားများကိုညီပေးမှုကြောင့်ကံကောင်းထမစွာနဲ့တင်မွေမြုပ်တေတုံးကြီးရလာခဲ့ပြီးနောက်မှာနေမတော်မိသားစုချီနေရတမျိုးတပုံပြောင်းလဲသွားပါတယ်အဲ့ဒီတင်မွေတုံးကိုပင်လယ်ဘူးမြို့မှာရောက်နေတဲ့တပတ်နိုင်ငံမှာဂုံတဲ့များထံတွားရောက်ရောင်းချကြတယ်။ငွေတထောင်ကျော်ခန့်ရလာလေ။အဲ့ဒီငွေကိုစော်တီနိုင်ငံမှတို့နဲ့ခွဲယူရ၎င်းတို့နှစ်ယောက်ကတည်တည်ကြကြခွဲမယူပဲတင်းတလောက်သာယူကြရ။နေမောင်တို့လက်ထဲမှာ8000ကျော်9000နီးပါးကျန်ခဲ့လေ။1950ဝန်းကျင်ကငွေ100-200လောက်ဆိုရင်အတော်ကလေးပြည့်ပြည့်စုံစုံနေထိုင်နိုင်ကြရ။1000-1000အထိဂိုင်းနိုင်သူကတော့လူတန်းသာစည်းဝင်ဖြစ်သွားခဲ့ပြီ။နေမောင်ကဥစွာမြေခွက်ကြဲကြဲတကွက်ဝဲပြီးအင်ဂျီလုံးဆောက်ပြီးနောက်မိဘများကိုကောင်းမွန်စွာထားလေတန်နေတော့မိခင်ဖြစ်သူတော်ချင်မရနေမောင်ကိုပြောပါရယ်ငါသားမင်းလည်းအချိန်တန်အရွယ်ရောက်နေပြီအခုဆိုရင်အမေတို့မှစီးပွားဥစ္စာကလည်းပြည့်စုံတင်တော့ပြည့်စုံပြီဆိုတော့မင်းကိုအိမ်ထောင်ချပေးချင်တယ်ဘယ်သူနဲ့လဲမေ
မော်လေးရွာမှာအမေတို့နဲ့ရင်းနှီးခင်မင်းနဲ့ဦးမြဆိုင်တို့မိသားစုရှိရယ်သူမှာသမီးပြိုတယောက်ရှိရယ်ရှုပ်ရီရောအနေထိုင်တင်မွေတာရောဘာမှပြောစရာမရှိဘူးသူ့နာမည်ကမြလေးတင်လို့ခေါ်ရယ်မြလေးတင်ဆိုရယ်မိန်းကလေးကိုတခါတစ်ခါတော့တွေ့မြင်ဘူးရယ်ရှင်နေနေတော့မရှိပါအမေတို့လူကြီးချင်းတော့ပြောတန်တလားပြောထားပြီးသူတို့ဘက်ကလည်းသဘောတူပြီးနိုင်ပါတယ်ဒါပေမဲ့ကျွန်တော်တို့ချင်းဟာရှင်နေဖို့ဝေ
ကျွန်တော်သူနဲ့တွေ့ပြီးတော့သူတဘောကိုမေးကြည့်ပါဦးမယ်။ဘင်းဘလို့ချင်းနေရှိရဲစွာအမေကိုပြန်ပြောပြပါမယ်။အေးအေးတော်ကြည့်မရကျင်းနေစွာနဲ့ကောင်းကြီးပြပါတယ်။ဒီမောင်ကမော်လင်ရွာဘက်ကိုမတွားခင်အဲဒီကိစ္စကိုစောတီနဲ့ငမအောင်တို့ဖွင့်ပြောပါတယ်။အဲ့ချိန်ကစောတီနဲ့ငမအောင်တို့မှလည်းအတီးတီချစ်သူရှိနေကြပြီဖြစ်တယ်။ငွေကြေးပြေဆုံးလာလို့ချစ်သူရှာရဲခါ အရှင်ကလေးကခင်မင်းရင်းနေကြတယ်စောတီကမာလာနဲ့အဆင်ပြေသွားပြီငမဲအောင်ကမင်းနင်းနဲ့ချစ်သူဖြစ်သွားကြပါတယ်စောတီနဲ့ငမဲအောင်တို့တည်သွားတော့သူတို့ချစ်သူများကိုဖွင့်ပြပြရမာလာနဲ့မင်းနင်းတို့ပါတည်သွားကြတယ်စိတ်မကောင်းစရာပဲမြတ်သိန်းကျူအားလည်းတခြားရွာလူနဲ့အိမ်အောင်ကြပြီလိုက်သွားရတယ်နေမောင်ကလည်းတခြားရွာမင်းကလေးနဲ့အိမ်အောင်ကြရတော့မယ်မင်းနင်းကပြောတော့စောတီကဝင်ပြောပါတယ် တို့တခြားရွာလူတွေနဲ့ညားတာအရင်မကြည့်ဘူးငါတို့သာတွေ့ရတဲ့အချိန်ညားဖို့လိုတယ်ဟုတ်တယ်ဟုတ်တယ်ငမန်းအောင်ပါအားတက်တယ်ရောဝင်ပြောရမင်းကလေးနှယောက်ကမျက်စောင်းထိုးလိုက်ကြတယ်နောက်ထပ်နလားကြော်ခဲ့ကြတော့မြတ်သိန်းကျူတယောက်ရွာကိုပြန်လာပါတယ်အဲ့ဒီတရင်ကြတော့မာလာနဲ့မင်းနင်းတို့ဟာတရင်သွားမေးကြတယ်မြတ်သိန်းကျူနေအလေလာလားမဟုတ်ပါဘူးငါအပြေးပြန်လာတာဟေးဘယ်လိုဖြစ်လို့လဲ ဟိုမှာနေရတာအစမပြေလို့လားမြတ်သိန်းကျူဟာထရေထူးထူးဘာမှမပြောဘဲခေါင်းညှိပြလိုက်တယ်နေကိုပြောရအောင်မယ်နေမောင်တောင်အိမ်တောင်ပြုတ်တော့မယ်ဟမ်ဘာသူနဲ့လဲမော်လင်ရွာကမြတ်လေးတင်လို့ပြောတဲ့ကြားတယ်လူကြီးချင်းဆက်ဆက်ပြီးတော့ပေးစားမှာတဲ့ဝမ်းသာပါရဲ့ဟာမြတ်သိန်းကျူဟာမျက်စိမျက်နှာမကောင်းစွာနဲ့ပြန်ပြောလိုက်ပါတယ်နောက်တရက်မှာတော့နေမောင်ကမြတ်သိန်းကျူနဲ့လာတွေ့ရဲ့နေပြန်ရောက်န
ကောင်းပါရဲ့ငါဒီကိုအပြီးပြန်လာတာပါဟမ်ဒါပြည့်ကိုညိုမောင်ရောသူကငါနဲ့ကွာရှင်ပြီးသူ့ချစ်သူနဲ့ယူလိုက်ကြတယ်ဘယ်လိုဖြစ်ရတာလဲဟာနင်တို့အိမ်အောင်ကြတာတော့နှစ်လသုံးလလောက်ပဲရှိတယ်ကြားတာစိတ်မကောင်းစရာပဲကံတရားပေါ့ဟာဒါတဲ့နင်ရောအိမ်အောင်ပြုတော့မယ်ဆိုဟုတ်တယ်မိဘတွေချင်းစီစဉ်ကြတာပါငါတို့ချင်းကတော့စကားတောင်တိတ်မပြောရသေးပါဒီလိုပေါ့ဟာကိုကမစွန်တော့မိဘပေးစားတာပဲယူရတော့မှာပေါ့ငါ့ကိုအဲ့လိုမခနဲ့ပါနဲ့ဟာအိမ်အောင်ကြရတဲ့ဒါဆိုရယ်ငါသဘောပါလို့မဟုတ်ပါနင်စင်မကောင်းဖြစ်သွားရင်ငါတောင်းမှန်ပါတယ်ငါမော်လင်ရွာပဲခဏသွားလိုက်ဦးမယ်ညလေးတင်နဲ့တွေ့ပြီးတော့ပြောစရာရှိတာပြောရတော့မယ်ထဲလိုပြောပြီးနေမောင်ကပြန်ထွက်သွားရမြတ်သိန်းကျုံမှာမျက်ရည်အဝိုင်းသားနဲ့သာကြံခဲ့လျက်နောက်ရက်များမှာတော့နေမောင်နဲ့ထပ်မတွေ့ရတော့ပါမြတ်သိန်းကျုံကလည်းအိမ်တော်ကြခဲ့ပြီးသူမို့လူပြိုအပြိုအဖွဲမှာပါဝင်ခွင့်မရတော့လို့အပြင်းအပြင်းမထွက်တော့အိမ်ထဲပါပဲနေလျက်ဥပါစင်နဲ့တော်မြမိတို့ကတော့နေ့စဉ်နဲ့မျက်ရည်နဲ့မျက်ခွဲဖြစ်နေရှာတဲ့သမီးဖြစ်သူကိုကြည့်ကစိတ်မကောင်းဖြစ်ရုံမှလွယ်ပြီးဘာမှမတတ်နိုင်ကြတော့ဘူးနောက်ထပ်ရဲ့နေငယ်ကြတဲ့ခါမှာတော့နေမောင်ရှေ့ကိုစော်တီရောက်လာပြီးတော့ပြောပါတယ်နေမောင်မင်းကိုလူတစ်ယောက်ကတွေ့ပြီးစကားပြောချင်လို့တဲ့ရွာတိတ်ကဖျားနာမှာစောင့်နေတယ်။ဘာလို့လဲ။မန်တန်ရွာကကိုညိုမာလို့ပြောတယ်။အဲ့ဒါကမြတ်သိန်းကျူယောက်ျားပဲ။အခုတော့ယောက်ျားမဟုတ်တော့ပါဘူး။မင်းသွားလို့ဖြစ်ပါမလား။ဘာကြောင့်မဖြစ်ရမှာလဲ။သူနဲ့ငါနဲ့ကရန်သူတွေမှမဟုတ်တာ။ကျလို့ပြောပြီးနေမောင်ကတယောက်တည်းပင်သွားပါတယ်။ဇေဒီနဲ့ဖုန်းကြီးချောင်းရှိတဲ့နေရာကရွာစွန်ဘက်မှာဖြစ်ပါတယ်။ရွာထဲမှာသွားရင်ရေကန်ကိုအရင်တွေ့တယ်။ပြီးမှကိုရံပြေဇေဒီရောရှိရာကိုရောက်တယ်။စေတီရှိရာကိုရောက်သွားတော့ရှင်ပြန်တော်မှာဖျားရှိခုနဲ့လူတယောက်ကိုတွေ့ရပါတယ်။ကိုညုံမောင်ပဲဖြစ်တယ်။ကိုညုံမောင်ကအယံမြင့်မြင့်ပိန်ပိန်ပါပါနဲ့အသားညိုတယ်။မျက်နှာပေါ်မှာကြောက်ပေါက်မှများရှိလို့ရုပ်တရက်တွေ့ရင်ရိုးစိုးတော်လေသဘောမနှောကောင်းပုံတော့ရတယ်။နေမောင်ရောက်သွားတော့ဖျားရှိခုနဲ့ချင်းကိုလက်စားတတ်လိုက်တယ်။ကိုနေမောင်မဟုတ်လား။ဟုတ်ပါတယ်။ကျွန်တော်နဲ့တွေ့ချင်တယ်ပြောလို့လာခဲ့တာပါ။ခမည်းအမြသေးကျူယောက်ျားကိုညုံမောင်မဟုတ်ဘူးလား။ဟုတ်ပါရဲ့အဲ့ဒါပြောဖို့လာခဲ့တာပါ
ญาติญาติจุโรมีตาซุเนตุยเมญนาปูเสียผิดนี่มาซุโลมะวินดอเวคะญาโอมายาระบาเมงลีเตียกโกเมงลาซองบีนะละตึนละเวปองบีรอกวาชินไปไล่ตาตุมาบาเป็ดชิโลเลตุมาบาเป็ดมาไม่ชิบาตัวคะญาบอมาอดอเตสาชิเมงลีเตียกเวโจซาจาโรญาสวนอันออตามิเลจุนอเปียวอูตะบอมะปอกเตอูเฉยมาเยดีจองโกเปียวเปียจินโลตะกูตะกะลาเปียวคะญาเนตุยาระบา กูยอมมากะลงเกเรตงลาแล้วกะอาจารย์ญาติโหเปลี่ยนเปียวเปียเรกูยอมมากะญาติจุเนี่ยเมลาซองบีนาแม่แต่ยัวขอตัวไอ้ยัวยัดโดมีบ่ญาติเซซินบีเยตีช้าไอ้มาทายญาติอุบายอลุเกซะญาติปีโลไอ้ไอ้โหยัดตัวไอ้ขาถ่ายงูนี่แหละญาติจุตุ้ยอะไรบ่เพลุงูเนี่ยแหละญาติจุอ่ะบ้ามาเปลี่ยนมาเปียวเมงลาซองยะไปเมนิงง่าโหไม่ฉิบุหมอล่ะจม่าอกูไม่ม้องบ่าจำไปเม ชิดตูเดียวนี่เนาะไม่ใช่ไหนพ่อจะมามาชิดตูสิบ่ายประตูเรียกเลยจะมาดูจ้าบ่าวตู้นายแม่นี่มาเอาลูกเข้าไปง่าเสียมก้าวมาบีบารีอาเจ้าอาดามมิงลาสังบีไล่โตตู้เล็บปูซุยตัวกายยาวนี่ชามาเวมีอาทิตย์จ้าซีจ้าเนี่ยเนี่ยยี่กูต่อยเขาเนี่ยพี่ในพี่รอง่าเลยพี่ยาวไหมง่ามาเลยชิดตูสิเอตู้เล็บโตกลีปูซุยตัวกายยาวนี่ยาชาเอ ตัวเบี้ยเลยจีว่าบ่าวตัวนี้แม่เนี่ยหน่วยลูกคอยอารุณียากาเลยเลทเทปูได้ไม่ท้าจะบิดาบ่าจะมาเลยเสียมก้าวบ่าวปลุกลุยอะไรอารุณียากาบอกว่าจุลีบ่าวเอ้กูรู้พี่ตาเลยมีบ้าจริงด้วยอ่ะเดินสี่เส้นไปไปจ้าจ้าลูกบ่าวนาฬิกาเนี่ยมีบ้าหรือสีมาอยากเสียชีวิตจุ้ยมีด้วยปีตัวอารุณงานรักแห่งปีเกล้าบ่าวไอ้สิ่งอาจารย์ ญาติจู่มาอุ้งเชียตัวไปญาติส่วนอันออเรียนนานเนี่ยจีนีบาร์เองน่าดูคู่ถูกเราเนี่ยสัวเชื่อมีดามาป่าเวเน่แต่แต่ลงเล็ดด้วยตัวลูกไม่อยากบูสัวงาตะโบเป่าไปอากูรอเนี่ยมีบาร์รีปอมาญาติอาชีพช่วยมีด้วยชอบไปไล่ปีบีสัวอารุณยาวจ้าวเลยปีตัวไปสุยารามาเวที่รอเป็นรู้จำเลยเนี่ยที่มาเวต้องน่าเราแฮมเปียสันนี่บ่างาเนี่ยเล็บพี่นี่เราไม่ที่เวน่ามาลีเดียลูท้าวไหม เจ้าจุดหมายกูเย่จะไปไหมต้องลาบีเนี่ยกว่าเชื่อมโยชอบเปลี่ยนผู้บีบามะเนี่ยเจ้าตัวเลยงากรายตัวด้วยเบียวเจ้าส่งเบียวไปบามะวันอะไรจะกูเย่ญาติจู่กูยอมมาอุกรอไล่เลยไอ้นามารอมญาติจู่ทุ่ยมาเป็นก้ามัวสัวท้าไปต้องลาบีดอกกว่าเชื่อมเบียวตัวกรายยอดเท่กูไล่ผู้บีเนี่ยเจ้าตัวเนี่ยปังได้ไหนมาสิลูงาสุดทางปีเก็บไป อากูรู้เนี่ยเลยส่งสีไหนจะว่าสิไอ้หนาวกูยอมมาเลยเปลี่ยนตัวเลยหนาวดูตู้เจ้าตัวนี่หน่วยสุดเลยเมื่อกี้เราเล่าถ่ายอยู่ไรเด้อากูรู้จะโน่นนี่หน่วยดูเลยส่งสีกุญยาบีเปลี่ยนชุดนี้จะว่าบีที่มาขมยาเราเจน่าเสมาบีจะมาสู้ลูจะโน่นลาเปลี่ยนแบบบ้าขมยาจะเก็บเปลี่ยนยาละจะเก็บเปลี่ยนแบบบ้าจะโน่นเปลี่ยนก็ยาวนานจะไม่ใช่เว้ยแม่จะหาเมียดีอาเพื่อเดี๋ยวจ้ะญาติจูเนี่ยจะโน่นตีจงมา แต่เราไม่ได้จู่ว่าขมยาบอกมาจะเก็บเจ็บไปแต่สาชีไม่เลี้ยวป่ะนี่มาเราพามาเปลี่ยนไม่เปลี่ยวไปจะน้องเปลี่ยวอะไรสักอย่างแต่สาสักอย่างเปลี่ยนเจ้าจีพี่มาแต่สาเปลี่ยวมาเลยขมยาตู้บอกมาน่าเลยคุณลูกพี่ว่าเปล่าแต่เราเปลี่ยวไปกูยอมมากะนี่ยามาท่าลูนี่มาป่ะดูท่าอะไรไปจะน้องตัวเราไม่กูนี่มาขมยาเราจะเส้นพี่ตัวลูเล็ดท่าไรพี่สวยแต่เรื่องอื่นไปจะน้องน่าสนิทไปไหมจะเราเปลี่ยวไป กูยอมมองกะตัวอย่างไปกูเปลี่ยนตัวเลยเลยแต่ใจใจเนี่ยชอบตัวเลยกูยอมมองยังชอบเป็นกูแล้วจีเนี่ยดูดูเลยยิ่งยุ่งเลยเจ้าใจใส่เลยจ้าแต่เราเยี่ยยุ่งเนี่ยแต่เราไม่เลี้ยงเจเนี่ยด้วยเองสิ่งอ่ะจำยังกูเปลี่ยนเลยตัวยานี่มีเนี่ยเลี้ยงเจ้าตัวเนี่ยเอาเจนด้วยเนี่ยต้องไม่สับเปลี่ยนจะมาเอากูมามองบ่จำไม่จะแต่ลงเลยด้วยตัวยามะเพราะว่าเลยด้วยพวกพี่เนี่ยเราแล้วมันเข้มแข็งสิเนี่ย จะมามายืดสุดท้ายชิดตัวสิบไปที่เราสู้ยิ่งดีกว่าเนี่ยมีอะไรเจ๊จะน้องมาเลยชิดตัวสิบไปอากูหากาลูจีเจนด้วยสองพี่ชายเส้นเมื่อสิบวันเดียวพามาเมืองดีราจูน้าสู้ลูกยาบาดเดียวจะน้องมีบารีอาจูจังพี่อบีอ๋อจะน้องรู้ไปกันน้าสู้พี่ว่าไหมวันนั้นเลยจะกูเย่เจ้าดูเลยเต็มไปจะเลยพี่อบีมีอะไรเจ๊งาตู้ทันกันเลยนี่มาเสียเดียมาไอ้จำยาวด้วยมีลู สิเดี๋ยวมาจีนูเนียจ้าจะใช้เปลี่ยนอะไรไปแต่นี่เราอุบัติการงานนี่มาสอดที่ไงมาอนุตุยากูขอบใจ
ငါတို့တွေကသူတို့ရှာပေးတာတွေတော့ယူကြပြီးပြီ။ဒါပေမဲ့သူတို့အကူအညီတောင်းထားတဲ့ကိစ္စတွေရောဘာမှမလုပ်ပေးရသေးဘူး။အခုတော့အချိန်ကျပြီ။ငါတို့တော်ရဲသွားကြရအောင်။ဘာအတွက်သွားရလဲဆရာကြီး။ကိညာယုတ်တူကိုတွေ့အောင်ရှာမယ်။တွေ့ရင်ကျန်တဲ့ကျွန်းနဲ့ပင်ကိုလဲပြီးကိညာယုတ်တူတကူထူရမယ်။နောက်ပြီးမောင်ဖိုးတူနဲ့မောင်ဖိုးဖြူတို့ညယုတ်တူလေထူပေးရအောင်မယ်။ကောင်းပါပြီဆရာကြီး။ဘဘူး
ตัวเรตัวเองรู้ได้พิสิทธิ์ด้วยทบารียูตัวจ่าเมย์เจ้าลูกพี่เอ๋ชาเร่ตัวเรตัวยูตัวเรลูกพี่เจเน่ติดตาเรียวมีโชคเปียบุมาทาร์มเขาลาใจจะเป็นแม่มีไม่โชคเองงานรู้จ่าเลยเช่นเดินเราเช่นท้ายเอาเมย์สิ่งยูตัวเรเลี้ยวเอาเมย์ปีมาจันทร์เรียมีโชคพิสิทธิ์จ่าระบบนารณีมาเราลูกเอเดพิสิทธิ์กุยารู้ทบารีเตสังเลยจะมองชาวเชียบไปกูขี่ทว่าเกจัย จะมองชาวบ้านไปชาวโจจนนั่นเป็นเสียงเนี่ยเนี่ยมันนิ่มไม่มาสแกนใจเลยงาเจียวโจอุบายกันอ่ะทำไมเนี่ยเฮียมีอาชีพดอบันจีทำไมจีมีอาจวยมาพูดดูเนี่ยมาพูดชิวดูบ้าขอบีอาซาตัวเนี่ยเจียมีอาจวยมือเลยมาพูดดูยีลาล่ะมาพูดชิวยีลาล่ะจะเลิกคอยเรียกค่ะแล้วก็นู่นเนี่ยชาวลาจ้าไปเต็มไปจนด้วยเสียงกูยี่เป็นเด็กด้วยเจ้าสุดจะมา ที่โน้ตเรื่องกุญแจสาวยาปีบุเฉยจ้าบีเทมาร์เกนยาโยตูเป็นลูกชายมาเลยพี่อบยาบ้าเจ้าลูกมีดอมาพูดถึงอาพี่อบยาเลยโยตูอ่ะมันก็ในวันนี้เนี่ยบุกันในวิจารณ์ชายาเข้าไปเลยไหมตู่ลาเซจิงเกนยาโยตูพี่ลูกบีข้อมายาวาเลยไหมก้ามาบีโยตูนักคู่สองเองนักกุญแจสาวบีบ้านักกุญแจสาวเจ้าข้ามาลูบิโอพี่อบเจ้าเจ้าตู่เนี่ยก็เป็นนักจูการบ้าสินักกุญแจสาวบี เจ้าดูเนี่ยยูดูท้าพี่วะก้ามาบีเกนี่เกนี่ยูดูพี่มาท้าพี่ยามเลยที่ยูดูรอลูเรียมันมีนายนี่ยามมาท้าพี่วะมาทำอะไรลูเรียด้วยตัวเองสิ่งเล่าพี่เอาตัวช้ามาสู้ลูกวะก้ามาบีพี่เอ๋ใจสนาชีเอ๋ใจเล่าพี่บ้าไหมอากูจะรอจอร์เรมาเกนี่ยูดูไล่ชาเนี่ยตัวเองสิบไปเจ้าลูกตัวเนี่ยด้วยตัวพี่ยูตัวเองก็ไปลูกพี่ไหนบ้าเลยที่ตัวเราไม่สู้ยามเนี่ยที่ยูดูอ่ะจูดูกูไง จอบันจำมาด้วยสิมาเอทาบิดาวะเจ้าลูกตัวด้วยลูกยูตัวเองเลยที่ดูเรียนนี่เป็นอยู่เตสังตัวลูกยามมั่งหูเบาแต่สัญญาปกุริยาตาสีจำมาวะเจ้าลูกพี่ช่วยมือเด็กสาวตัวมียาวสาวตัวพี่นาวเพียงตัวจ้าวัยนอร์นี่อาโจแต่สัญญาจอบันจำมาเนี่ยมาพูดถึงเนี่ยมาพูดอยู่รู้ปะคนจำบีเจนี่เด็กจนนับเป็นอยู่เลิกกันเลยดูเป็นเลิกลุยชาเลยจนนับเป็นเลิกตัวเราลูกเอเดตติดตรงมียาว ไปที่ยูทาบีปูเรติตาเนติกายมีกูจะเนียมาสู้ปูทาบายไอ้หนาวช่างจะไปแกงกูกูกะปูเสียอุ้ยมาดูเลทาเกเรจนแอบไปเย่เจเนอปายมีกายมีปามเจจะไปแกงกูเตยูลาจารีเตเป็นบีทาโลเตซงนิติมาอดีตจาวิพีเดตั้งชื่ออลังกูโรทูเนียมาเป็นมีมิวเตจูลาจายจงพูจงมาเนเปมาเตดมยาสงเดคะอุบันกาวะ ทุนยาด้วยมาเป็นกันเพียงทวีปะบุยอดูมีสาดิบยูโรปไปนิมานุตงยาการอุบันกาวสีขันตุมีลูกกันปียาเลยปะบุยอดูมีมาเป็นมาเจนจอเรมาเป็นนิจาร์เจลูเยจจานนิยาเรเชิงกาลามาจอเรมาชินีเรมังพูดูเนมาบูพิโรวิญญาณอปาเวมาจอมลอติเรวิญญาณอุดุยจาร์เนิมานุอาเลตัวมาปาลาเรสาดอมยาบีจอเรมาชาบุยาเรสาดอมยาอุเชพิโอจูมือลีเร ย่าเสียงดูยาเรคามาจะยนเสียงไม่ชีโรเบแต่น่าเสียงยาวเวลาไปดูเรียมาเยจ่าลาโรสอดียาเงี้ยวกูมีไปเงี้ยวงั้นเราดูเรียวนี่ยาเยจ่าจ่าจ่าบีเมย์เมย์เนี่ยอดรีมียาวละชาลาบอกว่าเมย์อดรีมียาวละชาลาบอกว่างั้นเราดูถอยตัวบีเทนูน่าวเชิดตัวชาลายเข้าไปเนาะสอดีสกาจ่าเจนียวกาเดบอจ่าสวนเนี่ยเชลัยไปนี่มั้งเมย์ ยาดีจูตรีมียาวละตัวนั่งงานเนี่ยตรียาเสียไม่ชีโรบ่าวกว่าจะเป็นแม่ตู้มาหรอพี่ไม่ชีบ่าวตู้มีบารีอดีมเบซาร์เลยช่วยอะไรบ่ตอนนั้นเสียบ่าวเว่ดีมาหรอทรีจูพามาไม่พี่โรบีเช่นนี้ไงจ้าเราอุบังเอาทุเลาเด็กเกนี่ยูจูอาปีตัวลีเร่เกนี่ยูจูปีตัวเราอุบังเอาเอายูจูมาสิ่งยันเนี่ยพี่โรบีจ้าดูนรกบ่มาเต็นท้ายไอ้หนาววันละคดคือพี่โรบีย่าไปเจ้าวันเนี่ยขอเร่
ပဲလိုပဲပုံပြုတ်လိုက်ရမိကိုနေမန်တို့တော့ရအောင်မာကြားထားတယ်။နေဝင်သွားတာနဲ့ကိညာယုတ်ထုခြားထားတဲ့နေရာနေကိုသွားကဝါလက်ခုတ်ကိုခောက်ရီခောက်ရီခေါ်တယ်။ကိညာကြီးလာပေါ့လာပေါ့ကိနီလေးမျောလာပေါ့။အဲ့ဒီတိုင်မှာမှာဒေါ်ရီနေရာစီမှာညာစင်ညာစင်ကြားနေရတဲ့အတိုင်ဖြစ်ပါတယ်။အဲ့ဒီတိုင်မှာဥပန်ကောင်ခေါ်နေတဲ့အတိုင်ပဲဖြစ်တယ်။ကိနီယုတ်ထုတင်ထားတဲ့နေရာနဲ့မနေမွေးမှ
lu kho do le parama na nya ma ma thu cha be shi ya tong ye myaw de ni ma ro thu cha mu mya sa tin chit la ba de do re ma le pyin tai khat tan lo do wo wo ne tan mya cha de ngat ji ta ka ang taung man khat la de tan myu ba cha de la bi tin ne a sin thai pyin tha cha u ban kaung a jan tong yak ko titi pi lai de ni ma le u ban kaung si yin pi tha de se si yin jo mya si yin mya a sin thai pyin tha bi sao ni cha de အတန်ကြာတော့တဲ့ပင်ရဲ့အပေါ်မှာကြော်ပြီးပြန်တန်းလာတဲ့ငှက်ကြီးတစ်ခါကိုလမ်းမြင်ကြတယ်။အဲဒီငှက်ကြီးဟာဂေနီရုတ်တုထထားတဲ့နေရာဘက်ကိုဥတီပြန်လာပြီးမနီဝေးနေရာကိုထိုးဆင်းသွားလေ။ဒဝဝနဲ့ကြားနေရတဲ့အတန်များလည်းငြိမ်သက်သွားတယ်။နေမတို့ကတော့ဂေနီရုတ်တုထထားတဲ့နေရာနဲ့မနီဝေးမှာလေဝက်စွာနဲ့စောင့်နေကြတယ်။ပတ်ဝန်းကျင်မှာခဏငြိမ်သက်သွားပြီးအတန်ကြာတော့ဒေါ်တိုးလာတဲ့ခြေတံများကြားရတယ်။မရှိမနောက်မှာပဲတော်ရင်းမှာမဲမဲတရံကြီးထွက်လာတယ်။တခြားမဟုတ်ပေ။ဘဘူးထုထားတဲ့ကိညာရုတ်တုကြီးပင်ဖြစ်လျက်။တခြားမဟုတ်ပေ။ဘဘူးထုထားတဲ့ကိညာရုတ်တုကြီးပင်ဖြစ်လျက်။ဘဘူးရုတ်တုမှာဒုက္ခလုံးအစင်းအောင်အညူရောင်များပေးဆွနေပြီ။လူတယောက်ကဲ့သို့အသက်ဝင်ကသွာလာလှုပ်ရှားနေခြင်းဖြစ်ပါရဲ့။မျက်လုံးမှာလည်းအသက်ဝင်နေသလိုအယောင်တောက်နေပါရဲ့။ကိညာရုတ်တုမှာလပအောင်ထုလုပ်ထားတဲ့သို့တော်လေ။အခုကဲတော့မိစ္ဆာဝိညာဉ်ပူကတ်နေတဲ့အချိန်မှာမကောက်စိုးဝါတက်ကောင်ကဲတော့ကြောက်စရာကောင်းလာပြီးတော့တော်ရဲမှာထွက်လာတဲ့ဂိညာယုတ်တုကကြောက်တုံးပေါ်မှာတင်ထားတဲ့ဂိညာယုတ်တုရှိရာကိုတလန်ချင်းလျှောက်လာတယ်။ကြောက်တုံးနဲ့မနီမွေးရောက်တော့ရက်တန့်သွားတယ်။အဲဒီခိုင်မှာပဲကြောက်တုံးနောက်ကွယ်မှာနေမောင်ထွက်လာပြီးအသင်ပါလာတဲ့ပရိတ်ရည်ဆေးရည်နဲ့လမ်းပတ်လိုက်တယ်။ဆေးရည်ပရိတ်ရည်များထိသွားတဲ့အခါဂိညာယုတ်ကပိုင်းကနေလေးကျသွားတယ်။အဲဒီအချိန်မှာစောတိနဲ့ငမန်းအောင်တို့ပါထွက်လာပြီးဂိညာယုတ်တုကိုပရိတ်ကျိုးစေးကျိုးတွေနဲ့ပတ်လိုက်ရငြိမ်သာသွားလိုက်ရယ်မိစ္ဆာဝိညာဉ်ထွက်သွားတဲ့အခါဘဘူးယုတ်တုအတိုင်းသာကျန်ခဲ့တော့တယ်ပရိတ်ကျိုးစေးကျိုးတွေနဲ့ပတ်လိုက်ပြီးဆိုတော့စိတ်ထရပါပြီဂိညာယုတ်ရောဂိနီယုတ်ရောအတူတူသာထားလိုက်ကြတော့ဟိဒါလို့ပြောပြီးအဲ့ဒီအယုံနှစ်ခုကိုကြောက်တုံးပေါ်မှာတင်ထားပြီးတော့လေးရသာကိုတွင်းကိုဝင်အေးကြလျက်မျက်နှာပါရောက်တော့အဲ့ဒီနေရာကိုလူသုံးယောက်ရောက်လာကြပါတယ်ဦးသူတော်တမချိုင်နဲ့ဆန်နဲ့ကျော်တို့တုံးရဖြစ်တယ်။သူတို့ဟာအသက်ဝင်နေတဲ့ဂိညာယုတ်တုကိုလိုက်လံရှာပွေတော့လေမတွေ့နိုင်ပဲရှိရ။တနေ့တော့သစ်ပင်လဲတန်ချာလို့အဲ့ဒီနေရာဘက်ကိုရောက်လာကြတယ်။လာစဉ်ကမင်းမြန်းစုံစမ်းဖို့ဖြစ်တော့လေ။ကျိုးနဲ့ပင်ကြီးကိုလဲပြတ်နေသည်ကိုမြင်တဲ့အခါတနေ့မှာပုန်းကွယ်ပြီးတော့အချိန်နေစောင့်ကြည့်တာချင်းဖြစ်ပါတယ်။အခုညာရောက်တော့မှသူတို့ရှာပွေနေတဲ့ဂိညာယုတ်ကိုမမျှော်လင့်ပဲတွေ့ကြရချင်းဖြစ်ပါတယ်။ဘယ်လိုလုပ်မလဲဆရာကြီး။သူတို့အိတ်တော်မှာရုတ်တုနှစ်ခုစလုံးတဲပြီးတော့ပြေးကြတာပေါ့ကျွန်တော်ပြောဆိုပြီးတော့ဥပန်ကောင်းတို့အိတ်ပြောနေတဲ့အချိန်မှာကြောက်တုံးပေါ်တင်ထားတဲ့ဂိညာယုတ်နဲ့ဂိနီယုတ်တုကိုခိုးယူသွားကြပါတယ်ညာချိန်ဖြစ်တော့လေလာရောက်ရှိနေရကြောင်းတော်ထဲမှာအလင်းရောင်တချို့ရှိပါတယ်သူတို့ဥတီချက်ကဘယ်နေရာရောက်ရောက်အဲ့ဒီညာနဲ့ဝေးနိုင်သမျှဝေးဝေးရောက်အောင်သွားဖို့ဖြစ်ပါတယ်ဒါမှမဟုတ်အခွင့်အရေးမရပါချေသူတို့သွားမဲ့လမ်းမှာလူမဲကြီးတယောက်ကပိတ်ရက်နေပါတယ်ဒါကြောင့်တခြားလမ်းမှာလှည့်ပြေးအဲလမ်းမှာလည်းအရက်မြင့်လာတဲ့လူကြီးတယောက်ကတစ်ပင်ပေါ်မှာဆင်းလာပြီးတော့ရက်နေပါတယ်။မရှိမနှောင်းမှာပဲတော်ရဲမှာတင်းပုတ်ကင်ထားတဲ့ဘလူးများထွက်လာပြီးတင်းပုတ်နဲ့လိုက်ထူရာခိုးယူလာတဲ့ရုတ်တုနှစ်ခုကိုခြထားခဲ့ပြီးတော့ထွက်ပြေးကြလျက်နောက်မှလိုက်ထူတဲ့တင်းပုတ်ကြီးများကသူတို့မထူမိတော့လဲနဘေးဟိုကက်ကတဝုံဝုံတိုင်းတိုင်းနဲ့ထုနေကြလျော်တယ်။နောက်ဆုံးတော့ဦးသူတော်တို့သုံးယောက်မှာတော်ရဲမှာတယောက်တကွဲစီဖြစ်သွားပြီးနောက်အသက်ပေးလူရာကိုထွက်ပြေးကြလျော်တယ်။နာရဏိနနက်လေးတော့ရုတ်တုနှစ်ခုကိုမတွေ့ရတဲ့အခါလဲလံရှာပွေကြရတဲ့နေရာမှာပြန်တွေ့ရတယ်။ဒါပြင်အဲ့ဒီနေရာတွေ့ရမှာဂမုံဘလူးများလည်းတွေ့ရတယ်။ဂမုံဘလူးများမှာရှာပွေရင်တော့မှတွေ့ရခဲ့ပြီ။ဘာကြောင့်ရုတ်တုနှစ်ခုအနီကိုရောက်နေသည်ဟုတော့မသိကြပဲ။ရုတ်တုတွေဟာဘာကြောင့်ဒီနေရာရောက်နေရလဲဆရာကြီး။အသက်ဝင်ပြီးတော့ရှောက်လာကြတာများလား။စေးကျိုးတွေပရိတ်ကျိုးတွေပတ်ထားမှာတော့အသက်မဝင်နိုင်တော့ပါဘူး။ငါထင်ပြောရရင်တော့တယောက်ယောက်ကယူလာလို့သာဒီညာထိရောက်လာတာဖြစ်မယ်ဒီညာမှာဂမုံဝလူတွေတွေ့တာလေထူးဆန်းတယ်မောင်ဖိုးတူနဲ့မောက်ဖိုးဖြူတို့ပြောသလိုပဲ
ดอบันจะมาดูเอทารุตรูเนตัสัยตุริโอดีดอเรมาอยู่ตัวลมยาบุสระแม่นี่พิจเนเดลบิอสุจาบินาวเกนยานเกนียอดูโรมุลานียาเจ้าอังเพียงเดตัวจาลิโอเรนิมาสอดิงแม่อังอุบันกาโนลิยามาดอเรมาเจดอเจ้านิเกจาบีสังเยปิยามาเกซาดูอาสังเยปิจายานาสังปิซีเทงูยาวจาลิมาบุตรเนมาบุปิโรเนียวสีขันทารีได ลักษณะเนี่ยยอดทุกทุลบิอ่ะเส้นเส้นทายเกณฑ์เนี่ยเกณฑ์ยอดทุกเนี่ยกูรู้มันไม่ใช่กูด้วยมาเลวสัตว์ทะเลปะบุยอดทุกเนี่ยทุลบิเอขามาเสียยิ่งยอดทุกทุลบิจนแม่เนี่ยอาตาดิโชกูฉันทำไปแล้วปูเรติดตามยาอุ้มมิชูพิจารณาเลยน่าดูยอดทุกเนี่ยทาวูในกุญซาลูบูพิจารณาในกุญซาเด็กกิสารูงาลูจิลูลูมันเต็มวูว่าลูจิโอเลอดีไปยามะ ลูบิโอบิโอรีคอปูลูบิโอเก้าสังเวเลคอยามะลูบิโอบิโอรีบาจังคอยาเลมาพูดถึงเนี่ยมาพูดถึงมาตัวอ่ะไม่ในจับอีทีเนี่ยปัญหาเด็กขามาลูบิโอบิโอเลพี่ยามะเชื่อตัวพี่เด็กตัวเลยส่งเลยมาชาบีบาลูมาทายเลยงั้นเราชอบเปลี่ยนใจยามะเดี๋ยวลูบิโอบิโอทุนกูเต้นดอเรนี่ยามาเต้นซีทากเกจับีน้าชอบเปลี่ยนอะไรเกจาร์เลยชอบเปลี่ยนเด็กขามาชอบลูจิอุทัยผู้เชี่ยงเอาเลยจู่จับบิโอใจ ลูบิโอเก้าก็ต้องวางกุเลบิโอใจตัวอะไรวันวันกุญย์ไปบูอาจจะต้องย้อนสู่ใจลูบิโอเก้าก็ต้องวางกาลูบิโอบิโอมีข้อบีจอร์เรนโอไล่ลูตุมยาไล่บูย้อนสู่มาใจสอดิ้งแม่ดูว่าคอลูมาลานเนไม่เน้นดูเลยไล่จามาพี่เด้ยาดิจูอาบิโอเซียนมาเวนเอาลูคอมเมตุมาชิบาจอร์เรตัวขานีโดตัวมาแทงอันนี้มาเจ้าลายยาดิจูจอร์เรมันในกุญซาบูตัวจามะในไล่ไล่แค่ลิ งาลูบิโอบิโอเซียนเนี่ยมาโมเวนอร่าไล่แค่ลูบิโอบามล่ะบิโอบ่ายงาโกตัวงาจูจาวบิโอบิโอทาบีบีไล่ตาไล่เก็บบ่าเทเลบิโอลูอวุสาเลบีไล่ลาเลียลูบิโอบิโอมาลุลุลเล่ตัวจาลูบิโอชวนนี่จ้าวอะไรเชื่อตัวว่าเจ้าหนี้ตัวมีอารมณ์ปูบิโอบิโอชวนนี่จ้าวจอร์เรียวโดในกุญซาบูเนียยุ่ยเจจ้าวเอเจนโจเน่เนี่ยเป็นชื่อเนียเน่มันนี่มุ่ยมาบีเนียชินเลบิโอยุ่ยเจจ้าว เนี่ยเชนเลียนบิโอุบันกังว่าเปลี่ยวไปอากูสาวแม่แน่กวงอ่ะแน่บอยเจ้าหนี้เนี่ยมังพูดอยู่เนี่ยมาบุ๊บอยู่รถจักรยานเจ้าตัวลูบวากาลูบิโอบิโอรีพี่จ่ายเจ้าตัวรีพี่แกจ่ายถ้าเจ้าตัวรถจักรยานสาวปีแม่แน่กวงอูเป็นแน่จูชาเลยเนี่ยมาลูบิโอบิโอพี่บุลูเลยน่าดูกูอ่ะเจ้าตัวรีพี่บุลูเลยไปดูดาวอยู่เลยแต่เราไม่ได้ขามาลูบิโอบิโอรู้มาแต่ใจตัวเองแต่ชัวลูบิโอบิโอพี่ต่อเลยเจ้าตัวมาพี่จ่ายดิ เจ้าตัวมาพี่จ่ายดิเจ้าตัวเลยเจ้าตัวว่าเจ้าหนีไปพี่ต่อเลยลูตีมาแข่งวันหน้าเจ้ามาทว่าวันเจ้าแต่เจ้าว่าลูตีแข่งวันต่อเลยลูอันยาชีวทว่ามาเชยอยู่ในลูมาทว่าวันจ่ายเจ็บพี่ไปแล้วเจ้าเจ้าตัวเนี่ยทว่าลาบีอุปนิสัยสิขันได้ใจเป็นแน่จูชายเป็นแน่จูชาบีเอค่ะโดเรมาเจ้าแน่จีเด็กเขาทว่าลาบีกลายเพี้ยตัวลูเพี้ยตัวไอ้ข้าน่าท้าสงด้วยด้วยกูขอบีเป็นแน่จูแท้ชาบีเนี่ย ชาบีมาจากเกมาเวเจ้าแน่จีทว่าลาบีและแต่ชมยานเน่ก็เชก้าแค่ตัวตัวเบียนเน่ณเจนนักขามยาวปนแน่จูเปียตัวไอ้ขามาน่าแท้ปนแน่ชาววันดูมาปอรบีไอ้ขานี่มังกาญาติจูตัวคอยญาติจูอารุณยาปนแน่ชายาญาติจูอ่ะที่แลเน่จีงางาเจ้าที่เจงงงเน่เปียวไปลาตาลาบ้าเนี่ยมังกาตัวมาเล็กกว่าสวยขอลาบีน้าอุบังกาสีขานเน่ใจปนแน่ชาใจ ญาติจูอารอเจ้าอยู่ที่แลนูกระดงกระยิบพี่นิชายปนจูชาบีนาวอุทัยผู้ชายเนี่ยกูต้องวันดูว่าอุสังเปียวในกุญซาลูจ่าเลยแต่ลูซาลูเนี่ยใช่ไหมลูบิวมีงาซาโตสยามยาชาบุยเบบีบิวมีงาเชบิวจูมุยจ่าเลยแล้วนายใช่ไหมมาเชื่อตัววายนี่จ่าตัวมีงากูด้วยเนี่ยกูจอริงอุวิงกาติควาเป็นชาบุยบุตัวจ่าไปญาติจูมาลานเนี่ยไม่เน้นดูอาร์ ตัวพ่อเนี่ยโดนตัวใจเนี่ยมาตัวอะไรงามาพ่อมาไม่ใช่ละเนี่ยตัวเองงาไล่ปู่ไปไหมลีล่ะเจ้าลูกขอรมาไล่ตัวเองโดนเดนี่ยาโดมยาดิจูอาเบียวไปเนี่ยเป็นลูกไล่ตาเลยพ่อพี่ลูกเลยลูกเรื่องมันงาอุจิตุนี่เนี่ยขอทุกตาเลยงาเอ็นเอาจ้าบิดาพี่เด็กพี่เนี่ยเลยเลือดทรมานเผาละโอเบก้าลูกเรื่องตีโนเนี่ยด้วยน้ำเชฟพี่มาสู้ลูกบ้าจีด้วยเราบ้ามาสู้ยังจะไม่ใช่บ้า งามยาลิจเนตด้วยวิบากีมยาดิจูอาจีนีไปงานเนตด้วยโรตู้มาเชิดดูชีลูกพี่เอ
ตัวเจ้าตัวนี้เวลาทับยาสีลูกเต้าแม่เด้ถ้าเจ้าเป็นแม่ไม่รู้เปลี่ยวเปลี่ยวเสียใจทารายกูยุติไล่จ่าเลยเฮ้เนี่ยวันต่อไหลง้าพอพี่ลูกวันไหนมาเลยงารู้เนี่ยเปลี่ยนเลยสงสัยคุยยาจ่าไปเลยโอ้ง้าเอ็งเอาจ่าไปตาเปลี่ยวมั่มเขาจ้าง้ากูยูมาเนี่ยด้วยบีบาบีตัวเจ้าสูบเปลี่ยวเปลี่ยวตัวลูกง้าตียาบีบาบีมีอะไรจะพามาเปลี่ยนเปลี่ยวเองงูนี่ไปได้บ่าวฮะ นี่จะบูซื้อวันนี้เสียรีไม่ใช่หรอเปล่าจ้าเด้นี่กูยูมาอูนี่เจ้าตัวงาลูกเปลี่ยวแก่ละจะแก่เปลี่ยวอะไรทำมันพูดกากรีนี่เนี่ยเปลี่ยวแก่อะไรงาสิเดียมาป่าวเอ้เป็นเจ้ากาดุยละเปลี่ยวอะไรเดี๋ยวเทนหูละไม่เทมาอูไอ้เจ้าจ้าเนี่ยงาวันไหนเนี่ยจ้าเพี้ยนี่จะข้าเปลี่ยวแก่เดี๋ยวงาเนี่ยเนี่ยมานี่เสียส่งชินี่เรื่อยจ้าอแม่บ่เนาะคุณที่ไม่ยอมดูละจ้าเด้ไม่ยอมไหม กูยังมาเปลี่ยวเรื่องอะไรอยู่เนี่ยจะแก้ยังไงล่ะพอพี่ลุงไม่ยอมยามาเลยสู้ๆลูรีใช่ไหมแต่ที่พี่แกไปบีบเนี่ยเองเอาจ้าแกบีบไปไหมอากูใช่หนี้ตั้งสินี้เลยสุรายโยงาอุดแกใช่เดียสุรายโยพอจู่เนี่ยมาพบพี่ลุงว่าทารุยมาตีเวชีบามละยาดินจู่ว่าเนี่ยยี่สามยาวตัวนี้ไปที่เจ้าดูพอเจ้างาอุมาเปลี่ยวอะไรงาเปลี่ยวเลยประตูมาอยู่จ้ามามาเข้าจ้า จ้าเจ้างาบัวในงาชีสีโรสบีประตูมามาเปลี่ยวเวนี่แกละยาดินจู่เย่เนี่ยบัวในเชียงเบียวนี่มีบารีโอเจสุสักแค่ไหนงาเนี่ยพี่มาดีเย่เปล่าเผื่อว่ามีเวเจ้าหนี้งาเนี่ยเช่นไหนมาเลยดีสกาจะแก้เปล่าอะไรจะแก้เปล่าปะเนี่ยโยงาไม่เจ้าและแค่ไหนแม่เขาละมาส่งสีไหนดอกบุหรี่เทมีเลยอากูรู้มันมีอะไรแบบเปลี่ยนจุยอะไรไม่เจ้างาและแข่งปีบาไหม นี่มาจีเนสวาเปลี่ยวเนี่ยมีอะไรจู่กูเลี้ยวเจเนพัฒนาเลยดิไอ้ข้ามามีอะไรจู่ว่าจีเนสวาเนี่ยเชนเทตัวเองก็เปลี่ยนเลยพัฒนาเลยนี่มองก็มีอีสุเนป้าพิงหูน่าไล่ไปเชื่อตัวยังมีอีสุเนอันนั้นได้ใช้กับไปแต่ถ้าถ้าด้วยนี่แดนแต่ตีจะคุ้มเป็นพี่ปีร้อยโอเควะเช่ขอบคุณที่มีอารมณ์น่าสิงหาเรศแล้วเจ้าลีกาโดไซส์จะดีใจกับอีตาชายเฮ เคียงยาโมวินจูลุมยาเรสแล้วจะอะไรแบบเจ็บบาดเช่นนอกจากจะแล้วแต่ที่ไหนมาปริแต่ยาอาลูลายอาปีน่าสินุยาลูจะมารู้ชนในเรือเลยสับสไครเน่นูดีเบลลี่ในตัววิวด้วยเลยต้องสืบยาเสียเช่ลายอาปีน่าสินจาเรปริแต่จะอุดยาเจนสีดังกูเจสุทูเป็นเจสีบาดเช่